وكذلك جعلناكم أمة وسطا لتكون شهداء بين الناس ويكون الرسول عليكم شهيدا. سورة البقرة الآية 18 تعليم الجاوية إيه فاس إمبروديوس كوكو دوشي نقولي سيانا لغا أبرشان نقولي أما لغا أطوان نقولي ยังมีเรื่องอะไรบ้างที่เราทำมาชีวิตทำอยู่อิสลามเรื่องอะไรบ้างในวัยยังมีเรื่องของบีเอสเนี่ยแคมสตรีเนี่ยบริยาที่เด็กมาเรียนช่างในการมาช่วยอินเตอร์เนชั่นอิสลามที่มีมาสเตอร์ แล้วก็สูงสุดที่เราเข้าไปได้ที่สตาร์ดีมาสเตอร์เวิร์ดดีเลยมาสเตอร์เวิร์ดดีเลยคนที่ให้ชีวิตเด็กออกมาที่เอชดีสุดแล้วต้องทำเวทีนั่งตะกั่วหน้าเลยแล้วต้องทำเวทีจะนั่งดูดีที่จะนั่งเชื่อมีดีกว่าโอเคแล้วถ้าเกิดจะนั่งดูดีที่นั่งเชื่อกันเนี่ยต้องทำเวทีดูดีที่นั่งมาเป็นดีที่ ความรักเราดีแล้วเนาะทำเพื่อคุณยาชีแล้วชีวิตเราอันนี้จอมมาเลยจะน่าสะเซ็ตเนี่ยค่ะอันนี้ประวัติศาสตร์ชีพของเจ้าหนูยาชีแล้วที่อาจารย์สุเรศมาเนี่ยเวียนไปแล้วคิดถึงยามาเนี่ยเวียนไปแล้วเจ้าหนูเรียกผู้บ่าวที่เศร้าใจ นักแพทย์นี่เราอยากชีวิตเขาอันนี้เนี่ยเสียงเนี่ยค่ะที่ทำบาดใจใต้ไม้มาชีวิตเขาเนี่ยที่เราดีบาดใจเสียงมาจนชีวิตอันนี้เป็นอาชีพที่ต้องคุยกันต้องคุยกันเรื่องนี้เรื่องอะไรที่เป็นอย่างไรเสียงมาจนชีวิตต้องคุยกัน รู้ไหมที่สุดเสียงนะครับยาชีวิตด้วยจงดีกันเลยแล้วก็อันนี้เราเชื่อฉะนั้นพักกันเชื่อเราเชื่อมาสักตัวถูกไหมอินเดียนะครับมาจากอินเดียมาดูว่า บาดใจเนี่ยสบายดีคือเต็มที่ในเด็กเป็นยังไงเนี่ยอันนี้คือโชคชะตาเป็นยังไงนะฉะนั้นเราเข้าเรียนรู้ยุ่งซ่าเลยอย่างมันเนี่ยดีอย่างเดียวแค่เป็นยังไงที่ดีบาดใจเป็นยังไงแล้วฉะนั้นถ้าเกิดเราไปแล้วถ้าไม่ดีบาดใจจะมาชีวิตเสียเลยนะ คือปัญญาที่มีเจ้านำตัวมาเลยแล้วตัวเส้นก็เราไปรู้เรื่องที่เป็นเจ้าของว่าเป็นลูกที่เป็นยังไงกันนะอธิษฐานบอกขันจบจบแล้วตัวเราเรามีที่ขามาเป็นยาเสพติดมีผู้ที่ต้องรับผิดชอบแล้วเรื่องต่อไปเนี่ยจะนำไปดูเลยดิฉันมีคนเดียวอายุตัวมาว่าข้าราชการจะนำองค์มาเป็นวัสด อัลลอฮ์ชี้แนะกับอุมมาสุรานะจันนโรบุตั้งมันต้องตะขี้เนี่ยน้องได้วัสดุสุรานะวัสดียาสุรานะโมดเรชันอะไรแบบนี้อีโมดเรชอุมมาพี่เนี่ยจันนโรบุพันธิธาเลยเป็นลูกเดียวกูเมจันนัมตัวเมจันนโรบุตัวกูสุนยอดสักการะกูพี่เองสักการะแต่ที่นี่เนี่ยจันนโรบุดี มาดีหรอจำเนี่ยกูรำมึงนั่นเลยสักเป็นไรแต่เนี่ยอินนั่นเลยนะก็ฟังส่วนเนี่ยทูตุนทูกูฟุตโรจาร์เลยเว้ยเราคุลุเลี้ยงจันทร์หาบดาจะให้นางบอกอเมริกันเดินทางมาขาดดินยาฟีฮะแล้วก็เดี๋ยวมาอาเรสกัตต์กุรันต์อ่ะอันนี้เดี๋ยวจะตัด
ཅང་ མ་ ཁོ་ ཏེ་ ཡེ་ ཡིན་ ལ་ཁོ་ ཨོ་ བ་མ་ ཅང་ ཏ་ རོ་ བ་མ་ རེ་ ཡོ་ ཕེ་ དང་ ནེ་ ཨ་ཐེན་ དེ་ ལི་ ཏི་ ཁོ་ ནི་ ཇ་ཧན་ ནམ་ ཏོ་ མེ་ ཨ་ཡི་ ལོ་ བ་ ཡོ་ ཨོ་ ཏུ་ ལ་ མ་ མ་ ཆུ་ ཡེ་ ཅང་ ཏ་ ཡེ་ ཨ་ རོ་ ཨ་ཁོ་ ན་ ལོ་ ནིམ་ ཧ་ཀི་ མ་ ཁ་ཏ་རེ་ ཅང་ ཨ་ ཨོ་ ཏུ་ ཟ་ རོ་ ན་ ཏ་ ཁུ་ཤི་ ནིམ་ ཧ་ཀིམ་ ཟ་ ཧ་ཀིམ་ ཟ་ ར་ ན་ ཅན་རོ་ dangerous to your life. Half doctors are those who are to be very much dangerous to the patients. ပညာနဲ့တော့တပ်ပြီးတဲ့နောက်ရောက်တဲ့အခါကျတော့အဲ့ဒီမှာရှိတဲ့ဆိုကောစကောလာစတီကိုတွေ့ရပါမှာအဲပြောတာဆိုတာတော့တာကိုင်းတာလေးပေါ့နော်တာလီဟာကျောင်းထဲမှာကျွန်တော်တို့ပြရဒီပြရတဲ့နားနဲ့အရင်မှာပြောနေတဲ့သူတို့ရဲ့ပြောတဲ့စကားတွေသူတို့ရဲ့ဆက်ဆံမှုတွေဒီနားနဲ့နောက်ပိုင်းမှာ ကျွန်တော်တို့ရဲ့အထွေထွေဘုံဘာလို့တည်ပြီးတော့အချင်းကြီးတွေကကြောင်းနေတော့ကျွန်တော်တစ်ချိန်လုံးကလည်းဆယ်နှစ်လောက်တုန်းကနော်ဘာမှပြန်လာတယ်ကျွန်တော်တော်များများပါတယ်အဲ့ဒီတော့ကမလို့ရှာတယ်ပြည်ဒီမှာတော်တော်များများပါတယ်ချေရအောင်ကျွန်တော်ခေါ်တဲ့တရားတွေကအခုလိုပဲဥပမာတန်ဝတ်ဆက်စတဲ့အတိုင်း Moderate Green Hall. Indian subcontinental scholar, ဘာမှလည်းမလုပ်ဘူးဘယ်မှာဘာမှဒီမှာလည်းလည်းအခုနကဘော်ဒရစ်ဖြစ်ပြီဆိုရင်သူကဒီဖတ်တော်ကမရရင်အဲ့ဒီလိုပါဖြစ်လည်းလည်းနာမည်ကြီးပြီသတိစေလုံးတော့ဟောလိုက်ပြီခင်ဗျာဖတ်တော်ရရင်မရရင်ခင်ဗျာပြောနေရတယ်အဲ့တော့အီမမ်တိုင်းမြာကိုကြည့်တယ်အဲ့ဒီလိုပဲလည်းလည်းထပ်တာလေသူ့ကိုဖတ်တော်ပေး ဘာလို့လဲအရှက်ကလေးထားလို့ရတယ်ဒါလည်းကိုလေဖတ်တော်ပေးတာဒါရမ်းခက်အလုံးရဲ့နေရှိစေကပညာရှင်ကြီးတို့အဲ့တော့နည်းနည်းလေးကျွန်တော်တို့တွန်းနေကြလမ်းကြောင်းတဲ့တွေးဖြီးပြီးဆိုရင်ဒါဒီဆရာကြီးပဲဒါဖြစ်မှာပဲဘာလို့လဲအခုလုံးကအခုနပြောခဲ့သလိုမိဘဘိုးဘောင်က ကျွန်တော်ကမြို့တော်ဝေဆောင်ပေးတယ်ဘုရားတော်ခုနကမှဆယ်နှစ်လောက်ကတော့မောစေကထားတယ်ဒါလည်းကျောင်းမှာရှိတော့မောစေထားတယ်အဲ့တော့တခါပြန်ပြီးတော့ဒါလည်းကျောင်းမှာစာတင်တဲ့ခါကျတော့မောစေပြန်ထားတယ်ဒီလားအဲ့တော့ဒုရီယာမြို့ဆောင်တော့အင်းမောစေမထားဘူးငါကားတယ်ဘာမင်းမောစေပြန်ထားတာလဲအမင်းမုဆလမန်ဖြစ် ကျွန်တော်ရဲ့ဟာဒီသ်တပုတ်တွေရှိတယ်။လူတွေကမနှက်ကြရင်မွတ်စလင်ဖြစ်ပြီးရဲ့နေကြရင်ကာဖီဖြစ်။ဒါကညကြတော့မွတ်စလင်ပြန်ဖြစ်။အတူရဲ့အခုနပြောခဲ့တဲ့စိတ်တွေစိတ်ထား။နော်အဲ့ဒီပါ။အဲ့တော့အီမန်ကအခုနပြောခဲ့တဲ့ဘယ်သူဟာမြင့်မြတ်တဲ့စိတ်ဓာတ်နဲ့အလ္လာဟ်ရှင်ရဲ့ချစ်ခင်ယုံကြည်တယ်။အဲ့ဒီကအခုနပြောတဲ့ဒီမှာရှိတာ။ အဲ့တူမှာပြေးမှာလေဒီမှာရှိတာဘီကတော့ဝေဖန်နေရတယ်။သူမိုးစိတ်မထားဘူး။နမတ်မဖတ်ဘူး။သူ့ကိုကျွန်တော်မြင်တာကဒီနမတ်မဖတ်။အဲ့ဒါတော့ဘယ်နမတ်မဖတ်တဲ့တော်ရင်ကျွန်တော်ဝေဖန်နေ။ကျွန်တော်ကအလုံးနဲ့အဝေဖန်ဆိုးတဲ့သူဖြစ်။အပြည့်ညာနေတဲ့သူဖြစ်။သူနဲ့သူ့အလ္လာဟ်နဲ့အဲမှာမရှိတယ်ဆိုတော့သူမသိပဲ။
yang tampil lebih besar. Kalau di ini cerah, kalau di dress ni yang memang tuai. Ah, di bawah kalau Yahudi ye, nampak cerah dia. Kau mahu dia, nanti. Kalau jadi dia ni, dah cerah yang memang. Yang memang kalau mahu yang memang cerah dia yang tua ni. Tapi bapa mama pior. Tapi tu leh tu. Pior je ni juga pior tu dia. Kalau dia ni ada satu kalau dia, uye setan tak kuku. Ini bapa mama macam tu sudah dia. Who you are? Kalau dah mana, aku nak doge iman apa mama yang cinta jadi dia. Kuna Allah ni berdiri siapa? Betul nabi siapa mama aku. Aku pior je ni kat luar bilik tu ni ko. Bersiap ber, mana dah nalu bima tu? Kau khusyeng, kalau kau yang winya, nanti yang mata ni kau ini, elah elah tidur tu. Tapi elah itu jauh dari tu deh, jangan luka. Tapi lo, kau kau kau, apa mentera aku? Menas terbaru ni aku dah aku amira kuah, biru sel pun dia ada. Kalau dah wujud nak cegang, siapa ni yang kau? Kau ni lagi. Jenar di dalam sini jenar di Malaysia, ada mata rumah jenar ni ada apa? Kenjaya tak ni deh. Islam tak na. Lagu ni jenar juga deh. Umat dan masyarakat di Madrid ni ada deh. No, cegah si deh. Umat ada tu cepat tu tu. Jenar sahaja ni deh je deh. Nampi no. Lagu ni jenar tu. Jawab interfaith to interfaith tu yang tertentu. Conference di macam apa? Saran di sini, ada di tengah, payah, tidak ada di publish kawan. Kemarin juga dia kata, jangan lupa kita sunai tu, profesor sunai, lupa kita angzor, nampi lupa kita tengah itu, kita ni pun profesor di sini turun aja, nampi deh. Turun tu jawab deh, Malaysia masuk. Elu profesor di Subio, jangan lupa di community secretary, cuba mungkin dok conference di dok seminar di dok. Siapa jilu macam tu deh. Profesor ini ada di Indukuma, jangan macam tu deh. Why don't we also arrange a conference in Myanmar, no? Kalau saya jangan lupa lagi ni profesor di Pepio, pemahpima. Aku nak tukar development of Muslim Ummah surat title di bawah jadual conference lagi. Almarhum dia di bawah jadual kita pilihan. Pilihan yang ni ya, conference di development dia tu aku pilih. Hello, ini hari ni apa? Aku jadual after aku pergi lagi mah, pilihan itu dia. Hello, data lah just introduction apa? Jadual dah semua. ตัวเนี่ยคือนั่นแหละชินจาตัวเราแต่เราจะเรียนดีเนี่ยดีมากเจ้าหนูเป็นอะไรตัวท็อปิกอ่ะอิสลามิกวอลล์วิวส์ตัวเราเจ้าหนูเรียนชินแล้วดีเนี่ยมาดีวอลล์วิวส์ตัวเราเจ้าหนูเรียนมาอุจจาร์เจ้าหนูชินจาเนี่ยแล้ววอลล์วิวส์ตัวเราเจ้าหนูดีอิสลามิกวอลล์วิววอลล์วิวก็ว่าเพราะเรื่องของวิวรูปยานุ อรุยะราอย่าราสุดาอะไรเป็นกรรมมาทำไมอาตุจีจีรุยะสุดาจีจีนับอยู่เดบิวต์ก็จะเป็นเจ้าหนุ่มละเดรุยะลูกคนนี้อิสลามจะรุยะเป็นอิสลามรุยะเป็นอิสลามชี้ชี้เดียร์อายาอารมณ์ลีลาเลยค่ะชี้ชี้เดียร์อายาอารมณ์อันบูจูบลูกอะไร อะไรรู้ยังตัวอิสลามอะไรรู้จุดก็ถ้าคุณอาจารย์รู้จุดเลยที่วอลบิวต์คุณอาจารย์รู้ดีก็อะไรดีมั้งสาระอารมณ์เนี่ยยิ่งมาเลยท็อปิกจะถูกเขียนเลยฉะนั้นเจ้าหน้าที่เนี่ยเป็นแต่เด็กอาจารย์อยากจะคุณดูผู้พิสิทธิ์คุณดูผู้มีดีอาจารย์ผู้พิพิธได้ดังในส่วนนี้เบ่งบ่งเบ่งนี้ได้ดังในส่วนนี้ subject ni pada bila channel tu pelbagai, kalau dah mula di mana channel ni cina di sini, kalau madu asli ni channel tu ni,
Rational religious ama Islamic world views to chenaro da ko le la chi. Aro mini a chang ya ko so chenaro le la le ka ma. Aku na pyo ke de ben bon ben ni ne chin ka ne so le a chang ya ko chenaro chi le ka ma. Aku na pyo ke de western world view so la chi ne. Na du ga Islamic world view so la chenaro chi. နှစ်ခုနဲ့ကျွန်တော်တို့ပြအမြင်တွေကမတူတဲ့အကြောင်းကိုပြောပြချင်တယ်။ဘာကြောင့်လဲဆိုတဲ့အခါကျတော့ဒီနေ့အရာရာဟာဘယ်ရှုတော်အမျိုးဆုံးကနေကြည့်ဖို့လိုအပ်လား။အခုနဲ့ကျွန်တော်ပြောခဲ့တယ်လို့ခေတ္တညာကိုသင်ခဲ့ဥစ္စာကကျွန်တော်တို့ခုနဒေါင်းတဒေါင်းကကြည့်တဲ့အခါကျတော့ဒီခေတ္တညာသင်အခုနပြောခဲ့တဲ့ဒနာ၊ဒုညာဘက်ကိုပို့ပြီးတော့မျိုးဥစားပြီးလို့ဆိုတော့တစ်ဖက်ကစိုးရိမ်။
디 찌레 바운가 딱 패트에 피해. 알아봐. 띵나나 띵나나 로드 채트에 피해. 아, 아래 딱 한자로. 나무가 패간에 피한 찌레 간자로. 두니아 공고. 바로 린다. 두니아 삐냐에 이고 띵이래. 띵위 디 삐냐마. 벨로 조시레 벨로 조베. 자리 로드 패가 피한 찌레. 그래서 오늘 저는 짠내거든요. 저는 그런데 바후산 하나의 안녕도 피해. အကြောင်းအရာမှန်တယ်များကိုလိမ့်တာမယ်ဆိုရင်စမကန်နဲ့ပညာရှင်ဖြစ်ခဲ့တယ်ဆိုရင်အဲ့ဒီပညာရှင်ကအကြောင်းအရာတဲ့အကြောင်းအရာတဲ့ပြောတဲ့အချက်တဲ့အချက်တိုင်းကိုအထောက်အထားအဖို့ကားနေတဲ့ပြပြပို့တယ်ရေးကြည့်အဲ့တော့ကျွန်တော်ပြောချင်မှာတော့ဒီလေကျွန်တော်ဗမာပြည်မှာတော့စာရေးဆိုရေးချတယ်စာရင်းလာရေးနားစေတရားရေးတယ် တကယ်လို့ရောက်တဲ့အခါကျတော့စာတပိုင်းကြီးဖို့အတွက်ကျွန်တော်ကိုစူပါဗိုက်စ်လုပ်တဲ့ပရိုဖက်ဆာကဟဲ့ပါဒီကျွန်တော်ပြောဒေသဥက္ကဋ္ဌကစာမျက်နှာမှာတော့ဘယ်သူကသာလို့ပြောရမလဲအကောင်အောင်မှာနှုတ်ကိုလို့ဆိုအဲ့တော့ဖုတ်နှုတ်မရှိရင်ခဏပြောရတဲ့စာကခိုင်မှာမရှိဘူးအကဲလို့မဟုတ်ဘူးဒါကကျွန်တော်ဒေသဥက္ကဋ္ဌမှာမရှိဘူးကျွန်တော်တကယ်ချင်းပြောရတယ်လို့ကျွန်တော်ကြီးတယ်မင်းတကယ်
Tene veci vema, I interview my nominee at Takita Yang Obama, Su and Sultan Bushima, Dhamma Miosa Gadi Sashpi. Mahumuso Yemeha, Yanda Miyini Gadi. And you have to know, this is the local, Siamina, Jamaica Gonsa, Jamaica Vedia, who do the network, not this out, this out, you will fall in the shadows. So, Jerusalem, Saudi, the Lucky Kid, Copy, the book was a casino, original wrong. Yeah, hello, Jamaica Vedia, the Bazoo, Siamina, Umina, and Toro, Sisis. Era မင်းနဲ့မှတ်တာပဲဒီသူရှိလို့ရရမောရင်လည်းအကျိုးရင်းတဲ့ဘောပါလေကျွန်တော်အခုနောက်ပြောခဲ့တယ်အခုနောက်ကျိုးရင်းအမှန်များကိုရီကော့ဒ်နေရေးတယ်အဲ့ဒီစာဟာအခုနောက်ပြောခဲ့တယ်အော်သန်တစ်ဖြစ်ဟိုရနိုင်ရဲ့ဖြစ်ရဖာလို့ပို့တော့ကိုခံခံတယ်ကျွန်တော်တို့တက်ပြီးလက်ခဏာဖြစ်အဲ့ဒါကြောင့်လို့ကျမ်းရဲ့ကိုယ်တော်ဖာလို့နေဆိုရင်လည်းအခုနောက်ပြောခဲ့တယ်ကျွန်တော်ပဲဆူနာမှာပဲအားရမှာ
somebody, you know, scholarship, et cetera, and okay. But John Pyongyang had to go back, he warned you for data that come up, the Western world, view, but how long general achievement solution? Truly, the Bago, Adiga, a Yetare solution, general empirical look. Empirical test go through law. Empirical slagger, the chance catches and law more practically. Practically, you have to test somebody before you come to talk. Hello. Practically, to what a child at the Kubo, TV solution, TV chum to come to you. Oh, my solution, Chanaka Kubo, Jome. Oh, my business, D2D, shoot down Yansa and General Tukuchia. Dinu had again do the Alpia. At a two general, philosophical in the two general, that's the one, eh? Psychological in the general, two,
ಜನರು ತೆಸ್ಲೋಗಾಮೆ ಪೊಲಿಟಿಕಲಿಂದ ತೆಸ್ಲೋಗಾಮೆ ಸೋಷಿಯಲಿಂದ ತೆಸ್ಲೋಗಾಮೆ ಅಗುನ ಬ್ಯೋಗಳು ಎಜುಕೇಷನಲಿಂದ ತುಂಬು ತೆಸ್ಲೋಗಾಮೆ ನಾ ಬಿರೋ ಮೂರಲಿಂದ ಚೆನ್ನೋಗ ತೆಸ್ಲೋಗಾಮೆ ನಾ ತುಂಬ ಸೀರಿಯಲ್ ಇಥಿಕಲ್ ವ್ಯಾಲ್ಯೂಸ್ ಕೇಳಿದೆ ಚೆನ್ನೋಗ ತೆಸ್ಲೋಗಾಮೆ ဘာလဲဆိုရင်မိုင်းနာမည်ဒါပေါ်လဲဘာမှတ်တယ်ဆိုရင်ဟုတ်ပြီလားအောက်နာမည်ဘာပါလဲစီတီသူနာမည်ဘာလဲဝမ်မတရာကြီးရတယ်လူလာဟာယောက်ျားလာမိန်းမယောက်ျားဆိုတာကိုစီတီကပြောလက်ခံတယ်အပြင်ပုံကမကြည့်ပြီးတော့ ဝိဇ္ဇာယောက်ျားလို့ပြောတယ်။နှာခမ်းမွေးမိုးဆယ်မွေးပါရတယ်။သူယောက်ျားဖြစ်သွားတယ်။ဟုတ်ပြီနော်။တမန်ကြီးကျွန်တော်တို့ဒီလိုပဲဒီစား။ဟာအယူကအဲ့ဒါကိုကြည့်ပြီးတော့သူယောက်ျားဆိုတာအပေးချပြောလို့ရ။အမြင်ပါတော့ပြောလို့ရ။အမြင်များတော့ပြောလို့ရ။သင်ကြားမှာပါထက်လို့။ဘုရားပြောရတာလေ။အတွုံးကိုနှချိတ်မလို့ဘူးလား။ဟမ်။အော်သူရဲ့အတန်ကိုကြည့်။ ဟိုမှာဆရာပြောနေတဲ့အတန်းဒါတုံးကတွန်းကြည့်ရင်သူရဲ့ခုနပြောခဲ့တဲ့ဘယ်တော့ဒီသူရဲ့ဟတ်စကမြင့်တယ်မိမအတန်းကယောက်ျားတယ်စကားပြောကြည့်စမ်းအမေရိကန်ရှိယောက်ျားတယ်စကားပြောခိုင်းတယ်ဟဲ့လားဒီတော့အင်္ဂလိပ်လာဘာသာလားဟုတ်ပါဘူးကျွန်တော်လေးစိတ်ယောက်ျားစကားပြောခိုင်းတယ်ကျွန်တော်တို့ကြည့်နေတယ်ဟာဒီတော့ပါကစ္စတန်ကလည်းဟုတ်လားအတို့ကလည်းပါတယ်ဟဲ့မိလားစကားနှလုံးပြောလိုက်တော့ အမကုန်းစင်ကတရားနဲ့ဆက်လေးလာမိလာတော့ဒီတော့ဒီတော့ပို့ချတော့အဲ့စင်ကိုကြည့်အဲ့စင်ကဒီတော့ဘာကြီးကတော့ကြည့်လေစကားနှလုံးပြောရင်တိပွားအခုကျွန်တော်ကလေရန်ကုန်မြို့နေတရားနဲ့ဆက်လေးလာနေတော့အာဂါနာလာလိုက်တော့ဟဲ့ဒီကောင်ကိုဖဲ့လိုက်တော့ဘာမှမပြောတော့အဲ့စင်ကိုဖမ်းလိုက်ဖမ်းလိုက်တဲ့အတွက်ကြောင့်အဲ့ဒီလိုဖြစ်သွားအဲ့တော့ အမှုနာပြောသူတို့အပြောရဲဝိစာပါညာကိုဦးကြည့်လိုက်အပြောရဲသူ့ကိုအတန်ပါညာချက်သွားအဲ့ဒါဆိုအပ်တဲ့ခံတယ်သူရောကျန်းစတာတက်ခံတယ်ဒါလည်းခေါ်ပါအချက်တော့မင်းမောင်းဝိညာဉ်အင်တာနက်ပေါ်သွားပြီသူရဲ့အမှုနာပြောတဲ့အော်ဒီယိုကိုအားကြည့်လိုက် ကျေတာပေါ့ပဲအပ်လက်ခံအပ်တည်ကြလားဟန်ဒရက်ပါစင့်တည်ကြလားနောက်ဘာဖြစ်နိုင်သေးလဲဆိုက်ကိုလိုဂျီကယ်လည်းချက်တော့အာကျွန်တော်ကဟာကြီးလိုက်တော့အော်ဂန်ကလည်းမင်းအော်ဂန်ဖြစ်ဒါပေမဲ့ခုနပြောခဲ့သူကြံရှိတဲ့အခါကျတော့သူကဂေးကြီးဖြစ်နေတယ်ပြောလို့အဲ့ဒါလည်းပြဿနာတစ်ခုပဲဒီနောက်ကလည်းကြည့်ရအောင် မဟုတ်ဘူးလားတကားဒီဖြစ်တာနဲ့တေးကြပြီလားဒီကွာအခုနပြောလို့ရောက်ချပြရအောင်ဘယ်လိုမရဘူးဟမ်ဒီလိုမျိုးမရဘူးမိမမရဘူးအဲ့တော့ကနောက်အရှင်းပေါ်ကျွန်တော်ပြောတာကအခုနပြောခဲ့လို့စိုက်ကိုလည်းချက်လုပ်ခဲ့ပြီးအခုနပြောခဲ့လို့မက်ဒီကယ်ဗျူးပွိုင်းစ်ကနေလည်းကြည့်တယ်တေးကြပြီလား ဒီကြံစည်တွေကိုရောက်ချဖြစ်စကားလုံးလူသည်ဘာလို့သေးတယ်ဒီခုနကပြောခဲ့လို့ထရန့်ဂျန်ဒါတွေပါလိမ့်မဖြစ်နိုင်ဘူးဟာယုံကြည်တဲ့ဖြစ်အဲ့ဒါကြောင့်မလို့ကျွန်တော်တို့မွန်ပြည်တွေအာလီတွေကဟာဘာရေးအာဖတ်မောတာအချာမိဟဲဆိုပြီးတော့အဲ့ဒီလိုယူဆတယ်ခုနကပြောလို့ဟိုဒါတော့ဟိုရာဇဝင်ပေါ့ကျွန်တော်အဖေရှိတော့ ဒီစလီမန်မသားတို့ကလည်းတအားခင်ကျွန်တော်မှာကြီးဆိုင်လို့ပါအခုနောက်တော့နော်အဲ့တော့ဒီအာဂျူမသားတို့နောက်ပြီးတော့မူဆာမသားတို့ဆိုတာသူတားနေရောက်ရှိသိလားအဲ့ဒါဖြစ်တာလေဒီလားအခုနကျွန်တော်ပြောတဲ့အာဂျူနဲ့အကုန်ကြီးတယ်သူတို့ဒီကနေ့ဂီးနေဖြစ်ကဲပရိုဘလမ်ကအဆန်တအားချမ်းတာတအားချမ်းတာပြီးတော့သားသမီးကိုအယံအလိုလိုက်လိုသမီးအကုန်ပြီးဘီလီယံ ကိုကျွန်တော်ဦးမုခင်မှာဘီဘီယံနဲ့ချမ်းတာတတိယသားဆိုတာအဲ့တော့အပ်စင်လာကြည့်တယ်နောက်ဆုံးပေါ်မှာဖြစ်သွားတယ်ဒီကုန်းကြီးကြီးနေဖြစ်လက်ကလေသူများတက်ပြီးတော့တည်သွားတာနဲ့မျိုးလဲမအောင်တော့ဘူး
တာဒမီလည်းမရဘူးမင်္ဂလာလည်းမဆောင်တော့အရင်ရောက်မှမင်္ဂလာမဆောင်ရင်သူ့မှာပြဿနာတစ်ခုတော့ရှိတယ်ရှိတယ်ဟာကိုပြောတာမဟုတ်ဘူးစိတ်ကစိုးတယ်တစ်ခုကရှိတယ်တစ်ခုတော့ something problem ကသူ့မှာရှိတယ်ဒါဘာကြောင့်ဒီလိုဖြစ်တယ်ကျွန်တော်ကဒီအာဒူးနဲ့ဒီမူဆာကိုကြည့်ပြီးတော့ပြောတာပါစိတ်ထဲမှာကျွန်တော်ကဟိုတနေ့သူတို့အိမ်ดาวัดตัวตุ๊กเปียก็ฉันเอาไปฉันน่ะเงินๆนี่ไอ้นี่อาจูก็ฉันบาจะหมั่นดิเลยสุดแล้วทีนี้นี่มาดาวก็ก้องๆซ้าไปแล้วเตียกลงนี้ตะแทนสิไปลงนี้ตะแทนสิไปแล้วฉันก็ตะลอกแล้วสิ6เนี่ยตาปุ๊บๆนี่ฉันก็งายออกไปครับลงนี้ก็ตัวผ่านลงเนี่ยฉันก็ไม่ซะผิดบรรมาสกาก็ไม่มีมาตานี่ก็เนเน่ไปนี่ลงจีก็อาจีจีเนี่ยสกาล่ะอะกุตริเออจีนน่ะเลขาเจอดีจีนี่มาตาตุทาวินะตาทานะตาทานะตาทานะขันมันชื่ออาสานี่ก็อาจารย์ท่านก็ส่งบรรมาตะกะเนเน่ลงมาจนรู้ตัวเลยชอบครับแล้วก็พุ่งนี้ซาบออ่ะอะกุไอ้นี่แหละไอ้นี่มันก็นะตัวเนี่ยไลฟ์ก็ตัวเนี่ยยูเซปันนะอะไรเนาะเวสต์ฟิกไอ้นี่အဲ့ဒီဟာတစ်ခုပဲကျွန်တော်ဆယ်မိနစ်လောက် emphasize လုပ်ပြီးပြောနေတဲ့အဓိကအချက်ကအားလုံး message ကျွန်တော်ပေးချင်တာ။အခုကတော့အကြောင်းအရာတစ်ခုကိုကျွန်တော်တို့ကရှုံးအောင်တစ်ခုကနေကြည့်ပြီးတော့ကျွန်တော်တို့ဆုံးဖြတ်လို့မရဘူး။အခုကတော့အထက်ခက်ကနေကျွန်တော်တို့ကြည့်ပြီးတော့ဆုံးဖြတ်မှသာလေဒီဟာကစစ်မှန်တဲ့အဖြစ်အပျက်ကိုကျွန်တော်တို့ရတယ်။အဲ့ဒီတိုင်းပဲကျွန်တော်တို့ဒီ western worldview မှာ empirical ဆိုတဲ့ test လုပ်တယ်တန်တာအခုလည်းပြောခဲ့တယ်ဒီ transgender ဟုတ်မဟုတ်ကိုသွား experience သစ်အခြေယူလာခဲ့အဲ့ဒါမျိုးဒီအတိအကျကိုသူတို့တွေကလောက်ပြီးတော့မှတင်ကြတယ်ဆိုတော့မှ statement ကိုသူတို့ဟာဟာတင်ကြတယ်ဒီစကားကအမှန်လေဒီထဲမှာဘာမှ flow မရှိဘူးအနာအဆမရှိဘူးအဲ့ဒီလိုမျိုးသူတို့ကျွန်တော်တို့ပြောတာတွေ့ရအဲ့ဒီအကြောင်းမျိုးသူတို့ကဘုံယူတယ်ဒီနေ့West to America လို့ပါလို့ညာလို့အကြောင်းအရာတစ်ခုကိုလေ့လာလို့ရှိရင်အဖက်ဖက်ကနေပြောလေ့လာအခုနကျွန်တော်တို့ပြောခဲ့တဲ့ပုံပေါ်လေဟာဒီသ်ကုနဲ့ပတ်သက်ပြီးတော့ဒီနေရာကကျွန်တော်တို့ဒီဟလာနမတ်ပတ်တဲ့ဆိုလို့ရှိရင်ကျွန်တော်လက်ဖိုက်လက်ဖိုက်ရတယ်မှာလက်ကိုကျွန်တော်တို့ကချက်ပုံမှာထားရမှာနောက်ပြီးတော့ချက်အောင်မှာထားရမှာအရင်ဘက်ပုံမှာထားရတာထားရအဲ့ဟာဒီစ်တွေကိုလေ့လာတဲ့အခါမှာဒီနေ့ကျွန်တော်တို့တက်ကတူမှာ science of quran နဲ့ science of hadith ဆိုပြီးတော့ကျွန်တော်တို့သင်ပြီးသင်ပြီးတဲ့အခါမှာဒီ hadith နဲ့ quran ကိုလေ့လာတဲ့အခါမှာကျွန်တော်တို့ရန်ကုန်မှာရှိတဲ့မဒရဆာတွေမှာသင်တဲ့ပုံစံမျိုးဟုတ်တော့ရန်ကုန်မှာသင်တဲ့ပုံစံတွေက generalize လုပ်ပြီးတယ်အရာရာကိုအခုနပြောလို့ရှုထောင့်တစ်ခုကပဲကြည့်တော့ okay ဖတ်အခုနကပြောခဲ့လို့ကောလာကောလာရစူလ္လာဟ်ဆလ္လာလဟ်အလိုင်းနမကာမလုဘီယာဝိုင်းနမလင်းလေမာနောဘမန်ကာအချရန်ရှော့ဖတ်နေလာတယ်ဒါပေမဲ့အဲ့ဒါကိုဘယ်တော့မှ scientifically ဒါကိုဘယ်တော့မှကျွန်တော်တို့ attestation မလုပ်ဒီမှာကြတော့မဟုတ်ဘူးဒီဟာကိုဘယ်သူကပြောလာလဲသူ့ရဲ့ဒါဘီကပြင်တယ်အဲ့ဒီဥစ္စာကို similarity ဖြစ်တဲ့ hadith ဘယ်နှခုရှိလဲပြီးတော့အဲ့ဒီ hadith ကိုပညာရှင်တွေရောက်တဲ့ tafsir လုပ်ထားတယ်။အဲ့ဒီ tafsir တွေကိုတခါပြန်ပြော classify လုပ်ပြရ။ပုံစံအုပ်စုကြီးပဲဖြစ်တယ်။အဲ့ဒီတင်ကအများစုရဲ့အဆိုကိုအခုနောက်ပြောခဲ့တဲ့ standard hadith အဖြစ်နဲ့ကျွန်တော်တို့အဲ့ဒါကိုပါခေါ်လဲဆိုတော့ science of hadith လို့ခေါ်တယ်။ science of quran လို့။ quran ကိုလည်းအခုနောက်ပြောခဲ့တယ်လို့ပဲ။လေ့လာတဲ့အခါမှာဒီ quran ရဲ့ ayat ကအခုနောက်ပြောခဲ့တဲ့ nuzul ul quran ဆိုတာ asbab ul nuzul ဆိုတာရှိ။ asbab ul nuzul ဆိုတာရှိ။ဒီအာရက်ကကြားရတဲ့အဓိကအကြောင်းကဘာလဲ basic background ကဘာလဲဘာတူအတွက်ကိုစုလို့ရတယ်ဘာတူအတွက်ကိုရည်ညွှန်းလို့ရတယ်အဲ့ဒီဥစ္စာကဘာတူတွေကိုထပ်ပြီးတော့ရည်ညွှန်းလို့ရနိုင်တာမရနိုင်တာရနိုင်တဲ့အကြောင်းကိုဘယ်ပညာရှင်တွေကဘယ်လိုလုပ်ပြီးတော့ကြားဖို့အဲသူတို့ကထောက်ပြထားတယ်ဘယ်နည်းလောက်ကထောက်ပြထားတယ်အဲ့ဒါဒီအကုန်လုံးကို systematically ဒါကိုကျွန်တော်တို့က research လုပ်ရတယ်ကျွန်တော်ပြောရအဲ့ဒီလိုရှိရန်တမ်းပြီးတော့ခုနပြောလို့အာတမန်တို့မြတ်ကပြောထားတယ်အတော်ရှင်မြတ်ကဒီလိုပြောထားတယ် generalize မလုပ်တော့အဲ့ဒါကို specialize လုပ်ရတယ်ဒါကို khusus လို့ပြောတယ်အဲ့ဒါကကြတော့ဘာမှပြင်းနဲ့ပြန်တွက်တယ်ဆိုရင် mufti တွေရဲ့အစစ်အမှန်ကိုက
ျွန်တော်တို့ရောက်သွားအဲ့တော့မုဖတီရဲ့အဆင့်ကကြတော့တကယ်တမ်းဒီနေ့ပါကစ္စတန်နဲ့အိန္ဒိယမှာလူတယောက်ကမုဖတီဘွဲ့ကိုယူတယ်ဆိုရင်အနည်းဆုံး2 years ပြီးသားစတန်တော့အဲ့တော့တချို့ကျတော့တကယ်ကြီးတွေတော့လာပြီးမှမုဖတီဖြစ်တော့နော်ဟာဒါကြောင့်ဒီမုဖတီဒါကြောင့်ဒီမုဖတီလက်ရှိတော့ကျွန်တော်ဆောင်ရမယ်စစ်တာဖတ်နာမနဲ့စစ်တာဖတ်အဲ့တော့ကျွန်တော်တက်ကူမှာကျွန်တော်လက်ရှိတော့ရောက်ကျွတ်တော်ရစီရကျွန်တော်ခမဲတက်ကူမှာစာတင်အဲ့တော့ခမဲပါဝယ်ယူတာကျွန်တော်မုစလင်ဝယ်ယူတာနေနေရတယ်အိန္ဒိယဝယ်တာပင်နယ်ဖတ်နာလေးဖတ်ဒီစစ်တော့တာလောက်ထားတယ်ကျွန်တော်ဒီစစ်ဘလောက်ကြာလဲ6လတ်နှစ်နှစ်နဲ့6လတ်အားဒါဆိုရင်ဒီမှာဖြစ်နေတယ်6လတ်တင်တယ်ဒါနဲ့တခုတော့ရှိတယ်တော့ဒီတက်ကလို့မှာမစားတင်လို့ဆိုလို့ရှိရင်မင်းမှာအချက်လက်ချက်နဲ့တော့ပြည့်စုံတိအချက်ကဒီဘွဲ့ရပြီးတဲ့အတူကိုမင်းမှာအင်္ဂလိပ်လိုကျွမ်းကျင်ရတယ်တိအချက်နှစ်အချက်ကအာရဗီလိုမင်းကောင်းအောင်ကျွမ်းကျင်ရတယ်အဲ့ဒီနှစ်ချက်နဲ့ပြည့်စုံတယ်ဆိုရင်ဒီ OK အဲ့လိုပြောလဲရှောက်လာပြန်လိုက်ဒီပုံပေါ်တယ်မဟုတ်ဘူးရန်တော်တက်ကလူကလည်းနေပြီးတော့ PhD ဟိုဥက္ကဉ္စလက်ထက်မှာ PhD ကြီးအရင်ပေးချတယ်အများကြီးလည်း PhD ဖြစ်တယ်အဲ့ဒီပုံကို3ရောက်တော့ကျွန်တော်မိတ်ဆွေတွေပါတယ်အဲ့ကျွန်တော်တို့ကလည်းရှောက်အဲ့ဒီလူတွေလည်းရှောက်ဒါမဲ့အခုနောက်ပြောခဲ့တယ်လို့ interview မှာအဲ့ဒီကနေပြီးတော့စပြုတ်သွားဟိုအခုနောက်ပြောခဲ့တဲ့မုဖတီလည်းပြုတ်အခုနောက်ပြောခဲ့တဲ့ကျွန်တော်တို့ရန်ကုန်တက်လို့ကဝယ်ရတယ်ဒီလေတောက်တန်ရတယ်ဒီလေဖြစ်အဲ့တော့ကျွန်တော်တို့တော့မေးတယ်စိကဘယ်လိုဖြစ်တာအပေါ်လင်းကအဲ့လားဘာလို့ဗမာပြည်ရဲ့ပညာရေးစနစ်ရဲ့เนาะမင်းကြမှာဒါကိုပုံနေစီတို့မမီသေးတယ်ဓာတ်ပေါ်က60နှစ်ကနေ64အထိကိုသူငယ်တန်းတက်နေတဲ့ကအင်္ဂလိပ်လိုပဲဖိုက်64ရောက်တဲ့အခါကျမှအကြောင်းတွေပြီးသူပိုင်းတင်းနေတယ်60နှစ်မှာရုံးနေဒါမျိုးကိုပြီးသူပိုင်းတင်းနေတယ်အဲ့တော့60နှစ်ကလည်းနေပြီတော့ကျွန်တော်တို့တောက်လျှောက်အားထုတ်ကျွန်တော်တို့ generation အကုန်လုံးကဖြစ်စီသွားတယ်။ဒီနေ့စာလုံးဝမတင်ရမတင်ရတဲ့အတွက်ကြောင့်ဒါကျွန်တော်တို့တွေကဒသက္ခဏီဖြစ်ကုန်။တနာရီကတောင်းတဲ့ကျွန်တော်တို့ရဲ့ generation နဲ့မမာဒီရဲ့မစံမှန်နေဖြစ်ကုန်။အဲ့တော့ကျွန်တော်တို့ပြောရတာခင်ဗျားတို့အဖြစ်ပေါ့။ကျွန်တော်ရဲ့ generation တစ်ခုလုံးကအုတ်ချုပ်တဲ့လူရဲ့တောင်းနေနေတယ်ဒီသာ။ဘာမှမတတ်ဘူး။အဲ့တော့တခုရှိတာကပါလေဆိုတော့ကျွန်တော်တို့ရဲ့ဖခင်ကဒါရလုံးချောင်းမှာအခုနပြောရတဲ့အရဒီတင်ပြီးရပါတင်ပြီးရညာတင်ပြီးနောက်တစ်ခါကတက္ကရုံကိုစာသွားတင်တဲ့အခါကျတော့ပြန်လာတော့တက္ကရုံမှာကျွန်တော်တို့စာတင်နေတယ်အဲ့တော့ဇာတာပြောခိုင်းတဲ့အခါကျတော့အင်္ဂလိပ်စာမတတ်ဟာဒီကောပထမနေ့ဖတ်အင်္ဂလိပ်လိုဇာတ်လုံးမပြောတော့အဲ့တော့အဖေကပြောတယ်မင်းတို့အလကားမဲ့သူတကယ်ရည်ရောက်ရှိတယ်ခရင်ဖိုးကြီးဦးထုံးကျော်ဆိုတာခုတ်တလေးတလားကိုတဆယ်ပြီးရတဆယ်ပြီးပြီးတော့မင်းတို့ပြန်သွားတယ်ကျွန်တော်ညီကို6ရောက်ပါရှိညနေဆိုတတိယကြီးတဆဆယ်ရပြီနှစ်ကားစီပြီးတော့ခုတ်တလေးသွားအဲ့ဒီမှာသွားပြီးတော့တဆယ်နဲ့သွားပြီးတော့အင်္ဂလိပ်စာသုံးတယ်ဒါကတက္ကသိုလ်ရောက်တဲ့အခါကျတော့အဖေကပြောတယ်ပန်းစုရမမှာသူမဲရှိဟိန္ဒူအဘိုးကြီးတယောက်စံအကြဖြစ်တာအဲ့ဒါနဲ့သွားပြီးတော့တင်တယ်အဲ့တော့မှကျွန်တော်တို့ကဟိုအင်တာကင်မှာရန်နဲ့မာတင်တို့ဘာလို့ရဲ့ဂရမာလေးအဲ့ဒါလေးကိုကျွန်တော်တို့အပြင်းမှန်ဖတ်တယ်ရတက္ကသိုလ်မှာတင်လို့စကားပြောတာမှာအဲ့ဒီမှာသွန်တင်တဲ့အခါမှာကျွန်တော်ပြောချင်တဲ့အဓိကချက်ကအားလုံးကိုစာတင်ရင်းနဲ့ကိုယ့်ရဲ့ experience ကိုပြောတဲ့သဘောကပါလေဒီအခုနောက်တဲ့ knowledge ကကိုက very hard ဒါကို study လုပ်မှာတလောက်တော့လုံးမှနည်းနည်းလေးကြံခဲ့အဲ့တော့အဲ့ဒီလိုမှတော့လုံးလိုက်တာအခုမှလာပြီးတော့အဲ့ဒါအကြောင်းကိုပြောတာသားသမီးတယောက်ကိုကြည့်လိုက်တာနဲ့သူ့ရဲ့အဖေအမေဘယ်လိုလဲဆိုတာတန်းနဲ့နဲ့မြင်တာထိုးလေးလိုက်နဲ့ယဉ်ကျေးမှုမှသွားပြီးတော့ကြည့်လိုက်အခုနောက်ပြောခဲ့တဲ့အာတုဒီမှာထိုင်ပြီးတော့ကျွန်တော်တို့စကားပြောတယ်လို့အာတုဘယ်လိုသင်ခံပြီးတော့ဟာလာဒါကယဉ်ယဉ်ကျေးကျေးနဲ့ဒီအတင်းနဲ့အပြုနားထောင်နေတယ်။ဒါကဘာလို့သွားပြောလဲဆိုတော့အဖြစ် background မှာအပြုကိုဘယ်လို training လုပ်လာလဲဆိုတော့အဖြစ်ရဲ့မိမကြီးရဲ့လုပ်အားတွေမှာဒီမှာလာပြီးတော့ reflect ဖြစ်။ဘာဖြစ်လို့လဲဆိုတော့ကိုကဆရာဆိုပြီးတော့သူ့ကိုကအထင်ကြီးလို့မရဘူး။
바빌론 배수로 아 진내마 인천이마 아까 다 파워나이 그냥 우리가 뒤면 둘만이 저는 파워표가 독한다고 아 민국이지 사태민에 좋아서 인천마 인천이마 또 도망다오 우리는 하면 아또 아는 거 아시 에이야만 이니야 그래서 아빠는 인천마 나 이제 นี่ล่ะซะซะเนาะจ่องๆเลยอ่ะเนี่ยอุญญะมาโอเคพี่อ๋อเลยเล่นน่ะอายุเท่าอุญญะตะกาถั่วอาชีพเยอะมาอนาคตเยอะมามีเจี๊ยดีครับตะบ้อป่ะฮะเอาเข็ดอ่ะไอ้หลูอ๋อนี่อะกูโกมีเด้งน่ะพี่ว่าดีอินเทอร์เฟซตัวนี้น่ะพี่เจอได้ครั้งจ้ะป่ะพี่ปุ๊กกันมาตามาที่โหรมะเนี่ย ဟောကြားပြောကြားခြင်းတည်းမှာအခုနပြောခဲ့မေတ္တာတရားနဲ့သူကသူ့အဆူရဖရားဖွင့်လာပြီဒီမရဏတူပါလို့ကအလွန်ဆုံးအားကြီးတဲ့ရှယ်တန်ကြီးတွေခုနကတော့တရားကြီးတွေငွေကြီးတွေကြာကြီးသူ့ကိုဗောဓိပင်အောင်မှာသူစေကလုတ်ပြီးတော့တရားဖွင့်ဖို့အတွက်ကိုချိုးပန်းနေချင်အနောက်ရှိအရာပေးတာရံကိုရံရင်တောက်ပြန်လို့မရဘူးဆိုရဲ့ မေတ္တာရဲ့သဘောကိုဘုရားကတည်တာလည်းအကကြ။အားလုံးကိုမေတ္တာပေးပြီးတော့မေတ္တာကိုပြန်ကြည့်ခဲ့တာ။ဒါကြောင့်မို့အီမန်ဂဇာလီကပြောတယ်။သဘောတရားထက်တယ်။မေတ္တာပေးမေတ္တာများပါတယ်။အာဒနာတွေပေးပြီးတော့မေတ္တာကိုပြောနေနေတယ်ကွာ။စတူပစ်တယ်ချက်။အခုမှကျွန်တော်အဲ့ဒီလိုဖြစ်။ဘာမှတရားကိုသိနေတယ်ဖီနားနေဂျဟန္နမ်ခါလီဒီနာပြ။နေဂျဟန္နမ်တော့မယ်ကွာ။ ตู้โกเจนเราก็เจนเจฮันนัมเนี่ยตั้วเมสุบิแล้วตรงปุ๊บตะมันโนเนี่ยดูอาเดมาก็อะคุณน่ะเปล่าแก่เลยอะเยดีเนี่ยนานาชื่อเลยยีเนี่ยตัวอะปองนิตาปี้แก่ตะเกเรอเจนเราตะรีมีทามิเจนเรานี่ได้ผัดนี่แหละสลาตะมาอัลลอฮ์มะฟิลีวะลิวาดิยะวะลิจะมีอิลมุอ์มินีนะวะลิมุสลิมีนะวะลิมุสลิมะอะลีทีเบเจนเราตะรีทาเนี่ย အမှုစံမှာအပေါင်းအမျိုးသားအမျိုးသမီးမုံမင်းအမျိုးသားအမျိုးသမီးအဲ့ဒါလည်းကျွန်တော်တို့သိအရှိကိုလည်းဆက်ပတ်ကြည့်အလ်အဟယာဒီမင်းဟူဝလ်အမ္မာအလ်အဟယာဆိုရရှင်းရှင်းပြတရဝအပေါင်းအဲ့တော့အရှိလည်းပါတယ်အနောက်လည်းပါတယ်တောင်လည်းပါတယ်မြောင်းလည်းဒီမနဲ့နေနိုင်အာယုံမှာထပြီးတော့မေတ္တာပို့နေတယ်လို့ကျွန်တော်တို့လည်းတနေ့၅ချိန်ဒီမေတ္တာပို့နေဘူးလားအသက်ရှင် အဲ့တော့အဲ့ဒီနေရာမှာတည်သူပေါ်စမတည်သူကြော်သွားဆိုတဲ့အတိုင်းမီလီယံနဲ့မွတ်စလင်တွေကဒီနေ့ဒီတို့အားလုံးငါးချိန်နမတ်တက်မှာဖတ်တယ်ဒါပေမဲ့အဲ့ဒီ feeling လေးတခုကိုနှလုံးသားထဲမှာအတင်မကြံလိုက်တဲ့အတွက်ကြောင့်သူ့အတွက်ဘာမှမကြံလဲဖြစ်ခံစားမှသာတုံ့ပြန်မှုဆိုတာဖြစ်ဗဇက်ကရွတ်သွားလို့တုံ့ပြန်မှုဘယ်တော့မှမဖြစ်အားကိုကျွန်တော်တွေ့လို့အစ္စလာမ်ဝါလိုက်ကုံဆိုဝိဇ္ဇေတန်းကြီးဆလံပေးလိုက်လို့ အဲ့ဒီအရာကနှလုံးသားထဲမှာမချမ်းဘူး။အခုထွေးတဲ့အချိန်မှာနှိုက်လိုက်လဲလဲနဲ့ခုနကျွန်တော်ပြောခဲ့လို့ခမည်းရှင်ထဲမှာအေးချမ်းပါလေဆိုရယ်စိတ်အသွင်းတွေကလည်းဗဇက်ကပြောနေမှာကဘူးစိတ်အသွင်းတွေကနေပါဒွါပေးလိုက်။ခမည်းရှင်ထဲမှာချမ်းသာတယ်။ကျွန်တော်ရင်ထဲမှာလည်းချမ်းသာမှုရဲ့တုံ့ပြန်မှုဖြစ်တာ။အဲ့ဒါကမိပါပဲ။အဲ့ဒီတိုင်းပဲလူတွေကအပြင်းမှာသွားပြီးတော့ဘုနာတွေတတိတန်းကြ
شنو كو كنو ارى امام كساني قا ديلو لميو لغا اللهم اتينا نيبارو تبكي انجليزي سو ستوبيد دي تشي ده ها ابي ما راو تا بما زغا شي ده تو باتيو بله بسا كا باتيو ده بسا كا خيا خيا نيكا تايا تايا ايلي ما لو تشي تا ديلو ما ديلو تو بيو الله شي ميا كا تو بو ما فيرا تيما ဒါပြန်စင်းလာပြီ။အဲ့တော့အချောင်းရမှာလည်းပြောမယ်ဆိုနှလုံးသားမှာအခြေခံပြီးတော့ပြောမှတာလည်းကြည့်အောင်မရှိ။အဲ့တော့နှလုံးသားမှာအခြေမခံဘဲနဲ့မစမ်းမှာပဲပြောတဲ့အတွက်အီမမ်အဘူဟနီဖာကမြို့အီမန်ယူလို့ရှိအချက်၃ချက်ပြည့်စုံရမှာတဲ့။အီမန်ဘင်လီဆာဝအီမန်ဘင်ကတ်ဝအီမန်ဘင်ယက်
ایمان دیروشه بسات اکو دیگه نه لا اله الا الله محمد رسول الله پیوی میه ایمان را مپیسه پیسه نه ایمان سر بسات کنه لی پیوی آن نلون آن کنه لی پیوی لی یونجی گوشی آن اکو نه چنا پیوی آن نلون آن دیگه نه نیم نیکار ها اکوی سیچان نمادی چنا سیچان نه لی پیوی آن این دوست دارم بسات کنه لی پیوی آن چنا امروز یه آن نه پاد واره چنا اکوی یه آن کنه سیچان نه ကျွန်တော်ကြည့်လို့ခင်ဗျားကိုယ်တိုင်ကဒီပြောတဲ့လူကပစံနဲ့ပြောတာလည်းလက်ကမှာပါပါအဲ့တော့ဒီဟာတွေကဘယ်ထဲမှာပါလဲဆိုတဲ့အခါကျတော့ဒီ ethical values moral values တို့အဲ့တော့ဝန်ကျူကိုလူတယောက်အကြောင်းဖြစ်ဖြစ်ကမ္ဘာတစ်ခုအကြောင်းဖြစ်ဖြစ်နိုင်ငံတစ်ခုအကြောင်းဖြစ်ဖြစ်ဒါမှမဟုတ် political issue တစ်ခုအကြောင်းဖြစ်ဖြစ်လိမ့်တာလေဆိုရင်အခုနောက်ပြောသူအဖက်ဖက်ကလည်းလိမ့်တာသူ့ယောက်ျားဖြစ်မဖြစ်ကို ကျွန်တော်တို့စမ်းစစ်တဲ့အခါမှာအချက်အလက်ပြည့်စုံလာများလေရေနေရတယ်ပြီးတော့ဒီဟာလည်းတောင်းနေရအောင်လို့ရှိမှသူ့ရဲ့အစ်ဆက်ကိုထားပေးပါသူ့ရဲ့ဂုဏ်သိက္ခာကိုထားပေးလည်းလုံးဝလည်းကလည်းဒီဟာတောင်းနေရအဲ့တော့ကိုကပြောတာပြောနေတာလေခုနကပြောလို့မာမလာမာမလာအမှန်ဖြစ်ပါလေအဲ့ဒီကံနဲ့ ပြောပြရမယ်အခုကျွန်တော်တို့စာပြင်နေတဲ့စာတင်တဲ့ဆရာဆိုလို့ရှိရင်သူကလာလာနဲ့ခုနပြောခဲ့တယ်ဗစက်ကပြောနေတယ်စိတ်ကပြောတဲ့ဥစ္စာကိုစဉ်းစားပြီးတော့ဗစက်ကထုတ်ရတဲ့အတွက်ကြောင့်သူထုတ်လိုက်တဲ့ဥစ္စာကသူ့ရဲ့အကြောင်းအရာကသူ့ပုံမှာပြန်ပြီးတော့တက်ရောက်မှုရှိလာတဲ့အခါကျတော့သူ့ရဲ့ခန္ဓာကိုယ်မှာရှိတဲ့အစိတ်ပိုင်းတွေအားလုံးကလည်းလုံးလို့ဘူးကျွန်တော်လည်းပြောလာတယ်ပြောလ
And feeling produces the reflection. Reflection is the reaction. And reaction is the actions of everything. And up bottom, they don't get a true money, and I will feel the fear. And don't have the money, can't get a true. I'm not ready, you sir. Can't surrender a lump. Lusuraga, a lump alone, then I thought you were a true shima. Can't sudima, a lump, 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 a reflection chip. Reflection negative to your reistic attract. The reistic attract to your environment to your own spirit. And environment of chin is a spirit pin in a reistic after she will yaw you know, after you end the long time you will any young chili got the young and chit at the young. Go the long time machine can't get it. The Karanaja of Umbega Miris here. What is the difference between the ethical values and moral values? Luriga, the Karaga chain, ethical values and moral values go, general, the Karaga mixed up yet, a lady, general, come on now. Erotinia Mapianchi, a messer, come on. The general Nangeronga, Badae Chongi, Martin Pere, Adam and Akanaks of you, general, Tempe. No, Adam and Akanak. Erotinia Adaka, Adam Suraga, love you, Maria. Love you, Yara Panjaga, physically. You need to act. Kanda ko ya action lo ya le ha manjari ethical values te chit. Akhnaak sura ka atwee nai ma le ti ni le ha. Hala, di lu de ma yin chen le. Hala, the body ya le shi ni. Yin chen mu tu na long ya le ma shi. Ha, di lu akhlaak kao ni. Yung doma lo ya ma, doma bhi ma chon. Ha, di lu akhlaak kao lo kao. Atwee nai ma, tu ye sikya ka sublimize. Jenjibu asintan takushi do tuga jawa. Era jamulu tenyasu dima. Nipau nyaswa tenthane di reserve jia, resource jia, mamadu sota fiona. Nipau nyaswa tenthane di asan kejira. Atwe nema poha po tibiro. Eri ati tiari ga. Twe jauna yare achiri ajinja poma. Yo atidu tuga kyanen tukya mungu kiri penyaya takoi. Kalau kecilnya, dunia ni aneh nasi. Kalau di sana apa yang main? Karena
အခုကျွန်တော်ကစကားပြောတဲ့အခါမှာလုံးယူလို့လည်းမရသူ့ဟာသူတတ်ထားတဲ့များကအသွေးငယ်ကနေပြီးတော့ auto reflect ဖြစ်အပ်တော့တင်နေတဲ့ဟာအမှန်မှန်ကျွန်တော်စဉ်းစားလာတာကကျွန်တော်ရှိမှဒီဥစ္စာရှိပါလေဒီရရှိတယ်။အဲကတော့တာမင်းဘာသာဥည်ကြီးတော့လားဒါအပ္ပိသဥက္ကတာပဲအခုအပ္ပရှိရောက်တဲ့ကအချိန်ကြီးကြီးလိုက်တဲ့ကဒါလည်းမတုံတော့တော့အခုပြောတဲ့များကအနည်း40တင်ထားလာတဲ့ဟာလေအားလုံးရဲ့အနည်းချုပ်ကအော်တိုသူ့ဟာနဲ့သူနှလုံးသားလိုက်တာဆိုတော့အားလုံးအနေနဲ့ပို့ပြီးတော့အဲ့ဒီဘောပေါ့နော်ပြောချင်တဲ့သဘောကပါလဲဆိုတော့ဒီ auto reflect ဖြစ်တာကိုကျွန်တော်ပြောချင်တယ်အခုနောက်ပြောတဲ့လူတယောက်ကအခုနောက်အားကိုယောက်ျားဟုတ်မဟုတ်ကိုကျွန်တော်ဆွေးနွေးကြည့်တာအတော်တော်လို့ဆိုရင်အပါလို့ဆိုတာပြီးတော့ဒီနေ့ကဘယ်လိုလဲတော်ရင်တိုင်းလို့ဆိုရင်မထုတ်ဘူးအဲ့တော့ဒါကတင်ပြရတဲ့ပြဿနာတော့တော်ရင်တိုင်းလို့ဆိုရင်ထပ်ပြီးမထုတ်ဘူး။ဒီလိုလားဝဲလို့တော်ရင်တိုင်းလို့ဆိုရင်ထပ်ပြီးမထုတ်ဘူး။ပြဿနာအရင်ဆုံးရှာတယ်။အဲ့တော့ကိုယ်ကဘူးလို့ပြော။ဒါနဲ့အောက်ကိုချင်းလို့ပြရမှာကအာကခုနတော့တီးနေစွာနဲ့အချိန်လေးကိုရေဆိုင်လိုက်တာအောက်မှာအပြည့်ကြောင့်အရင်ရှိအရင်လေးစားပြီးတော့ချက်ပြအောင်ပါစီအခုနအပြောတင်နေဖြစ်လာမှာဒီကံရံလဲပါမယ်နော်အပြောတင်နေဆရာဘာလို့လဲသူဆရာမိုင်းမစင်းတယောက်ကဘယ်လိုလဲဟုတ်တာမှတ်တော့ဒုက္ခတော်လေးကိုသိရင်အဲ့ဒီချက်မစင်းတယောက်ကမဟုတ်တာမှတ်တာဒုက္ခခဲခဲရက်သမားလေးဒီဘင်းစားပါဒီကံကိုသွားပါဦးခင်ဗျာ။ရက်ကျောက်လာတယ်ဒီဘေးမင်းဆွေးဘူး။ဒီကံကတော့ဘာ။ဒီပါချက်။ကြောက်ကြည့်ပါ။အဲ့ဒါဆိုဆရာချောင်းဟာစတင်ပြီးကိုပြောက်တယ်လို့ပြော။ interaction ဆိုတာအတိုင်းနဲ့ကိုကရှင်းပြတော့ပြော။ဒီကံကတော့ဘာ။ဆိုကြတယ်ပြောတာဒီလိုပြောပါဒီကောင်ဆောင်ရတာလည်းမိုးစလဲကြောက်တယ်ဒီတိုင်းပါအဲ့ဒီလိုတော့ပေါ့ဒီလိုမျိုးပေါ့အဆမ်းလို့ရှိအိုင်ဒီယာလည်းအပ်ကောပဲလို့ထင်ပြောတော့ဖြစ်ခံနေရအမှားမလို့ဒီဆောင်ကအမှားမလို့ဒီတော့တောင်းချစ်တဲ့ဒီမတော့ပြန်ဘူးဒီရောက်ဘူးသူကအမှားပါမှာဒီမတော့ပြန်ဘူးမှားကောင်းမှာဆိုလို့ဒီမတော့ပြန်ဘူးအခုဒီ၃ရောက်တော့အပ္ပချားကိုကျွန်တော်နေကြည့်လိုက်ဒါကဘာကြောင့်ပြောလဲဆိုခွန်းကပြောခဲ့တယ်စိုက်ကူနဲ့ပတ်သက်တယ်ဒီကျွန်တော်တို့စိုက်ကူလူကြီးရဲ့ခံထားချက်ကဒီလိုရှိနေဆိုတော့ကျွန်တော်တို့စမ်းတတ်ချက်တော့ပေါ့အဲ့တော့အခုနဲ့ပြောခဲ့တယ်လူတယောက်ကလူတယောက်ရဲ့ပြောတဲ့သဘောတရားတွေကိုဆိုခြင်းတဲ့သဘောတရားတွေသူရဲ့နားနဲ့အစ်စ်တစ်ပိုင်းကို꽈ချတာရှိတာပြောခြင်း knowledge ဆိုတာကပါလေလို့မြည်ရင်အသိပညာဆိုတာကပါလေဆိုရင်စိတ်မှန်တဲ့အသိပညာပြည့်ဝတဲ့အသိပညာကို ilm maktum လို့ဟောခေါ်တယ် ilm မှာပါရှိတယ်ဆိုလို့ရှိရင် al maktum ဆိုလို့ရှိတယ်အဲ့ဒါကလုံးဝပြည့်စုံတဲ့ပညာဆိုတာအလောရှိမှာပဲရှိအနာကအဲ့ဒီထဲကနေမှကျွန်တော်တို့နှစ်ပိုင်းသေးလိုက်တကူကဘာပြောလဲဆိုလို့ရှိရင် ilm mahdud လို့ခေါ်တယ် mahdud ဆိုတာကဘာလဲ limited knowledge အဲ့ဒါကလူဘောအလောကပြောတယ် ilm mahdud ဆိုပြီးတော့ကျွန်တော်တို့ပြေးလိုက်တယ်အဲ့တော့ဒီ ilm mahdud ထဲမှာတခါနှစ်ခုကဘာဖြစ်လာလဲဆိုတော့အဲ့ဒါကလည်းပါလေဆို a drop in the ocean မမလို့ဘာပြောလဲသမုဒ္ဒရာလေးကရေပစက်မန်တူးဆိုတာဘယ်ကနေလာလဲဟတ်ဆိုတဲ့စကားနဲ့ဟတ်ဆိုတာက limit ကိုခေါ်တယ်ကျွန်တော်တို့ဘာလို့ခေါ်လဲ limit ကိုခေါ်တယ်ကျွန်တော်တို့အဲ့ဒီကနေဒီစကားကဒါလူတွေကိုပြီးလိုက်တဲ့ပြင်ဒါအလောရှင်မြတ်ရှင်မှာရှိတဲ့မ
ူတွေကိုပြေးလိုက်တဲ့စဉ်းစားတာကိုမဟုတ်တော့အဲ့ဒီမန်ဒူထဲကနေပြီးတော့ကျွန်တော်တို့ကနှစ်ခုဖြစ်အဲ့ဒါကဘာလဲဆိုလို့ရှိရင်ကျွန်တော်တို့ကအဲ့ဒီအစ်တီဆာဘီယာလို့ပါအဲ့ဒီအစ်တီဆာဘီယာဆိုတာရှိတာကဘာလဲလူကကြက်မှလေ့လာပြီးတော့ရတဲ့တော့ကိုမိမိမှာရှိတဲ့ပြည်တာအစ်တဆမယက်တဆေအရတိမှာပါပါလေလိလာပါကိုပြောလိလာပြီးတော့ရရှိတဲ့ပညာကိုအတိတ်တစ္ဆာဘီယာဆိုပြီးတော့ကျော်နောက်တစ်ခုကကြားရပါလေခေါ်တော့အင်းမင်းအလ်ဝါဟာဘီယာဆိုပြီးတော့အဲ့တော့တချို့လူတွေရဲ့နာမည်လေဟိုဝါဟာဘီယာဆိုတာရှိအဲ့တော့ဝါဟာဘီယာကပါလေဗမာလိုတချို့နာမည်ထားမှုရဲ့ရှိတယ်လားအတူဝါဟာတူအဲ့ဝါဟာဆိုတာကပါလေ gift လို့ခေါ်တယ်ဗမာလိုဆိုလက်ဆောင်လို့ခေါ်တယ်အဲ့ဒီလက်ဆောင်ပညာကြတော့တည်ယူစရာမလိုဘူးအလ္လာဟ်ရှင်မင်းကသူ့ကိုအောက်ထုတ်ပေးလိုက်အဲ့အဲ့ဒီဝါဟာဘီယာနဲ့မှာဘာပါလာလဲဆိုလို့ရှိရင်ကျွန်တော်တို့အခုနပြောခဲ့တဲ့အခုနအင်းမေဝါဟူဆိုတာပါလာကျွန်တော်တို့ဝါဟူဆိုတာကပါလာတဲ့ revelation ကုရ်အန်ကအလ္လာဟ်ရှင်မင်းကသဘာဝမြတ်ကိုမလေးလာသိပြရမယ်နဲ့ဒါလူသားတွေအတွက်ကိုအလ္လာဟ်ရှင်မင်းပြီးလိုက်အဲ့တော့ဝါဟယူပါတယ်လို့လည်းနောက်တစ်ခုကစရီးယားဆိုပြီးတော့ရှိတယ်။အဲ့စရီးယားဆိုတာက secret knowledge ကိုအလ္လာဟ်ရှင်ရဲ့တမန်တော်ကိုလည်းသိတယ်။တချို့ဝလီတွေကိုလည်းသိတယ်။အစရီးယား secret knowledge ဆိုတာဘာတမန်ရပါ့မလဲ။ရှုပ်ပြီးတော့ရရှိထားတယ်လို့ရှိတယ်။အဲ့ဒီစရီးယားမှာတစ်ခုရှိတစ်ခုကိုဘာခေါ်လဲဆိုတဲ့အခါကျတော့ကျွန်တော်တို့ကအခုနောက်ပြောတယ်ဝါဟမီယားဆိုပြီးတော့ရှိတယ်။ဝါဟမ်ဆိုပြီးတော့ပြောလို့ရတယ်နောက်တစ်ခုကိုကြားလို့ကျွန်တော်တို့ကအခုနောက်တော့ရူရဆိုပြီးတော့ကျွန်တော်တို့ဖြစ်ပါတယ်အခုကတချို့ဝလီတွေမျက်စိဖိတ်လိုက်ရင် test point လို့ပြောတယ်အဲ့ဒီပုံမှာစီရီယာဖြစ်ရူရလာကြတော့ပါလေလူတိုင်းရတယ်အဲ့ဒါကလည်းပတ်စံပေးနေရမလို့လိမ့်လာစရာမလိုဘူးအဲ့ဒါကိုကျွန်တော်တို့ကအိမ်မက်ဆိုပြီးတော့မပြောဘူးအဲ့ဒါလည်းအားလုံးရှိတယ်အင်းလင်းဆိုတဲ့ knowledge ကိုဒါကကျွန်တော်တို့အီမမ်ကစားဒီကနေပြီးတော့ knowledge ကိုအဲ့ဒီလိုခွဲခြားလိုက်အဲ့တော့အစ်တီဆာဘီယာကိုကျွန်တော်တို့ပြန်ကြည့်တဲ့အခါကျတော့အဲ့ဒီထဲမှာနှစ်ပိုင်းကျန်လို့တွေ့ရတစ်ခုကပြောတော့ပါလေ praiseworthy knowledge လို့ခေါ်တယ်နောက်တစ်ခုကကျတော့ blameworthy knowledge လို့ခေါ်တယ်ကျွန်တော်ပြတဲ့ notes ထဲမှာပါကောင်းပါလေ praiseworthy knowledge praiseworthy praiseworthy knowledge ဆိုတာကတချို့သော knowledge တွေကကျွန်တော်တို့ဒါကိုလေ့လာပြီးတော့အကျိုးရှိဥပမာဖြစ်ဆိုဗီအေပီအက်စီပါညာစေပညာတွေနဲ့အင်ဂျင်နီယာတွေနဲ့ဒီအနေကကျွန်တော်တို့အတွက်ကိုအကျိုးရှိတဲ့ knowledge တွေဖြစ်တယ်။ဟာငါသားအင်ဂျင်နီယာဖြစ်ပြီးလူသားတွေကိုအကျိုးပြုတဲ့ knowledge တွေဖြစ်တဲ့အတွက် praiseworthy လို့ကျွန်တော်တို့ခေါ်တယ်။တက္ကဗီကေဆိုတာက blameworthy knowledge တချို့တချို့တော့ knowledge တွေကကျွန်တော်တို့လေ့လာတဲ့ဒါပေမဲ့ဘာဖြစ်လဲအဲ့ဒါကကျွန်တော်တို့အတွက်အကျိုးမရှိအကျိုးရောက်စေတဲ့အပြင်သူများကိုလည်းအကျိုးရဥမာဖြင့်ဘိန်းချက်တဲ့အလုပ်ကိုကျွန်တော်လုပ်တင်တာသူချုပ်နေတဲ့နေရာမှာသွားပြောပတ်စံပြီးတော့အရက်ချက်လုပ်တင်ရပြီးတော့အရက်ချက်ဆက်လို့ဒီထောင်းအဲ့ဒါမျိုးတွေရှိတယ်ဒါတော့အဲ့ဒီမှာပြရတဲ့တချို့ knowledge တွေကဥမာဖြင့် magic ရှိတယ်ဥမာဖြင့်ကျွန်တော်တို့ဟိုဘာမလို့ဆိုအောက်ကစီးတွေတင်တာလို့ magic တွေတင်တာလို့ဒါတွေအားလုံးကဘာဖြစ်လို့ဆိုတော့ကျွန်တော်တလေးမောတင်မှာကျွန်တော်တို့ပါရှိတာတွေ့ရတယ်အဲ့တော့အင်းမင်းမစဘူးလို့ကျွန်တော်နောက်ပြီးတော့အင်းမမဖုံးဆိုတာကျွန်တော်ဒီဒီနောက်ခုကျွန်တော်ပြောတယ်အဲ့တော့ဒီ praise worthy တဲ့မှာဥမာပြဆိုလို့ရှင် praiseworthy praise the blue or praise praise worthy blame worthy blame blame the blue or praise worthy blame worthy အဲ့တော့ဒီ praise worthy တဲ့မှာနောက်ခုတစ်ခါဖတ်ရှိတခုကဘာပေါ်လဲဆိုလို့ရှိရင် farzul an ဆိုပြီးတော့ခေါ်တယ်။နောက်တစ်ခုက farzul kifaya ဆိုပြီးတော့ခေါ်တယ်။ FIFKA ခေါ်တယ်။ဒါဘာသာတော့ဒါ knowledge ကိုဒီနေ့ဒီတောင်ကစားပြီးဆိုတာကလူရဲ့1330ဒီဒီမှာဆိုတာကဒီဘလောက်ကြီးကျယ်တဲ့ပညာရှင်တွေဖြစ်တဲ့အခုနောက်တည်းလေဒီဟိုဟာအဲ့ဒီဟိုဟာဒီရေးလဲစားကအလုံးတင်အဲ့တော့ပညာကိုအဲ့ဒီလိုစိတ်ပိုင်းချင်းချပြီးတော့ခွင့်ချပြီးတော့ကျွန်တော်တို့ကြည့်တဲ့အခါမှာအခုကကြောင်းရတဲ့ Farzul Ain ဆိုတာကမရှိမဖြစ်တည်ယူရမယ့်ပညာဖြစ်တယ်။
ဖာဇူလ်ကီဖာယာဆိုတာကအချို့သောသူကရက်ွက်ထဲမှာအဲ့ဒီပညာကိုသင်ယူတယ်။အဲ့ဒီလူကတမျိုးသားလို့အတွက်ကိုအချို့ပြုနေတဲ့ပညာရဲ့ဖြစ်တယ်။အဲ့တော့အဲ့ဒါကဘာနဲ့သွားတူနေလဲဆိုတဲ့အခါကျတော့ဆလူရီယံအာယတ်အင်ဒါဖီလ်အာဖာအီမမ်ဂဇာလီကအခုနပြောခဲ့တဲ့ဒီအစ်ကရာဘစ်မီရပ်ဘီကလစ်ဘာသာပြန်လဲဒီအစ်ကရာအိုဖတ်ကျွန်တော်ဒီမှာရပ်အီမမ်ဂဇာလီကဘာပြောလဲဆိုတော့ဖတ်ပါဆိုတဲ့နေရာမှာဖတ်ပြီးတော့မရပ်တနည်းအားဖြင့်ကြည့်မယ်ဆိုလို့ရှိရင်ဒီအစ်ကရာကိုကျွန်တော်ကြည့်တဲ့အခါမှာသူ့ကိုရီးဆိုပြီးတော့ကျွန်တော်ပြောတယ်ရီးကလည်းအီမမ်ဂဇာလီကဘာပြောလဲစီဆိုပြီးတော့တကထပ်ပြောတယ်စီကလည်းသူကဘာပြောလဲဆိုလို့ရှိရင်observe ဆိုပြီးတော့ကတော့ observe ဆိုတဲ့နေရာမှာတပိုင်းရှိတပိုင်းကဘာပြောလဲဆိုလို့ရှိရင် natural phenomenon ကိုလေ့လာမယ်နောက်တစ်ခါကကြတော့ human phenomenon ကိုလေ့လာ phenomenon ဆိုတာကသဘာဝရဲ့သဘောတရားတွေကိုဆိုလိုခြင်းဖြစ်တယ်ဒါကြောင့်လို့ ikra ဆိုတဲ့စလုံးတစ်လုံးအပေါ်မှာဒါကျွန်တော်တို့လေ့လာရင်းနေတဲ့ဒါတွေကတင်းရင်းတင်းရင်းနေတဲ့ဒါတွေကမှတ်မိတယ်ဘာမှပြပါဥမာပြကျွန်တော်တက်ကူလေးဟုတ်လားအစ္စလာမ်တက်ကူဒီပါရီမှာဒါလေးကိုကျွန်တော်တို့အမှန်မှာအဲဒီကျောင်းသားတွေကိုဒီ message ကိုကျွန်တော်တို့ပေးရတယ်။အဲကျွန်တော်ရန်ကုန်ရောက်တဲ့အချိန်မှာဟိုရန်ကုန်တက်ကူကိုဆင်းကျောင်းသူကျောင်းသားများကိုရဲဆိုတာကျွန်တော်လည်းပထမဦးဆုံးအချိန်ကြားပြီးတာ။အဲဒါဒီလိုညကျောင်းသားတရားတော့ရှိတယ်ဆရာ။ဒါပြီးတော့နည်းနည်းပါးပါးပညာလေးပါလေးညောင်းပြပါဆိုရမယ်။အဲဒီမှာပြီးခဲ့တဲ့တစ်ခေါက်ကိုမင်းနဲ့လည်းပြီးပါအောင်ကျွန်တော်လည်းဆိုတော့အဲ့ဒီမှာဒီ knowledge နဲ့ပတ်သက်ပြီးတော့ကျွန်တော်တို့အစသူတို့မေးတယ်မေးဖို့လေဆရာလေဘာဖြစ်လို့အဲ့ဒီမှာဒီအသေးစိတ်ဆရာတို့သွားတာလဲဒီအဲ့ဒီလူသွားတဲ့အတွက်ကြောင့်တွေ့တာမလေးရှားလူဟာလာဒီယူရိုပ်တို့အမေရိကန်တွေကဘယ်လိုအကိုရောက်နေလဲငါတို့ဘာမှမပြောဘူးလေဒီတယောက်နဲ့တယောက်ဘတ်တော်ပေးနေတဲ့ကွဲတွေကလည်းမျိုးမျိုးလုံးရှိတယ်ဒီကနေ့လည်းအဟောမတက်တာအခုနောက်ပြောခဲ့တဲ့ကုရ်အန်ဘယ်မှာအစ်ကရာဘစ်မီရပ်ဘီကလစ်အစ်ကရာဘီလိုဒါဒီဘာသာပြန်လိုက်ဒါမဲ့ဒါကိုထပ်ပြီးတော့သူတည်တနာလို့ပြောခုနကကျွန်တော်ပြောခဲ့တယ်လို့ရီရီကလည်းစစ်လို့ပြောဆိုတာပါလေရီလို့တာကကျွန်တော်တို့ရိုးရိုးဖတ်လို့ထပ်ပြီးတဲ့အခါကျတော့ဥမာဒီဆမ်နူရီဟင်အာယာတ် I will show you my sign fil afam in the universe wal anfus in your personal body ကြည့်နော်အလံကကျွန်တော်ပြောနေတဲ့ဒီ natural phenomenon နဲ့ကျွန်တော် human phenomenon ကိုအခုနပြောခဲ့တဲ့ကျွန်တော်ဆူရာအယ်ဖူစရာအာယတ် number 41နဲ့မှာပြောထားတယ်ဆိုတော့ဒီနှစ်ခုနဲ့ပတ်သက်ပြီးတော့ I will show you my sign ။ငါရဲ့တက်တဲ့လက္ခဏာတွေကိုမင်းတို့ကငါပြမယ်။ Fin alpha universe ten ဘာဖြစ်လို့ဒီလိုကြည့်။ Well I was မင်းတို့ရဲ့ခန္ဓာကိုယ်ထဲမှာငါပြ။အဲ့ဒါကိုကျွန်တော်တို့ကဖတ်လိုက်ဒီမှာကျွန်တော်ရက်တော့အရှင်းမပေါ်အဲ့တော့အီမမ်ကဇာလီကဘာပြောလဲဆိုဟာမိဒီမှာရက်လို့မရသွားသွားပြီးတော့ခုနကပြောလို့ဆိုစစ်ဆိုတာရီတုံပြီးမရှာတဲ့ရအောင်ရှာပြောနေတဲ့သဘောကိုရအောင်ရှာဆိုတာကခန္ဓာကိုယ်ကိုသွားပြီးတော့ကြည့်အဲ့တော့အီဘလီကတိလို့ဘာလို့ကနေပြီးတော့ကဲလုံးလို့ဘာလို့ခုနကပြောတဲ့ medical research တွေလုပ်တယ်ရာစီလို့ဘာလို့က research လုပ်တဲ့ခါကျတော့ခင်ဗျားခုနပြောလို့a small pox to the chicken pox to the what is the reason of this disease ara go through le la le to the bo pox ara muslim man ye scientist ye paw la le sick lo de la observe lo de so le ka cha no ara go a pye man san ya le ara go observation I observe this document lo by go chin lo chi lai ha yau cha la you are man because we observe you you are man you have the you have the shot you have the pen right ha you are man ဒါကြောင့်ကျွန်တော် observe observe လုပ်လို့မရဘူး observe လုပ်တဲ့အခါမှာလောကကြီးကိုကြည့်တဲ့အခါမှာအပိုင်းနဲ့ပိုင်းတွေတစ်ခုကကျတော့မိမိရဲ့ပေါ့ဝင်ကြီးအဲ့ဒါကိုပြောတဲ့ natural phenomenon ပေါ့ဝင်ကြီးမှာရှိနေတဲ့အကြောင်းတရားတွေအားလုံးကိုကျွန်တော်တို့လေ့လာလေ့လာတဲ့အဖွဲ့အစည်းတို့ဒီနေ့ကျွန်တော်တို့အစ္စလာမ်သာသနာမှာအခုနကုရ်အန်နဲ့ဟဒီသ်ကိုတက်လို့နေတာသင်ပြီးတော့ပြီးသွားပြီလားလို့မေးတဲ့အခါကျတော့ဒါကိုကျွန်တော်တို့ဒီညမှာရှင်းပြရတာကမဟုတ်ဘူးအခုကအလောင်းရှင်ရဲ့ကျမ်းရက်ပေါ်လာပြီကျွန်တော်တို့လေ့လာတဲ့အခါမိမိရဲ့စကြဝဠာနဲ့ခန္ဓာကိုယ်အတွင်းကိုလေ့လာပါဆိုတဲ့အခါအခုကပြောတဲ့ natural phenomenon
တဘာဝတရားမှာတွေ့ရတဲ့အရာခဏများကိုလေ့လာဆိုတဲ့အခါကျတော့အပ်ကိုမေးချင်တာအပ်ရဲ့ပတ်ဝန်းကျင်တဘာဝတရားမှာဘာတွေရှိ။ဒါတော့ခဏမှာအေရရှိတယ်ခဏမှာဝါသရှိတယ်နောက်မှရှိအခုနပြောခဲ့လို့အာချိတယ်နောက်မှရှိဟမ်အခုနပြောခဲ့လို့ဟိရှိတယ်တမလိုပါတော့တီဇောအဘောဝါယောတကြီးလေးပါဒါလည်း universe ကမှာပါဘူးတခါပြန်ကြည့်လေဆိုရင်အထက်မှာဘာတွေရှိလဲခရီးတွေရှိတယ် stone တွေရှိတယ် mineral တွေရှိတယ်ဟလာခုနက petrol တွေရှိတယ်အများကြီးဓာတ်တွေရှိအဲ့တော့ခုနပြောခဲ့တဲ့အစ်ကရာဆိုတဲ့အထက်မှာမွတ်စလင်တယောက်ကိုအလ္လာဟ်ရှင်မြတ်ကသူဒီမွတ်စလင်ဖြစ်တဲ့အစ်ကရာကိုပြောလိုက်တဲ့သဘောကသူ့ဘုံမှာဘာတွေတောင်းရှိတယ်စကောလာလို့ခေါ်တဲ့မွတ်စလင်ပညာရှင်တွေကဒီအာယတ်ကိုတက်စီလုပ်တဲ့အခါမှာမင်းတို့ကုရ်အန်ကိုအသေးဖတ်တော့ဆိုပြီးတော့20ရာစုနှစ်ကတက်စီကိုကြည့်ပြီးတော့တသက်လုံးအတွက်လုံလောက်ပြီဆိုပြီးထိုင်နေလို့မရ23ရာစုမှာရှိတဲ့မူဖတ်စင်တွေကပြောတယ်အခုနပြောခဲ့တဲ့အစ်ကရာကိုဒီနေ့ပြန်ပြီးတော့ပုံဖော်တယ်မင်းတို့ကြည့်လားယူရိုနဲ့အမေရိကန်မှာရှိတဲ့လူတွေကငိုကောင်းနေတော့ဖတ်တယ်ငါတို့ကဒီနေ့အရင်ပြောတယ်ရှားမပြောအငင်းပေါ်လို့ရှိတယ်အဲ့တော့မဟုတ်ဘူးချမ်းမြေကိုရတယ်မှာ natural phenomenon ကိုလေ့လာမှရှိတာကဒီမှာရှိတဲ့ရေနေကြီးအခုနောက်ပြောနေတဲ့တစ်ပင်တက်တော်ဘာညာအလုံးကိုလေ့လာရအဲ့ဒီအတွက်ကြောင့်ဒီဟာတွေကိုလေ့လာဖို့အတွက်ကျွန်တော်တို့မှာဗာပညာတွေလိုအပ်တယ်အသိဉာဏ်နဲ့ခုနပြောခဲ့တဲ့ဘူမိဗေဒပညာတွေကိုတတ်ရမယ်ဇီဝဗေဒတွေကိုတတ်ရမယ်နောက်ပြီးတော့ဓာတုတွေကိုအတတ်ဖို့မလိုဘူးလားနောက်ပြီးတော့ရေနံကိုမလိုဘူးလားအခုနောက်ပြောခဲ့တဲ့အပြာကြီးတယ်ဟမ် chemistry physics mathematics economics ပါတဲ့အများကြီးနေလာရအဲ့ဒါကြောင့်မလို့ဒီနေ့အားကရန်ကုန်တက္ကသိုလ်ကနေပြီးတော့အဲလက်ရှိတရားနဲ့တရားဝန်ကြီးတကယ်တရားကိုဒီလိုပါပြောရင်းနဲ့တွေ့တဲ့အခါဆရာကနေဒီအရက်တဲ့တပ်စီဘူးဒီဘောရဒီမှာကစားရည်ရည်ဒီလိုဒီလိုပြောရတာသူရှင်းပြအဲ့ဒါလည်းတော့ research လုပ်တာရဲ့ဒီလိုသူတို့ဖိုက်ပြီးတဲ့နောက်မြန်မာပြည်မိုးချသွားတော့ဒီနေ့ပလီပေါ်မှာပလီစီယာတွေကပါပြောတယ်မင်းတို့ဘုံတွေဖွင့်ရအောင်ပြင်ရမယ်အဲ့တော့တိတ်နောက်ချသွားပြီဆိုပြီးတော့သူတို့ကိုအပြစ်တော့ကြောင်းနေတော့ဗျာအခုလို့သူတို့တိတ်တိုက်လာပဲကျွန်တော်တို့ရှင်းစုတင်ရတယ်အဲ့တော့အခုကြီးတော့သူ့ကိုပြောလိုက်တာလည်းအပြစ်တင်နေရန်သူဖြစ်သွားအဲ့တော့ဘာလုပ်ရမလဲခုနကကျွန်တော်ပြောခဲ့တဲ့မေတ္တာဤတရားရည်ကြီးရအချမ်းပါစေ။ဘုရားဆင်းရဲလူတို့တွေ့ရင်လည်းအချမ်းပါ။အလောရှိမဲ့တွေ့ရတဲ့လုံးသားကိုချမ်းသာမှုပေးလိုက်ပါ။ဆိုရင်ဒီလိုအခုကိုရန်လို့ချင်တယ်ကိုကကြာမလို့တော့ကိုကသူ့ကိုမြင့်တာပေးတယ်ကိုနှလုံးသားကအချမ်းသွားတော့သူကကို့အတွက်ရန်သူမဟုတ်တော့ဟာမာသူကကို့ကြည့်တယ်ဒီကောင်မကိုဒေါသတကြီးနဲ့လာရိုက်ရမယ်နေရာမှာဒီကောင်မကိုတော့အေးစစ်စစ်ဖြစ်သွားတယ်။အဲ့ဒါမြင့်တာရဲ့တကူကျွန်တော်တို့အစ္စလာမ်ကပြောတဲ့ဒူအာလို့ဒူအာလို့ဒူအာဒူအာရဲ့တန်ဖိုးကိုကျွန်တော်တို့ဒီနေ့နားမလည်တော့တယောက်နဲ့တယောက် fight နေကြတယ်တတ်နေကြတယ်။ဟာမင်းဘယ်သူလဲငါဘယ်သူလဲမင်းတော့ချမ်းသာတယ်ငါတော့ချမ်းသာ။အဲ့တော့ပြဿနာကပါလေလူတွေကချမ်းသာဖို့ကြည့်နေတယ်ချမ်းသာတယ်ဆိုတော့ယုံကြည်ရဲ့ချမ်းသာမှုကိုကြည့်ရင်လည်းစိတ်ပိုင်းဆိုင်ရာမှာလင်းချသွားတယ်လို့ချမ်းသာရေးဆိုင်ရာမှာလည်းလင်းချသွားတယ်။ကျွန်တော်ညီလေးတယောက်ရှိတယ်ရွှေတင်သွားတယ်။အရင်ချမ်းသာဗျာဆန္ဒရုပ်ရည်ထူမှာပြောရမှာရှိအောင်ချမ်းသာဒါနဲ့ဘာဖြစ်လဲချမ်းသာရေးဆိုင်ရာကကြာကြာလာတော့လူတွေကခုနပြောခဲ့လို့အမျက်ယူရဲဆိုတာကလည်းတရားမှာ 1% 2% အမျက်ယူတော့ပြီးအစ္စလာမ်ရဲ့ခုနပြောခဲ့တဲ့ဒီကိတာဘုံဘေးဆိုတဲ့ဒီတရားဝင်ခတ်တဲ့ပညာရဲ့ဒီမှာအဲ့ဒါသင်ကြတာလူကျွန်တော်တို့ကအဲ့လုံးလုံးရင် 50-50 မြတ်ရ It is haram.ပဲနဲ့ပြန်သွားကြည့်မယ်ကွန်ဆူမားဆိုတဲ့စားသုံးရဲ့ဖက်ကနေသွားကြည့်ရင်ဒီတစ်ခုဟာတကြတာနဲ့ပစ္စည်းတစ်ခုကိုအပ်တကြ30နဲ့ရောင်းလိုက်တယ် 10% အမြတ်ယူနေတော်ပြီပေါ့မဟုတ်ဘူးတကြခွဲအပ်တော်ပြီလို့ယူတယ်အဲ့တော့အပ်ပြန်ပြီးတော့သွားကြည့်မယ်ဆိုရင် 40 cent ကဒါအပ်မတရားယူတာသွားကြည့်ရကောင်းပါပြီအပ်လုပ်လိုက်တယ်အပ်သဘောကျလုပ်လိုက်တယ်ပတ်စံအရင်ချမ်းသာအခုဘာမှမပြဿနာအဲ့ဒါကျွန်တော်ပြောရင်းနဲ့လက်ရှိဘာမှအခြေအနေကိုပဲထည့်ပြောသွားတဲ့အကြောင်းကဒ
ဗမာလေးမွတ်စလင်တွေကိုဘာလို့ရိုက်တာလဲယူတာလဲတတ်တာလဲဖြတ်တာတတောင်းပေးလိုက်ရယ်ဒီဖြစ်ပြီးတော့မင်းကြီးသားတကယ်လို့ကိုပြချာရိုက်တဲ့ကောင်တွေတော့ကြည့်သူတို့မှအချင်းဘာမှမရှိစီရတဲ့လူတို့က90 50ခန့်လို့ရှိလက်သက်ဆုံးတာဘုရုပ်ဘုံမှုတွေကသူတို့မှတိုက်တဲ့တာတွေနဲ့မကုန်နိုင်တဲ့ခြားတာတွေမှမပြိုင်ဆိုင်နေတာတွေ့တော်လို့လက်စားလုပ်ပါမယ်စားစရာတောက်စရာရှိဘူးဘူဒီဆိုတဲ့စီရင်မှုတွေကအရာများအဲ့တော့ဘုရားမုဆလင်တွေကအလယ်လအဆင့်မှာရှိတယ်စားနိုင်တယ်တောက်နိုင်တယ်သွားနိုင်တယ်လာနိုင်တယ်အဲ့တော့ကျွန်တော်တို့ကိုကြာတော့သူတို့တွေကအလွယ်တကူတွေ့တယ်မြင်တယ်လုပ်တယ်အဲ့ဒီချင်းချင်းကျွန်တော်တို့ကိုခုနပြောလို့အလွယ်တကူလာအဲ့ဒါကြောင့်လို့အစ္စလာမ်မှာတမန်တော်မြတ်ကပြောထားလဲဆိုလို့ရှိရင်ကောင်းတဲ့မုဆလင်ဆိုတာကသူ့ရဲ့နေပါတာသူ့ကိုလက်ခံရနေပါဆိုတာမိမိပါဝင်ခြင်းမှာရှိတယ်ဘုရားဘာသာဖြစ်တယ်ဘုရားကျွန်တော်ပြောခဲ့တယ်အရည်ရည်ပြမှာရှိတယ်လူတွေကိုမြတ်တာအဲ့ဒါကိုပြောတာကိုဘင်းကဘုရားတော်ကိုဘုရားဘာသာဖြစ်တယ်ဟိန္ဒူဖြစ်တယ်ငါခရစ်ယာန်ဖြစ်တယ်သူ့ကိုမြတ်တာထားရကျွန်တော်တို့တစ်ချိန်လုံးကတရားကြီးဆိုရွှေရှင်ကလာရင်အိမ်ကတည်းကအဲ့တော့ဘုရားပါလို့ဟဲ့ကောင်ဘယ်အိမ်ကိုငါလုံးဒီဘက်အိမ်ကိုငါလုံးဟိုဘက်အိမ်ကိုငါလုံးဘက်အိမ်ကိုငါလုံးပြေးလာရအဲ့ဒီတော့တော့ဘာလို့ပြရမလဲဒုက္ခခံပြီးတော့ရွှေရှင်ကလည်းဒီတရားကြီးကိုတဲလာ။ဟောငငယ်တော့ကအဲ့လိုဖြစ်မဟုတ်ဘူးမင်းပြီးနိုင်။မင်းပြီးနိုင်။အခုမှတော့ပြီးတော့အဲ့ဒီဇာတ်လမ်းကိုသဘောပေါက်။ဟာဒီသ်တွေကိုဖတ်တဲ့အခါကျတော့သဘောပေါက်။မိမိတဲ့ဆန်မန်ဆိုတာကမိမိတာဝန်ကြီးမှရှိတဲ့လူတွေကသူ့ကိုကျင့်နဲ့ဖက်တတ်တဲ့အဲ့ဒီလူကိုဆန်မန်လို့ခေါ်တာ။အဲ့တော့အဲ့ဒါကိုကြားကြည့်ခြင်းအဖြစ်အခုနကျွန်တော်တို့ဘာကိုတွေ့ပြီလဲဆိုတဲ့အခါကျတော့စစ်မှန်တဲ့လူတွေမှာအခုနောက်ပြောကြတယ်မြင့်တဲ့နှလုံးသားရှိရမယ်ရည်ရည်ရတူတော့အပေါင်းမြစ်တာထားတယ်နော်အဲ့တော့အခုနောက်အဲ့ဒီဇာတ်ကားနဲ့ကျွန်တော်တို့ဒီယူဆောက် natural phenomenon ကိုသိတာဒီခါမှာခေပညာကိုသင်ယူခြင်းဒီအခုနောက်ပြောတဲ့ဉာဏ်ရကုရဏရဲ့နာမည်ဘူးတဲ့မလို့ဟာဆိုတာကိုဉာဏ်ရကုရဏကခေပညာကိုသင်ယူဖို့တယ်ပြောတယ်ဒါလည်းဒီမျိုး chemistry သင်တယ်လို့ပြောတယ်မပြောဘူးဒါပေမဲ့ဒီအာရုံကိုကျွန်တော်တို့သွားကြည့်ပြီးတော့အခုနောက်ပြောခဲ့တဲ့အလားဒီအခုနပြောခဲ့တဲ့အခုနစံတီးရင်အာယာတိနာဟမ်ဖိအာဖာဝလ်အန်ဖုစအဲ့တော့ဒီဟာကိုကျွန်တော်ပြန်သွားပြီးတော့ကြည့်မယ်ဆိုတဲ့ခါကျတော့အာဖာကဖလက်ကကျွန်တော်ယူနီဗာစ်ကိုကျွန်တော်ပြောအဲ့တော့ဒါက natural phenomenon ရေလေးလေးပါညာ human phenomenon ကကျတော့လူထဲမှာလည်းအလကားပြောတယ်ငါရဲ့အာရုံတွေရှိတယ်လို့ပြောတယ်အဲ့တော့ဘာဒီလဲလူထဲမှာပြန်ကြည့်တဲ့အခါကျတော့လူကိုကြည့်လိုက်တဲ့အခါမှာနှစ်ပိုင်းချက်လို့ဖတ်ပြရတယ်တနည်းအားဖြင့်ကြည့်နေဆိုရင် physical ရဲ့ spiritual ရဲ့ရှိအခုအကုန်ကျွန်တော်ကြည့်လိုက်တာလေအကုန်ကျွန်တော်တို့ကရုပ်ပိုင်းနဲ့ကြည့်တာမဟုတ်ဘူးအဖြစ်စိတ်ပိုင်းကိုပါကျွန်တော်တို့ပြန်ကြည့်တယ် soul ကိုသွားပြီးတော့ကျွန်တော်တို့ကြည့်အာထုရှိမှာနာအာနာမဲ့ပါပေါ်လေမမတရာကြီးအဲ့တော့အားလုံးလည်းနောက်ဗတိပြောက်ကလည်းရှိနေတယ်လို့ပြောရင်အပြုံးရှိမလားစေတနာတရားဖြစ်နေနော်ဘာဖြစ်လို့လဲဆိုရင်လူမှာပါဖြစ်နေတယ်အခုနောက်တော့ဒီ superficial ကိုလေ့လာကြည့်မယ် spirituality ကိုလေ့လာကြည့်မယ်ဆိုရင်အားနဲ့တူအားလို့ပဲဟမ်ဇာကရှိနေတယ်ဒါကကျွန်တော်တို့က soul လို့ပဲပြောပြောဝိညာဉ်လို့ပဲပြောပြော spirit လို့ပဲပြောပြောနော်အဲ့ဒါကရှိအဲ့တော့ဒီဥစ္စာကအလောရှိမြတ်ကပါလေဟိုဒီမိမိရဲ့မိခင်ရဲ့ဝန်ထဲမှာတိတ်တည်းတည်ပြီးဆိုတာနဲ့အလာကပါလို့လေဒီဝိညာဉ်ဆိုပါလို့လေဆိုလို့ရှိရင်ခြေတိကိုင်းနေတာဖြစ်လို့သူ့ကိုမှုတ်လိုက်တာတွေ့တယ်မှုတ်ပြီးတော့ထက်ပြေးလိုက်ဒီလူကဆက်ရှိထက်ပြေးတဲ့အခါမှာသုံးခုသောအရာကိုထက်ပြေးလိုက်တိတိချက်ကပါလေအဲ့ဒီလူဟာအသက်ဘယ်လောက်သူရှင်လဲအဲ့ဒါတစ်ချက်ပါပါနေ့ချက်ကဒီလူကိုရိုစီဒါကြောင့်ရိတ်ခါပေးရတယ်။ဒါပဲဘုခါဒီချန်နယ်မှာအတူအပိုင်းလေးမှာတွားပြီးတော့ဖတ်မယ်ဆိုလို့ရှိရင်အဲ့ဒီကြောင့်ကိုအတူတွေ့ရတယ်။ဒီအချက်ကအသက်ဘယ်လောက်ရှိနေလဲ။နေ့အချက်ကရိုစီရိတ်ခါဘယ်လောက်သူရမယ်ဆိုတာပေးတယ်။အဲ့တော့ဒီနေ့ကလူတွေကပါပြောလဲဆိုတဲ့အခါဆိုတော့ဆရာကမိရဲ့ဝန်ထဲမှာဘာရှိလဲဆိုတာမမြင်ရတဲ့အရာကိုချမ်းမြတ်ပုံကပြောတဲ့စကားကဒီနေ့မမနာတော့ဘူးစရာ။ဒါပြည့်လို့လေဆိုတော့မိကျင်မိလဲမှာရှိတဲ့တေသားကိုအာခရာဆောင်းနဲ့ရိုက်ကြည့်လိုက်လို့ရှိရင်ကျွန်တော်တို့ကခလေးရောက်ချားလေးဖြစ်နေတာမိကျင်ဖြစ်နေတာ
ကျွန်တော်သိရတယ်။အဲအဲ့ဒီစကားအတွက်အဖြေကပါလေ။အခုနဲ့ပြောခဲ့တဲ့ gender ကို identify လုပ်နေလို့များလေ။အခုနဲ့ပြောတဲ့အချက်၃ချက်ကိုဘယ်ဆက်ကမှလာပြီးတော့ identify လုပ်လို့မရ။တိချက်ကဒီလိုအတက်ဘလရှိနေ၊နေချက်ကလူစီဘလရှိနေ။သုံးဝချက်ကအဲ့ဒီလူဟာလူကောင်းဖြစ်မလားလူဆိုးဖြစ်မလားဆိုတော့ပြောလို့မရ။ဒါကြောင့်လို့တချို့နဗီရဲ့သားသမီးတွေထဲမှာရှိုက်တန်ကမရှိဘူးလား။အဖေကောင်းတယ်သားသမီးကောင်းတယ်မဟုတ်ဘူး။အဖေအမေမကောင်းနိုင်ရဲ့သားသမီးမကောင်းဘူးဆိုတော့မဖြစ်နိုင်ဘူး။ကောင်းတဲ့သားသမီးလည်းရှိနိုင်တာပဲ။အဲ့ဒီအတွက်ကြောင့်ကျွန်တော်တို့ကဘာသတ်တည်လဲဆိုတဲ့အခါအခုနပြောတဲ့ဟာဒီစ်ကမှန်တယ်ကြောင့်ကိုကျွန်တော်တို့တက်တည်ပြလိုက်တာ။ဟုတ်ပြီလား။ဥမာဒီသမန်တော်ဟာလာနူးရဲ့သားသမီးတွေကိုကြည့်လား။မင်းမကိုကြည့်မလားနောက်သူသားကိုပြောတယ်လာနန္ဒစကားနောက်လူကျက်သားသမီးတွေကိုကြည့်မလားအခုနပြောခဲ့တဲ့ဟိုဟိုမိုဆက်ရှယ်တွေနဲ့ဆန္ဒနေတဲ့အဲ့ဒါတွေရှိတယ်ဆိုတော့သူကြည့်ချင်ရတယ်တမန်တော်သားတော်မှမတည်ရအဲ့တော့အခုနအချက်သုံးချက်ကဒီထဲမှာပြောချင်တဲ့သဘောကပါလေဒီလူရဲ့ခန္ဓာကိုယ်အတွင်းမှာရှိတယ်ဒီဉာဏ်နိုင်ဆိုင်ရာအချက်တစ်ချက်ဒါကဆူဖီဆန်နဲ့ကျွန်တော်လေ့လာရမယ့်အချက်နောက်တစ်ချက်ကအားဖြင့်ခန္ဓာကိုယ်ထဲမှာသိတဲ့ပတ်သက်စနစ်ဒီနှလုံးသားအတွင်းထဲမှာဒီဘာလေးကိုရှိတယ်ဘယ်ကနေလဲဒီလိုဖေးလို့ချောဖေးပြန်တော့အဲ့ဒါလေးကိုချက်လို့ပြလို့တည်ဘယ်လိုတည်လဲဘဒူရီတည်လဲဆရာဝင် very good answer အဲ့တော့ကျွန်တော်တို့ထဲမှာအဲ့ဒါကြီးဖို့အတွက်ကိုစေပညာကိုလေ့လာဖို့အတွက်ကျမ်းစာကောင်ကမပြောဘူးလားပြောထားဒါကြောင့်မလို့စေပညာကိုမင်းတို့ဒုနီယာကိုလေ့လာပြီးတော့ဂျဟန္နမ်သွားမယ်ဆိုတဲ့စကားကဒီနေရာမှာအသိဉာဏ်မရှိတော့ဒါကိုကြည့်ကြည့်ရရင်ကျွန်တော်တို့သိတာကဒီ human နဲ့ပတ်သက်ပြီးတော့ spiritualism ကိုနော်ဒီ spiritualism ကိုလည်းကျွန်တော်တို့လေ့လာမယ်နောက်တစ်ခုကခုနပြောခဲ့တဲ့ medical နဲ့ပတ်သက်တဲ့အတွေ့အကြုံတွေကိုလည်းကျွန်တော်တို့ကလေ့လာဖို့အရေးကြီးတယ်ဒါကြောင့်မလို့ဒီခေတ်ပညာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ပြန်ချင်းနေဆိုရင်ဘာကိုသတ်ပြရလဲဆိုတဲ့အခါကျတော့ဒီ knowledge နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကြည့်တယ်ဆိုတော့ခုနပြောခဲ့သလိုခေတ်ပညာကိုသင်ဖို့အတွက်ကျမ်းရက်ကိုလည်းနေပြီးတော့လမ်းညွှန်မှုတွေရှိတယ်ဆိုတာကိုဒီလိုဟာမျိုးပညာရှင်တွေကအဖို့ကအထောက်အထားကျွန်တော်ကိုမင်းမယ်ကုရ်အန်ထဲမှာစေပညာသင်ခန်းတာမသင်ခန်းဘူးဒါပေမဲ့ကုရ်အန်ရဲ့ဒီအာယတ်ကိုအီမမ်ဂဇာလီရဲ့အထောက်အထားနဲ့ကျွန်တော်ပြောပြနိုင်တယ် That's the thing အဲ့ဒါကိုကျွန်တော်တို့ scholarly approach လို့ခေါ်Otherwise it will be very difficult to explain ခုနဒါကြောင့်မလို့အစ္စလာမ်ရဲ့ပညာရပ်ပိုင်းနဲ့ဆိုင်ရာမှာကျွန်တော်တို့ကဂျမ်းရ်ကုရ်အန်ကိုလေ့လာဖို့အတွက်ကဟာဒီစ်တွေကိုနားလည်ဖို့ဟာဒီစ်ကိုနားလည်ဖို့အတွက်ကိုတက်ဖ်ဆီရ်ကိုနားလည်တက်ဖ်ဆီရ်ကိုနားလည်ဖို့အတွက်ကိုအခုနရှာရာလေးကိုကျွန်တော်တို့လေ့လာရှာရာဆိုတာကအကျယ်ဖွင့်ချမ်းနေတယ်ဘာလို့ဒီကရေးခဲ့တယ်အခုနပြောခဲ့တဲ့စကောလာတွေကရေးခဲ့အခုနပြောခဲ့တဲ့အစ်ဗန်ချာရီတို့အစ်ဗန်ကစီတို့အစ်ဗန်တိုင်းရီတို့ခင်ဒီတို့ဂါဇီတို့ရုရှုတို့ဒါတွေကမွတ်စလင်ပညာရှင်တွေအဲ့ဒါကြီးကြောင့်လို့လေအစ္စလာမ်ရဲ့တမိုင်းကပြောင်းထောင်ကျော်လောက်အစ္စလာမ်စီဗီလိုက်ဇေးရှင်းကြီးကိုကျွန်တော်တို့တွေကတည်ထောင်နေတယ်။အဲ့တော့ဒီဥစ္စာကတော်ရင်တော်ရင်ဖြစ်လာတယ်လို့အဲ့ဒီခေတ်အဲ့ဒီအခါကပညာရှင်တွေကအဲ့ဒီလိုတွေးပေါ်ပြီးတော့အဲ့ဒီခေတ်မှာရှိတဲ့လူတွေကိုလမ်းကြောင်းတစ်ခုချပေးနိုင်ခဲ့တယ်။လမ်းကြောင်းတစ်ခုချပေးနိုင်ခဲ့တဲ့အတွက်ကြောင့်အဲ့ဒီခေတ်မှာလူတွေကအယံကိုတိုးတက်တာကိုကျွန်တော်တို့တွေ့ရတယ်။အဲ့ဒီလိုတိုးတက်လို့ပဲမွေဘလောက်ရှိရှိမွေချင်းဘလောက်ရှိရှိဥစ္စာဌာနဘလောက်ရှိရှိကာလည်းလိုအပ်တယ်ကုသိုလ်ကံစီရကလူတယောက်မှရှိတယ်နိုင်ငံတနိုင်ငံမှာလည်းရှိလူတွေဘလောက်ကောင်းကောင်းအဲ့ဒီနိုင်ငံရဲ့ကုသိုလ်ကံမကောင်းဘူးအဲ့ဒီနိုင်ငံမှာမင်းဆိုမင်းရဲ့ပြည်လားအုတ်ချုပ်သွားအဲ့ဒီမင်းဆိုမင်းရဲ့အုတ်ချုပ်တဲ့နိုင်ငံမှာလူကောင်းတွေဘလောက်ရှိရှိအဲ့ဒီလူတွေကအခုနအတိုင်းအတာတစ်ခုအတိကိုခံရမှာဖြစ်။ဘာကြောင့်လဲဆိုတော့ကျမ်းမြတ်ကုရ်အန်ထဲမှာပြောထားတယ်။ကုလ်လူအမရင်မာဟူရူဒီအောကာတီ။ကုလ်လူအမရင်မာဟူရူဒီအောကာတီ။အရာတိုင်းအရာတိုင်းနဲ့အတွက်ကိုအချိန်တစ်ခုသတ်မှတ်ထားတယ်။ဥပမာအပြင်ကျွန်တော်တို့ကြည့်မယ်ဆိုလို့ရှိရင်မြန်မာနိုင်ငံရဲ့အခြေအနေကိုအားထုတ်ပြန်ပြီးတော့လေ့လာကြည့်မယ်ဆိုရင်မြန်မာနိုင်ငံမှာဒီစစ်အုပ်ချုပ်ရေးကြီးက1962ရည်ပြီးတော့အာဖရိကမှာလာလိုက်တဲ့ဥစ္စာတွေကျွန်တော်တို့တစ်ဖြည်းဖြည်းခုနပြောလို့2012မှာအရင်ချုပ်လာပြီးတော့2016အထိဆိုတော့ဒီခုနပြောတဲ့ပြည်ကြီးတစ်ခုလုံးကနော်ဒီပြည်ကြီးတစ်ခုလုံးကအာထု
Kandiya. Let's say about 60 years where the PDS to Kubu up to Nidia. But the Tema Shiri and Nidia, I tell you, Deepo Ma Apu, Kainka, Makai Apu, Bam Matan. A chain matan. A chain matan here, Apu Tango, Kaman Madonga, Dima Apu, Kango Kandiya. A Huna Dogger, a chain yoga, but long pay two in it. အဲ့ဒီလိုပုံစံမျိုးနဲ့ရာဇဝင်မှာရှိခဲ့တာဒါဆိုဖေရောင်ရဲ့အချိန်ကြီးကိုဘုရားအလာလေအလံခဏခဏတတိပေးတယ်အခုနာပြောလို့ဖာမူရီယာတွင်းမူရီယာတွေဘာလဲပယိမူရီယာတွေအခုနာပြောလို့အမျိုးဆုံးအတိတိပေးတာနော်ပေးတယ်ပေးတယ်ပေးတယ်တတိမထားဘူးတတိမထားပြီးတော့ခေတ္တခေတ္တမှာသူကဂတိပေးတယ်ငါပြင်ပါမယ်ငါပြင်ပါမယ်ငါပြင်ပါမယ်ဆိုပြီး နောက်ဆုံးမှာအခုနပြောခဲ့တဲ့မူဆာသခင်ရဲ့ယခုနပြောခဲ့တဲ့နိုင်မြင့်မှာဒီအချိန်ကိုရောက်လာတဲ့ခါကျတော့အဲ့ဒီအချိန်ကျတော့မှာသူကနောက်ဆုံးမှာတာဝေဒတရားရပြီးတော့သူကမာတကယ်လက်တီချိန်မှာတော့မူဆာရဲ့အလ္လာဟ်ကလက်ခံတယ်ဆိုပြီးတော့သူကအဲ့ဒီချိန်မှာလာဆိုပြီးတော့ဘုရားကိုဟာအဲ့ဒီချိန်မှာမဖြစ်လို့ဆိုတော့အပိုင်းလေးဘူခါရီချာမှာ အပူလေးလာကြည့်တွေ့ရဂျီဘရီလကသူ့ကိုမကျေနပ်တာကြာဒီလူကခဏခဏငါတို့ကိုလှည့်ပြခန္ဓာနောက်ဆုံးချိန်လေသူလောက်တော့မှာလေဆိုပြီးတော့အဲ့နန်းမြစ်ကနေဒီကနေရှုပ်ကိုရှုပ်လိုက်ရှုပ်ပြီးတော့သူလာဆိုပြီးတော့မစဖွင့်နိုင်ချိန်မှာဒါစတဲ့ကိုရှုပ်ကိုဖြစ်ပါအပြည့်ကနေပြီးတော့ရှုပ်ဝင်သွားလိုက်တာသူ့ရဲ့ဒီအစာမပြောနဲ့ပြုတ်တစ်ခုလုံးမှာ အစာအိမ်အထိကိုရှုပ်နေတာဝင်သွားတယ်။ဘာလို့လဲဆိုတော့နားဆိုတဲ့ချိန်မှာပဇက်ကနာမမတ်ဖတ်ချင်တာကလာဒီလာဟာအီလောလာတူဖတ်ချင်တယ်။ဒါပေမဲ့အဲ့ချိန်မှာဒီဥစ္စာရှိတယ်။အဲ့တော့ကဘာလို့ထူးကြလဲဆိုလို့ရှိရင်ဒီအခုနောက်ပြောတဲ့ဟိုကနာမည်တော်မြေ The Quran, the science and the Bible is what is out to you what is Morris Morris Bukele ကနေပြီးတော့ပြင်တိရဲ့ ဒီကျွန်တော်တို့ဖဲစ်ကုသရဲ့စာချုပ်သူကလည်းပြီးတော့အဲ့ဒီစာအုပ်မှာသူကအီဂျစ်ပြည်မှာရှိတဲ့ဒီသူ့ရဲ့ဟာလာဒီဖေရောင်ရဲ့မမီးရဲ့အဲ့ဒီချိန်မှာပုံထက်တဲ့လက္ခဏာကြီးအီဂျစ်မှာရှိတဲ့အဲ့ဒီမှာပြင်တိကိုပို့ပြီးတော့အဲ့ဒါကိုသူတို့ကပြန်ပြုပြင်လို့ပြုတ်နေတော့ဒီဘုခင်ကလည်းပြီးတော့သူကခရီး ဒါကိုလေ့လာရှိတဲ့အခါမှာဒီဖေရောင်ရဲ့ဗဇက်ကလည်းဒီအချင်းကိုရှုပ်နေပြီရှုပ်နေပြီအမမန်ကလူကတည်သွားပြီဆိုရင်သူရှင်းပြတဲ့အထက်မှာဖတ်ကြည့်ကျွန်တော်တို့ဒီနေ့လူတည်မှုတွေ့တဲ့အခါမှာလည်းဖတ်ကြည့်လူတည်ပြီဆိုရင်ဒီမှာရှိတဲ့ကြွတားတွေအားလုံးကလိုက်ပြီးတော့ချုပ်ပြီးတော့တောက်ပြီးတော့ခဲသွားဒါကြောင့်မို့အပ်တင်ကလေးလူကိုရေထည့်တယ်ဒီကနေ့ထည့်ဒီဘက်ကနေထွက်ရေမဝင်တော့ because all the muscle become things. အဲ့တော့သူကဒေါက်တာတယောက်အနေနဲ့ပြောတာကအကယ်လို့ပေါ်လူကတည်သွားပြီးတော့မှဒီရှုပ်ဝင်နေဆိုရင်ဒီကောင်ကဗစက်တဲ့ကိုဘယ်လိုမှဝင်ကြအကြောင်းမရှိအဲ့တော့ဒီရှုပ်ကမတည်ခင်ဝင်ထားတာဖြစ်အဲ့တော့သူကတည်ခြင်းတဲ့ခါကျတော့ပြင်သစ်မှာပြီးသွားပြီးတော့လေ့အကြောင်းရအကုန်လေ့လာတဲ့ခါမတွေ့ဘူးမတွေ့တော့ဒီအကြောင်းကဘယ်မှာရှိနေလဲဆိုတာကိုသူလေ့လာတဲ့ခါကျတော့ အခုနာပြောပြတဲ့ဝိဇ္ဇနာကျမ်းနာကူမင်အာလီဖေကောင်းလေဆူမှုနကူဆူရ်အဇာယူဆပ်ဒီရူနအဗ္ဒါကူဝိယစ်တိုင်းနအဲ့ဒီအာယတ်ကိုသူစပြီးတော့လေ့လာတဲ့ခါကျတော့ဝိဇ္ဇဖာရဒနာဒီကူဘန်ဖိုင်ဂျဲနကူဘာအခရကနာအာဖေကောင်းအဲ့ဒါကိုသွားဖတ်တဲ့ခါကျတော့တက်ဖစီဘုတ်တော်လေဒီထဲမှာအခုနာရှုံးအကြောင်းကမပါဘူးမပါတဲ့သူကပါလို့လဲဆိုတော့ 1972မှာဆော်ဒီအာရေဗျကိုသွားတယ်အဲ့ဒီချိန်မှာကင်းဖိုင်ဆန်ကရှိ King Faisal ကိုပြောပြီးတော့ဒီအကြောင်းကိုသူရှင်းပြတယ်။ကင်းအဗူအဇီဇ်ယူနီဗာစီတီမှာရှိတယ်။ဒီအခုနာအစ္စလာမစ်စတာဒီကလက်ချက်တွေဒေါက်တာစတေဘူးကိုခေါ်ပြီးတော့ဒါနဲ့ပတ်သက်ပြီးရှင်းတဲ့ခါကျတော့ပရိုဖက်ဆာတယောက်ကဒီဟာနဲ့ပတ်သက်ပြီးတော့ဟာဒီသ်ရှိတယ်။ဘယ်ထက်မှရှိတဲ့ဘူခါရီချာနဲ့မှာအပိုင်း၄ထဲမှာခင်ဗျားတို့သွားပြီးတော့ကြည့်အီမန်ထဲမှာရှိတယ်။ဆိုတဲ့ခါကျတော့သွားပြီးတော
ောဂါပါလေဆိုလို့ရှိရင်အခုနကကျွန်တော်ပြောခဲ့တယ်ခုဒီအချိန်အတိုင်းတက်ခုအတွင်းထဲမှာဒီဒ
ီအခုနောက်ပြောခဲ့တဲ့ဗန္ဒီစစ်တော်ကခံကိုခံရအချိန်မရောက်သေးတဲ့အတွက်ဘာမှမဖြစ်ထိုနည်းလက်တော့လေဗမာပြည်မှာရှိတဲ့မုဆလမန်တွေက1960နှစ်နောက်ခုနှစ်အာနာဆပြီးတော့တင်းတည်တဲ့အချိန်မှာမနေ့ကခမားပိုင်နဲ့ဆန့်အခုနောက်ပြောခဲ့တဲ့အခုနောက်ဘူကြီးတယောက်ကရောက်လာဟေးတော့ဒီကားရှိကားပြီးထွက်သွားခမားမလို့ဘာမှစကားမေးလို့လည်းမရဘူးကိုပိုင်နဲ့ဆန့်ကမနေ့ကအခုနောက်ပြောတဲ့ဘူကြီးရဲ့လက်ထက်ရောက်သွားဘုံမှုရဲ့လက်ထက်ကိုရောက်သွားတယ်ဆက်ရုံတွေအလုပ်လုပ်နေပါရင်းကြတွေဘာမှမင်းများစဉ်းစားလို့ရှိပဲနဲ့အခုနောက်ပြောခဲ့တဲ့မုဆလမန်တွေရဲ့ properties အားလုံးကိုသူတို့သိနေတယ်နေချင်းများချင်းဒီလိုဖြောင်းလဲမှုတွေဖြစ်သွားအဲ့တော့ဒူလီဟာဘလော့တီခံစားရမယ်ဆိုတာကိုအပ်ထုတ်တာကိုစဉ်းစားလို့ကြည့်တယ်အဲ့တော့1962ကနေနေပြီးတော့အစင်အဆက်အစင်အဆက်မြန်မာပြည်မှာရှိတဲ့မုဆလမန်တွေရဲ့ခံစားမှုတွေကကျွန်တော်တို့2012ရောက်တဲ့အခါကျတော့ဒီမိုကရေစီဖြစ်ရောက်ပြီးနာရီတော့ပွင့်နေလာပြီဆိုပြီးတော့ကျွန်တော်တို့ထင်နေရဲ့အခုနပြောခဲ့တယ်တခါတခါကျတော့တချို့တချို့တော့အရေးအယံတွေကမြင်ရတာကတော့တော်တော်သပါတယ်ဒါပေမဲ့ပြည့်ကျုံရတဲ့အခက်အခဲတွေကအလုံးကြောက်စရာကောင်းတခါတခါကျတော့တချို့တချို့တော့အရေးအယံတွေကကြည့်ရတာကအလုံးပဲစိုးဝါမြင်ရတာကမကောင်းဘူးဒါပေမဲ့တကယ်တော့အဲ့ဒီဥစ္စာကအတင်တို့အတွက်ကောင်းတယ်အစာအန်တက်ကတော့ဥရှာဝေါ်ဝေါ်ခဲလို့တော့အစာအန်တက်ကတော့ကာဟာရကရုစရကကာဟဆိုရကအလုံးမမနစ်ပြုတ်ွယ်ကောင်းတဲ့အကြောင်းတရားတွေတစ်ခါတစ်ခါပူပါသိရဘတ်အခုနပြောခဲ့တဲ့တကယ်တမ်းပူပါပြန်ပြီးတော့ဝင်ပြီးတော့လုတ်ကန်ဆောင်ရဲကြည့်တဲ့အခါကျတော့အဲ့ဒီမနစ်ပြုတ်ွယ်ကောင်းတဲ့အကြောင်းတရားတွေကနောက်ကျတော့ကောင်းတဲ့အကြောင်းတရားတွေကျွန်တော်တို့တွေ့ရတွေ့ရအဲ့ဒီတည်းမှာအစာအန်တိုဟစ်ဘူးရှဲဝါဟဝါခိုင်းတယ်အခုနကတချို့တချို့အကြောင်းရတယ်အလုံးချစ်စရာကောင်းတယ်။ဟာဒါတော့ကောင်းပါပဲ။မျော်လင့်တဲ့အချက်တွေရှိ။အဲ့တော့တကယ်တမ်းပြန်ပြီးတော့တွေ့တဲ့အခါကျတော့ဆိုတော့အဲ့ဒီဘာသာထဲမှာပြန်ပြီးတော့ကြည့်တဲ့အခါကျတော့ဒီအကြောင်းညာကိုအတွက်ကိုအခုနောက်တော့ခဲ့တယ်။အဲ့ဒါကြောင့်မလို့ဟိုဥပမာအဖြစ်ပြောရမယ်ဆိုလို့ရှိရင်ပေါ့ဗျာ။နော်။ခင်ဗျားမှာချိုက်တဲ့ကောင်မလေးတယောက်ရှိတယ်လေ။နော်။အဲ့ခင်ဗျားသူ့ကိုလို့ချင်တယ်။ဒါနဲ့အဲ့ဒီခင်ဗျားကိုခင်ဗျားမိဘကမချိုက်ဘူး။အဲ့တော့ခင်ဗျားမှာဆက်လို့ကဲချိုက်တဲ့ကောင်မလေးကိုလက်ခံလား။ခင်ဗျာမိဘကစီမံတဲ့ခရီးကိုခင်ဗျာလက်ခံဆုံးမစင်စားလေးဒီအဲ့ဒီဆုံးမတ်ကြည့်စေဝိုးဝင်းဒီလိုက်တာပို့တွေ့ကောင်းမှုမဖြစ်နိုင်လေရှိမရှိဘူးနော်ရန်တမ်းပြောလိုက်တယ်ခင်ဗျာရန်တမ်းပြောလိုက်တယ်ဟုတ်ပြီလားဘာကြည့်ပြောတာမှာမနဲ့လို့ခင်ဗျာထင်မထင်ဘူးနော်အကယ်လို့အဲ့ဒီအခြေအနေကအောက်ရှိရောက်နေတာဖြစ်နေလို့ရှာတယ်။အော်ဒီနေ့ဆိုတော့ဒီဘူးကတော့ဘာလဲဟိုမင်းဘူးကလည်းကျွန်တော်ရဲ့ချစ်သူတော့ဘောင်းရတော့မှာမင်းမပြရတော့ဘူး။အဲ့တော့ခင်ဗျာချစ်သူခင်ဗျာသစ္စာပေါ့တဲ့သဘောမျိုးဖြစ်ဘူး။ဘာကြောက်လို့လဲ။လူစားလို့မရတာဘာမှမင်းဒါပေမဲ့ပုံချင်းတဲ့နေကလေးကိုဘောကလေးကိုပြေးပြတာအန်ကရီမူအင်ရှာအလ္လာဟ်တော်ဝါဖာ right ကရီမူနဲ့သမသမရှိတဲ့လူကဂတိသစ္စာပြည့်ပြီးနေနေလို့ဂတိတန်လောက်အောင်ဒါပေမဲ့မိမတစ်ဖက်ကဖြစ်သဘောတူအောင်ပြရမယ်အဲ့တော့အခုနပြောခဲ့တဲ့အောက်ကတော့အမေချစ်တဲ့သားဆိုတော့အမေပြီးပြီးရောဆိုပြီးတော့နေလိုက်ဟုတ်တယ်အော်ဒီမှာဘုံတော့ကမလိုက်နဲ့အဲ့တော့ကျွန်တော်တို့အနေနဲ့အဲ့လိုနေတော့ပါဟိုလေကုန်းလေးကိုလုပ်ရလို့ရှိရင်အပြင်မှာစိတ်ပြောပါအမှန်မှန်တော့ပါလဲဆိုတော့မိဘရဲ့စီမံရာကကိုမတိုက်မနစ်တဲ့ကိုသဘောမတူတဲ့နေပေးစားအဲ့တော့အခုနပြောခဲ့တယ်အစာအန်တတ်တော်ဒါမနစ်ပြုတ်စရာဖြစ်ဟာအဲ့တော့အမှန်မှန်တော့ပြန်ကြည့်မယ်ဆိုလို့ရှိရင်မိဘရဲ့လိုလားချက်ကိုပထမတော့မနစ်မြို့စရာကောင်းအစအတက်တော့ဘောဝခိုင်းလို့လောက်တယ်နောက်ပိုင်းကျရင်မင်းတက်တာကောင်းပါစရာအကြောင်းရှိတယ်တခါတခါကျတော့ဒီနေ့ကလေးတွေဒါဒီနေ့ကလေးတွေသာမန်တော့ဒီကွာသူမင်းကလေးယောက်ျားလေးချက်ပြီးတော့လိုက်သွားတယ်အဲ့တော့အစအန်ကိုတစ်ဖို့ဆိုတာဟာငါတော်ချစ်တဲ့မင်းကလေးတွေအနောက်တိုင်းသွားပြီးတဲ့အခါကျတော့ကျွန်တော်တစ်ဖက်တစ်ယောက်ကအဲ့ဒီကိုကြောင်းမှဖြစ်
ကျားရဲ့ကျမအဲ့ဒီလိုဖြစ်တယ်ကျမပြတယ်ပေါ့ကျမရောကကြိုက်တဲ့တော်ကြီးကတော်တော်ရုပ်ရဲ့ချော့ရယ်တော်တော်နဲ့ဘုရားဖြစ်အဲ့တော့ဘာဖြစ်လဲဆိုတဲ့ခါကျတော့သူကြိုက်တဲ့တော်ကြီးကိုယူသွားတယ်ဒီကံဒီချော့မှတော့ကြားတဲ့ခါကျတော့မတော်လေးကအိတ်ချင်ကိုရှိတာဖြစ်အဲ့တော့အခုနပြောခဲ့တဲ့ဟိုချင်းတဲ့ပါတယ်ညာလို့တောင်းတယ်အဲ့တော့ပြောချင်တဲ့သဘောကဘာလဲဆိုတော့မိဘရဲ့ဆုံးဖြတ်ချက်ကတစ်ခါတစ်ခါကျတော့ဘာပြောလဲနာမိဘကဘာလို့ပညာမသားဘူးအတူတူတွေကလည်းဓမ္မကြီးဒါပေမဲ့သူ့ရဲ့နှလုံးသားကငါပညာတတ်တဲ့ပုံပြီးတော့မြင့်မြတ်တယ်ဆိုတာကိုကိုကဘယ်တော့မှသတိမထားဘူးအဲ့တော့စိတ်ထဲမှာအများအားပါဆိုတော့နာမိဘကဒိဋ္ဌိကမအောင်ပါဘူးငါတို့ကပြည့်ကြည်ရတာပုဂ္ဂိုလ်ကိုအမြဲတမ်းဂုံယူပြီးတော့ပြောနေရှိတယ်တကယ်တော့အဲ့ဒီစကားကမှားနေကိုပတော့ပညာတတ်တာကိုမိမရဲ့မြင့်မြတ်တဲ့နှလုံးသားကကိုထက်ပို့ပြီးတော့မြင့်မြတ်တယ်ဆိုတာကိုကသဘောပေါက်တယ်အဲ့ဒီအတွက်ကြောင့်မလို့ကျမ်းမြတ်ကုရ်အန်ထဲမှာမှာပြောထားတယ်မိမကဘယ်လိုနဲ့ဖြစ်နေလဲအသီးဥလ္လာဟ်ဝအသီးဥရာဆူလ်ဝအူလ်အမ်ရ်မင်းမိမရဲ့အလ္လာဟ်မိမရဲ့ကမာလောပြီးလို့ရှိရင်မိမကိုအုပ်ချုပ်တဲ့အုပ်ထင်းတဲ့လူတွေကိုအင်ဖာအတ်တူရမယ်အဲ့တော့အင်ဖာအတ်မှာကျွန်တော်တို့ကျောင်းမှနေတော့ဆရာကြီးကပြောတယ်ဆိုတော့ဆရာကောင်းကောင်းမကောင်းကောင်းဆရာကြီးရဲ့ပြန်ပြောတယ်အင်ဖာအတ်ဆိုဟဲ့ကောင်အင်ဖာအတ်တော့ဒီဂျန်နက်ကြမှာပေါ့ဘာလို့လဲကိုကတော့နေတော့ခုနမော်တီဗေးဖြစ်တာပေါ့ဆရာကောင်းအင်ဖာအတ်တော့ဒီဂျန်နက်ကြအဲ့ဒီစကားအပေါ်မှာဒါပေမဲ့အဲ့ဒီစကားလေးကဒီနေ့ကြည့်ကျွန်တော်တို့ကောင်းမြတ်မှာကြံ့ရင်းခဲ့တယ်သိလားအဲ့တော့ပညာနဲ့လည်းပါပါလေးတတ်တဲ့အခါကျတော့ဒီစကားကတော့အတုံးကြီးအဲ့ဒါကြီးကျွန်တော်တို့အပြောင်းချင်းတဲ့သဘောကမိဘကစေတနာသူ့မှာရှိတယ်။သူမကြည့်ဘူးကြည့်ပေးချင်တဲ့ကောင်လေးကောင်မလေးကငါသားနဲ့တကယ်တော့အမြဲတမ်းအတွက်တင့်တုံလားမတင့်တုံလားသူမခံမှန်းတာ။ဒါပေမဲ့သူ့မှာရှိတဲ့အဖြစ်အကြောင်းလေးကဒါလေးကတော့ဘင်းနဲ့တင့်တုံလေဆိုပြီးတော့သူကဆုံးဖြတ်ပြီးတော့လွတ်ပေးလိုက်အပေါ်မှာသူကအဲ့ဒါလေးကိုနားနဲ့သဘောပေါက်ပြီးအမေအဖေအဖာတို့ရဲ့ခုနကပြောတဲ့ဆုံးဖြတ်ချက်ကိုကျွန်တော်နိုင်တာပါအဲ့ဒီအင်ဖာအတ်မှာအနာကဘာကတည်းရဲ့မကောင်းဘူးလို့ယူဆထားတဲ့သူ့ရဲ့ကျွေးမလောင်တပည့်လောင်းတွေစိတ်သက်တွေကဒီဒိုအားတော့ဒီမှာကောင်းတာဒီခုနဲ့ကျွန်တော်ပြောခဲ့ပြီလူတွေကိုလေသူကအာဒီလူကမုန်းတယ်ဒီလူကမတဲ့တော်တယ်စိတ်ကိုချူချာမိသားရှိပြီးဒါဒီလူစိတ်ချမ်းသာပါလေဒါဒီလူအေးချမ်းပါတို့အားလို့အဲ့လိုလုပ်လိုက်တဲ့အခါမှာအဖေတကယ်ချင်းဆုံးကြည့်ကျွန်တော်ကတော့လက်တွေ့ချင်းဆုံးတဲ့ပုံစံမျိုးကျောင်းမှာလည်းအဲ့လိုတခါတလေကိုယ်ကိုမချေတတ်တဲ့ရှိတယ်ကိုယ်ကလမ်းရှိအဲ့တော့ကိုကသူ့ကိုမြင်တာပဲနဲ့နောက်တစ်ခါသူ့ကိုတွေ့တဲ့အခါဒီကကောင်းသွားတယ်အခုရဲ့ friend ဖြစ်သွားတယ်ဒါလက်တွေ့ကြုံတာကိုကအခုနကကိုယ်လမ်းရှိမှာပိတ်နေတယ်ဟာကိုယ်အသိပြဿနာရှာဒေါ်လာလုပ်နေရတာသူ့နှလုံးသားကိုဖြောင်းအောင်လုပ်ပြလိုက်ဒီလူရဲ့စိတ်ထဲမှာတောက်နေတာကိုဖြောင်းအောင်လုပ်ပြလိုက်အဲ့ဒီဒေါ်လာရဲ့ဆွမ်းအကြောင်းအရှိကလူကဘာဖြစ်လာလဲလူကပြန်ပြီးတော့ဖြောင်းလာတာတွေ့ရတယ်။အဲ့ဒါကြီးကကိုကတွေ့ကြုံလာအရင်ကတော့စာဖတ်ထားတယ်။စာဖတ်ထားတော့တော့တော့မပေါ့။အဲ့ဒါကြောင့်လက်တွေ့ဒါတော့ကျွန်တော်ခုနပြောခဲ့တဲ့ဒီအိကရမှာ read လုပ်တယ်၊ see လုပ်တယ်၊ observe လုပ်တယ်။ observe လုပ်တဲ့ဆိုတာကမျက်စိနဲ့ကြည့်ပြီးတော့ကျွန်တော်တို့က observe လုပ်တာ။ခုနဒီဘက်ကိုကျွန်တော်ပြောတယ်။ဒါယောက်ျားဟောင်းမဟုတ်ဘူးလေလို့ကြည့်။ကြည့်တယ် observation လုပ်။ဒါနဲ့ဒီနေရာမှာရပ်သွားပြီလား။Islamic worldview ကအရမ်းများတယ်။သူ့ကိုပြန်ပြီးတော့ကျွန်တော်တို့ကအဖက်ဖက်တာ psychologically လေ့ကျင့်ရမယ်။ဟိုနောက်ပေါ်နေတဲ့ဟို philosophically လေ့ကျင့်ရမယ်။ logically လေ့ကျင့်ရမယ်။ယုံကြည်ဒေတာကြမ်းကြဆိုတာကိုစမ်းစစ်ရမယ်။ကျွန်တော်တို့ဒီနေ့ value study ကိုကျွန်တော်တို့အရန်ကြောက်။အခုနပြောခဲ့တယ်လူတစ်ယောက်ကကောင်းတာမကောင်းတာကျွန်တော်တို့မစဉ်းစားဘူး။အရန်ကျွန်တော်တို့မြင်တာနဲ့ပြောလိုက်။ဒါပေမဲ့ပြန်စဉ်းစားကြည့်တဲ့အခါကျတော့ပုံပြောနေတဲ့ဥစ္စာလေးစားမတရားဖြစ်နေတာကိုတွေ့ရတယ်။တချင်းကြတော့ကိုကနောင်တရငါပြောလိုက်တယ်မှားတော့။ဒါပေမဲ့တခါတခါကြတော့နောင်တကအချိန်မီရလို့ရှိရင်တော်တော်လေးကောင်းတယ်။ဒါပေမဲ့နောင်ဒီမှာရတဲ့နောင်တဆိုတာကပြင်ဆင်လို့မရတော့တဲ့အတွက်ကြောင့်ဖြစ်လို့အဲ့ဒီလိုနောင်တမျိုးကအလုံးနောက်ကျတယ်ဖြစ်တယ်။အဲ့တော့ကိုကအဲ့ဒီကတိပြည်စဲမှာမပါဖို့အတွက်ကိုနောင်တဖြစ်စေမဲ့အလုပ်တွေကိုမလုပ်မိဖို့အတွက်ကိုကိုမပြောခင်တည်းကပြောတယ်မပြောတယ်ဆိုတာကိုစင်တာပြတော့မှပြောရအဲ့ဒီအတွက်ကြောင့်ကျွန်တော်တို့က observation ကိုရောက်ပြီးဆိုတာနဲ့ကျွန်တော်တို့သိရတဲ့အချက်တစ်ချက်ကပါလဲဆိုတဲ့ကတော့ဒီအာကိုကျွန်တော်တို့ကြည့်လိုက်တဲ့အချိန်မှာအာကိုကျွန်တော်ဒီတကယ်ခင်မင်းတရားကောင်းတဲ့မိတ်ဆွေတယောက်ဖြစ်မဖြစ်ဘူး
ကျွန်တော်စိတ်ထဲမှာယုံကြည်မှုအတိုင်းအတာတစ်ခုရောက်ဖို့အတွက်ကိုဖန်ပြီးပါအဲ့တော့အားအကြောင်းကိုကျွန်တော်သိဖို့မလိုအပ်ဘူးလားလိုအပ်တယ်ဒါပေမဲ့ဘာနာမပါဘူးလေလိုလိုလားအဘယ်မှာနေလဲအဘဖြစ်ဘူးလဲအဘမေဘူးလဲအဘဘယ်မှာဘူးလဲခလေးပင်ရောက်ရှိရဘယ်လောက်ချမ်းသာလဲတိလားကျွန်တော်တိမတိဘူးအဲ့တော့သူနဲ့ပတ်သက်ပြီးတော့ကျွန်တော်မှာ knowledge ဘယ်လောက်ရှိတယ်အဲ့ဒါဦးနဲ့ကျွန်တော်ပြောတဲ့အိလင်းကိုပြောပြတယ်အိလင်းကိုစိတ်ပိုင်းဖြာကြည့်တဲ့အချိန်မှာအီမမ်ဂဇာလီကပါတယ်လူတစ်ယောက်အကြောင်းကိုလည်းနည်းပါးပါးပဲသိတယ်ဆိုရင်ဒီလူရဲ့အိလင်းကအခုနောက်တော့ဝါဟံဆိုရဲမူဒူဝါဒအစစ်ပါလေကျွန်တော်ရှိတယ်အဲ့တော့အားအကြောင်းကိုကျွန်တော်က 25% လေးရှိတယ်အတွက်အဲ့လားလို့ယကင်းဆိုတဲ့ knowledge အစစ်ပါမရောက်သေးဘူးဒီနေ့ကျွန်တော်တို့လူတွေကဟာငါအလမာကြီးဖြစ်သွားပြီငါ PhD ကြီးဖြစ်သွားပြီကိုကိုကိုအရန်ပြောတယ်ပြန်ပြီးမကြည့်တဲ့အခါကျွန်တော်ကမှဘာမှမရှိကျွန်တော်ဘာမှမတတ်အဲ့ဒီအတွက်ကြောင့်လို့ကိုကိုကိုပညာရှင်ဆိုပြီးတော့ပြောနေတဲ့လူတွေဟာအဲ့ဒါကိုပြန်ပြီးတော့စဉ်းစားတယ်ငါဘာမှမဟုတ်ဘူးဘာမှမတတ်အဲ့တော့အားအကြောင်းကိုကျွန်တော်က 25% နဲ့တည်တယ်ပဲရောအားပြ knowledge ကိုကျွန်တော်တို့ကအခုနောက်ပြောတဲ့ K ဆိုတဲ့ knowledge ကိုကြည့်ရင် 25% ကြည့်ကျွန်တော်တို့ဝဟံဆိုတဲ့အဆင့်ပါလဲရှိအားဖြင့်နှစ်လားသုံးလားတော့ပေါင်းကြည့်လိုက်အားအမေအဖေဘာညာကျွန်တော်တည်တာ 50% လောက်ကျွန်တော်တည်လာတယ်ဆိုရင်အဲ့ဒါကိုကျွန်တော်က doubt လို့ပြောတဲ့ shock ဆိုတဲ့အဆင့်ပါလဲရှိအဲ့တော့အားကိုကျွန်တော်ကတည်လာတာ 50% shock ဆိုတဲ့အဆင့်ပါလဲကျွန်တော်ရှိဒီလည်းပုံပြီးတော့မတည်ဘူးဟုတ်တယ်ခံပြန်ပြီးတော့ကျွန်တော်သူနဲ့ business လေးပါလေးလုပ်တယ် business လေးလုပ်လိုက်တဲ့အခါကျတော့သူ့မှာပတ်စံဘယ်လောက်ရှိတယ်သူ့ဘဏ်ရံမှာဘယ်လောက်ရှိတယ်သူ့ဆွေမျိုးတွေဘယ်လောက်ရှိတယ်သူ့ရဲ့အမေမအမျိုးတွေဘယ်လောက်ရှိတယ်ဒါတွေပါကျွန်တော်သိအကယ်လို့လူတစ်ယောက်ကအကြောင်းအရာတစ်ခုနဲ့ပတ်သက်ပြီးတော့ more than 75% အထိသိလာပြီးဆိုရင်အဲ့ဒီလူဟာခုနပြောခဲ့တဲ့အကြောင်းအရာတွေနဲ့မှကျွန်တော်တို့က zone ဆိုတဲ့အစိတ်ပိုင်းတစ်ခုကိုရောက်အာဒီလူကြမ်းမှာ concept ကဒါမို့လဲသူနဲ့ပတ်သက်ပြီးတော့ငါ change တင်အပ်ပေါ့တရားရခိုင်လို့ဟိုဒုထိုးအိုးပေါ့တည်တယ်ဆိုတာရှိမလားမရှိဘူးအေးအဲ့လိုကြည့်ဖို့အတွက်ကတော့ဒီလူနဲ့ပါလို့ပါတယ်ပေါင်းတင်တော့မယ်ပေါင်းတင်တဲ့အခါကျတော့မှအချင်းလင်များလို့ပါလို့များလို့ဖြစ်သွားပြီဆိုရင်တော့ 100% တော့မဖြစ်သွားဘူးလားအဲ့ဒါမှဒီနေ့ကျွန်တော်တို့ပြောတယ်အဲကျွန်တော်ထင်မှာဘာမှဒီမှာကျွန်တော်တပိကနကနာအီမန်ယကီအီမန်ယကီအဲ့တော့အီမန်ဓာရှိဖို့ဆိုတာအခုကျွန်တော်တို့ပြောခဲ့တဲ့အချက်တွေနဲ့အပြန်ပြီးတော့ရှင်းကြည့်တကယ်ပဲအီမန်ကို 100% ယကီဒရဂျာအစင့်ကြီးကိုရောက်မရောက်ဆိုတာကိုအချင်းပါအဲ့တော့ကျွန်တော်ပြောနေတဲ့ Islamic world view ဆိုတဲ့ topic မှာကကျွန်တော်တို့အခုနရှင်းပြခဲ့တာဒီအားလုံးက western world view ကျွန်တော်တို့အနောက်နိုင်ငံတွေရတဲ့အချက်နဲ့အမျိုးစုံနဲ့အကြောင်းအရာတစ်ခုကိုလေ့လာနေပြီဖြစ်ဒါမို့ Islamic worldview မှာဒီနေ့မွတ်စလင်တွေနိုင်နာပြီးတော့အကြောင်းအရာတစ်ခုကိုဆုံးဖြတ်ရမယ်အိဆာမှာဗာလီလိုအပ်တယ်လဲဆိုပြီးတော့နောက်ဆုံးအပိုင်းကျွန်တော်ရဲ့ lecture ကိုကြည့်နေဆိုရင်အခုနပြောခဲ့တဲ့ 100% ကိုအားရောက်ပြီအချင်းများတို့ဘုရားကိုရောက်ပြီသားနဲ့အဖေအမေနဲ့သားအဲ့ဒီလိုအဆင့်မျိုးအတွင်းထဲမှာရှိတဲ့အကြောင်းအရာအလုံးကိုသိပြီဆိုရင်ဒီဥစ္စာကိုကျွန်တော်တို့ကဗာပြောသွားပြီလေယကင်းဆိုရဲအစင်းကိုရောက်လာတယ်အဲ့တော့ယကင်းမှလည်းဟပ်ပွန်ယကင်းနဲ့အိုင်လိုယကင်းရှိသေးတယ်အိုင်လိုယကင်းကခုနကကျွန်တော်ပြောခဲ့တဲ့အတိုင်းအောက်ကိုကြည့်လိုက်ရင်အားအသာဖြစ်တယ်ဒီ just observation observation ဆိုတာကြည့်လို့သိတာပဲရှိဟုတ်တယ်ဒါပေမဲ့အားဖြင့်နှလုံးသားဖြူမဖြူဘူး Oh, we don't know ကျွန်တော်မသိသေးဘူးလို့ဆိုအဲ့လိုသိဖို့အတွက်ကခုနပြောခဲ့တဲ့ observation နဲ့လုံလုံပြီးတော့အခုန empirical text ကိုလို့ပြောတယ်အဲ့တော့ empirical text ကအားဖြင့် practically ကျွန်တော်က business လုပ်ချင်ရင်လုပ်ချင်ရမယ်အဲ့တော့လူတစ်ယောက်ကအဇရတ်ဥမာကိုပြောတယ်ဘိုင်ဒီလူဟာအလုံးပဲသစ္စာရှိတယ်ဘာရှိတယ်ညာရှိတယ်ပြောတယ်ဥမာကသူ့ကိုတစ်ခုပဲလေးခုထုတ် Have you ever traveled with him ဒီလူနဲ့ခဏခရီးထွက်ဘူးလားလည်းတော့အတူနေဘူးလားမနေဘူးမနေဘူးရင်မပြောbecause အခုနဲ့ကျွန်တော်ပြောခဲ့တဲ့ practical dealing ဆိုတဲ့လူတယောက်ပေါင်းမပေါင်းဘူးအဲ့ဒီလူနဲ့အနည်းဆုံး2ရက်ခရီးထွက်ဖို့ရလူတယောက်က24နိုင်လောက်တော့သူဟန်ဆောင်မယ်ဟာအခုကိုကြီးကျွန်တော်မစားပါဘူးကျွန်တော်မလုပ်ပါဘူးကျွန်တော်ဒီလိုလူမျိုးမဟုတ်ပါဘူးဒါပေမဲ့24နိုင်ချော်သွားရင်
သူရဲ့အသွင်းစိတ်တွေအခုနကတော့ဒီကောင်အေးမက်တာကအစားကျူတာကအခုနကပြောခဲ့လို့ဘယ်လိုနေတယ်ထိုင်တယ်စားတယ်တောက်တယ်ဒါတွေအကုန်လုံးပေါ်လာအဲ့ဒါကြောင့်မလို့အနည်းဆုံးဘူးဒေးစ်ဘက်ကတော့အပေါ်ပြီးတော့ဒီဥစ္စာအဲ့ဒါကြောင့်မလို့အိုင်လို့ယကင်းနဲ့ကမလုံလောက်သေးဘူးဟတ်ကူယကင်းဆိုတဲ့အစိတ်အပိုင်းဖြစ်ကိုရောက်လာဖို့အတွက်ကြိုးစားမှတိုင်းအဲ့ဒါလောက်ကြည့်တဲ့သူ့ရဲ့ knowledge ရဲ့level ကရပ်ကုန်ကျွန်တော်တို့တကယ်စစ်မှန်တဲ့ယကင်းရဲ့ درجہ ကိုရရှိမှာဖြစ်အဲ့တော့အဲ့လိုပြောတဲ့အတွက်ကြောင့်မလို့ Islamic world western world view တော့အားလုံးအပြုအဖက်ဖက်ကနေလေးလာ Islamic world view ကတော့အခုနပြောခဲ့တဲ့ western world view မှာလေးလာတဲ့အကြောင်းအရာတစ်ခုကိုအဖက်ဖက်ကနေကြောင်းဆုံးလေးလာတဲ့အဖြစ်မျိုး Islam ရဲ့တဏ္ဍဘက်ကနေလည်းဒါကိုဖြည့်ဆွတ်ပြီးတော့ကြည့်ရအဲ့တော့မုဆလမန်တရားဝင်တွေနဲ့အခုနပြောခဲ့တဲ့အနောက်တိုင်းပညာရှင်တွေမှာရှိတဲ့ပညာရက်တွေတသနာတွေအသွေးအခေါ်တွေအရေးချင်းတွေရှိရတဲ့အပြင်မုဆလမန်တရားမှာပိထားတဲ့သူ့မှာလည်းအရေးချင်းတွေနဲ့အကြောင်းအရာတွေကိုလိမ့်လာဝေဖန်သုံးသပ်နေတဲ့အရေးချင်းတွေရှိဖို့လိုအပ်တယ်။အဲ့တော့ဒီနေ့ဒီ Islamic worldview ကိုကျွန်တော်တို့ကြည့်တဲ့အခါမှာမုဆလမန်တရားဝင်တွေဒီနေ့ဘာလို့အပ်လဲလို့မေးလူတယောက်ကိုမြင်မယ်အစ္စလာမ်ကိုအဘယ်လိုတသနာဖွင့်မလို့မေးနေတယ် I is equal to I 5 plus I 6 plus I square ဆိုပြီးတော့ formula တစ်ခုရေးလိုက် What do you think? အဲ့ဒါဘာ equation လို့ပြောမှာပဲ happen in error ကိုပြလို့ထွက်เสียตินชาเตนารู้တော့မထင်ဘူးလားအဲ့ဒီဟဲ့ mathematics equation right mathematics equation ဖြစ်ဒါမဲ့အပ်တင်စာပြန်ကြည့်ရ anyone can say about this စေနာကြည့်ပါမုဟမ္မဒ်ရာဖီဘုရားဆောင်ပြုတ်ဒီစိတ်ပညာဘယ်မှာတင်နေစိတ်ပညာဘယ်မှာတင်နေဖို့မလားကျန်ကုန်မင်းနဲ့လည်းအကြံလေးပေးပါကျန်ကုန်မင်းရဲ့စာရင်းအကြီးကြီးလားကျွန်တော်တို့ကဥစ္စာကိုဖတ်ဖတ်ပြီးတော့ကျွန်တော်တို့စာရင်းအကြီးကြီးရအမှန်မှန်တော့အပ်တော့အလုံးသိနေတဲ့အချက်ပဲငါကတိတ်ခက်တဲ့အချက်မဟုတ်ကျွန်တော်ကြောင်းပါဒါလည်း mathematics equation တော့မဟုတ်ဘူးပြန်ပြီးတော့ကြည့်မယ်ဆိုလို့ရှိရင် this is islam Here are the five pillars of Islam. Here are the six pillars of Iman. Here are the Ihsan local general. Now, we are going to talk about it. Here are the people who are going to talk about it. Here are the people who are going to talk about it.ကျွန်တော်တို့ကဘာပြောလဲဆိုလို့ရှိရင်6ချက်ပဲရှိကျွန်တော်တို့ဗမာပြည်မှာဟန်နပြည်မှာအီမန်မူဂျမန်အီမန်မူဖတ်ဆန်ကျွန်တော်တို့တဲ့အီမန်မိုင်း9ချက်ရှိအီမန်က6ချက်ပဲရှိအဲ့တော့အဲ့ဒီမြန်မာအီမန်ဘီလာဝမလာအီကဝကူတူဘရူဆူလ်ဝလ်ယောမီလ်အာခီဝလ်ကဒရ်ခိုင်ရီဝရှာဘီမင်းလာဟီတာလာဒက်ဆောအဲ့ဒါပဲရှိအဲ့တော့ပြောချင်တဲ့သဘောကအစ္စလာမ်ဆိုဒီမှာအခုနပြောခဲ့တဲ့နောက်ခုတော့မန္တန်ကြီးရဲ့ချောက်ခုတော့အီမန်ရဲ့မန္တန်ရဲ့နောက်တစ်ခုကအိုင်ဆိုရကဒီမှာအီဆန်ကိုပြောတယ်။ငါခုတော့မန္တန်ကိုကျွန်တော်တို့အားလုံးသိတယ်။ဒါကိုကျွန်တော်တို့ဘာမှပြောပြရချင်မရှိ။အီမန်နဲ့ပတ်သက်ပြီးတော့လည်းအလ္လာဟ်ကိုယုံကြည်ခြင်း၊မလာအီကာကိုယုံကြည်ခြင်းဒါတွေလည်းအားလုံးကျွန်တော်တို့သိ။ဒါပေမဲ့မသိတဲ့အချက်တစ်ချက်ကအများအဖြစ်ကကြော်သွားတဲ့အချက်ကအဲအီဆန်ဆိုတာကိုကျွန်တော်တို့ကအမြဲတမ်းကြော်သွားတယ်။ဘာဖြစ်လို့လဲဆိုလို့ရှိရင်ဒီနေ့ကျွန်တော်တို့သင်ကြားတယ်ကျွန်တော်လိုက်လာတယ်သင်ယူတယ်သင်ကြားခြင်းသင်ယူခြင်းကိုလည်းကျွန်တော်တို့ကအီမန်မှာလုပ်ရမန္တမရကအဘာဇတ်တွေဖြစ်နောက်ခုတော့ဒီပိလတ်စ်ကိုကျွန်တော်တို့လေ့လာခြင်းအဲ့ဒီအပေါ်မှာအမှန်လုပ်ခြင်းအီမန်ကိုကျွန်တော်တို့ယုံကြည်ခြင်းအဲ့ဒီအပေါ်မှာအမှန်လုပ်ခြင်းအဲ့ဒီအပြင်ကိုအခုနောက်ပြောခဲ့တဲ့အီဆန်လို့ခေါ်တယ်အီဆန်ဆိုတာကဒီနေရာမှာအများအဖြစ်ကပါဟိုအတိတ်ပဲပါပြန်ရတယ်ဆိုလို့ရှိရင်အိဆန်ဆိုတာကသူများကိုကောင်းချိုးပြုတာဆိုပြီးတော့ကျွန်တော်တို့ယူဆတယ်။ဒါနဲ့ကောင်းချိုးပြုတာကိုအီမမ်ဂဇာလီကဒါကိုအာယာအူလူမုဒ်ဒီန်မှာ
ဘယ်လိုဖော်ပြထားလဲဆိုရင်အဲ့ဒီကောင်းချိုးပြုခြင်းဟာတဲ့ The ihsan is the execution of the highest level ဘာမှလုပ်တဲ့ပြန်မယ်ဆိုရင်လုတ်တမြအလုတ်မှန်လည်းမှာအကောင်းဆုံးအခြေအနေကိုရအောင်ယူပြီးတော့လုပ်ပြရတဘောကအောက်ကိုစာတင်နဲ့စာတင်တဲ့အခါမှာအနည်းဆုံး A score ဖြစ်ရမယ်အထက်မှာကျောင်းသားတယောက်ကျောင်းမှလာတိုင်းရင်ဒီဂရီမှာ distinction လာဘာမှလုပ်ကုန်ဘူးပြအဲ့ဒါမဟုတ်ဘူးဆိုရင်အပ်ဒီအချိန်လေးကို waste လုပ်လိုက်တယ်မိဘတွေရဲ့ငွေကြေးတွေကိုလုပ်လိုက်အဲ့တော့ is a sense ဆိုတာကသူများကိုပဲအကျိုးပြုတာမဟုတ်ဘူးအမကစားကြီးက a sense မှာ၃ဘိုင်းကိုခွဲခြားပြတယ်တနည်းအားဖြင့်ကြည့်မယ်ဆိုလို့ရှိရင်မိမိကိုယ်ကိုမိမိ self a sense လောက်တာရှိတဲ့အချက်နေ့အချက်ကမိမိရဲ့ပဝိဉ္ဇဉ်မှာရှိတဲ့လူတွေကိုအေဆန်လောက်တာဖြစ်တယ်တတိယအချက်ကမိမိရဲ့အလ္လာဟ်ကိုအေဆန်လောက်တာဖြစ်တယ်အဲ့တော့အမှန်တရားသတ်သွားတော့မယ်အလ္လာဟ်ကိုအေဆန်လောက်ဒီကောင်ကိုကာဖာပဲလို့သတ်သွားတယ်ဒီမှာမဟုတ်ဘူးအလ္လာဟ်ကိုအေဆန်လောက်ဆိုတာအလ္လာဟ်ရှင်ရဲ့အီဘာဒတ်တွေကိုအစစ်မြင့်မြင့်နဲ့ဒါတွေကိုအသာလောက်တာဟာလောက်တယ်နမတ်ဖတ်ရင်အစစ်အမြင့်ဆုံးစိတ်ဓာတ်နဲ့နားလည်မှုနဲ့ဖတ်ရလူစားထားရင်အစ်စ်အမြင့်ဆုံးစိတ်ဓာတ်နဲ့ထားရဖြစ်တယ်လို့မလို့ရဒါအလ္လာဟ်ပေါ်မှာထားတဲ့အေဆာအေဆာဆိုတာကခုနပြောခဲ့ပြီအလုံးချွေးပြူတာမဟုတ်ဘူးမိမိလုပ်ရမယ့်အလုပ်ကိုအစ်စ်အမြင့်ဆုံးဒီဂရီမှာထားပြီးတော့လုပ်တာအေဆာဆိုပြီးတော့အဲ့ဒီသဘောကိုမပေါက်တဲ့အခါဗမာပြည်မှာအေဆာကိုအတိတ်ပဲပြန်တဲ့အခါမှာကျွန်တော်တို့နားလည်မှုတွေလွဲမှားပြီးတော့အေဆာဆိုတာကောင်းချိုးပြူကောင်းချိုးပြူမိမိအခုနကျွန်တော်ပြောခဲ့တဲ့ပထမဦးဆုံးမှာ self လို့ပြောတာမိမိကိုယ်ကိုမိမိကောင်းကျိုးပြုတဲ့အခါမှာအစ်စ်အမြင့်ဆုံးကောင်းကျိုးပြုရမယ်တစ်မိမိရဲ့ခန္ဓာကိုကောင်းကျိုးပြုအောင်လုပ်နှစ်မိမိရဲ့ဝိညာဉ်ကိုတိုးတက်အောင်လုပ်ရမိမိရဲ့ခန္ဓာကိုလုပ်မယ်ဆိုတော့ကောင်းဖို့ကိုစမတ်ဖြစ်အောင်ထားရကျမ်းမအောင်နေရအခုနပြောခဲ့တယ်လို့ခန္ဓာကိုအစိတ်တောက်ဖြစ်တဲ့အစားသိရင်မဆားရအာကိုအလိုလိုက်ပြီးတော့စွတ်စားတဲ့အခါကျတော့အခုနလို diabetes တွေသွေးထိုးတွေနှလုံးတွေဘာကြောင့်ဖြစ်ဘိုက်ကိုကြည့်လိုက်ဘိုက်ပေါင်းရင်အဲ့တော့ပြတ်သွားတာဟာခင်ဗျာဒီ diabetes လာမဲ့ပါမယ်ရမယ်လားအဲ့တော့ဒီ bike ကိုအမြဲတမ်းပို့တာဖြုတ်နေရအဲ့ဒါကကိုယ့်ကိုယ်ကိုအေးဆန်လုပ်တာလေမဟုတ်ဘူးလားဒီလိုဆရာအခုနပြောလို့စားခြင်းနဲ့စားတောက်ခြင်းနဲ့တောက်ဘာမှပြမသွားရင်အဆိုးဆုံးကတခါတည်းကိုညာနားတော်ဘုရဲ့ပြီးတော့မနှက်ကနဲ့ညံ့နေစားအောင်အလီရွှေခြင်းကပေါ့အသက်၄၀နဲ့ဘီလီယံနဲ့ပတ်စံနေချမ်းပြီးပြေသွားတာကျွန်တော်ဒူပေါ့ဟုတ်ကဲ့ပြောအဲ့တော့အလီနဲ့ဒါပါလုပ်တာကိုယ့်ကိုယ်ကိုအေးဆန်လုပ်တာဒါခန္ဓာကိုယ် physically အေးဆန်လုပ်တာ spiritually ကကြတော့အခုနပြောခဲ့တဲ့ moral နဲ့ ethical values မိမိရဲ့စိတ်ဓာတ်ကိုမြင့်မြတ်အောင်ထားအဲ့ဒါနဲ့ကိုယ့်ကိုယ်ကိုအေးဆန်လုပ်တာလေကိုယ့်စိတ်ထဲမှာအခုနပြောခဲ့တဲ့ငါးပါးတရားနဲ့ပတ်သက်တာကုရ်အန်မှာအကုန်ပါလာတဲ့ spiritually enhanced လို့ဆိုတာပါလေ surah al-furqan surah number 25 ayah number 61 ကနေပြီးတော့မှာ77အထိကိုအားထားချင်လို့ဆိုလို့ wa ibadu rahman alladhina yamshuna 'ala al-ardi hawna wa idha khatabahum jahiluna qalu salama ara walladhina idha anfaqu lam yusrifu wa lam yaqturu wa kana bayna zalika qawama ab ki mein solution 25.61-77 qurani ayat ko to achi aap pe walladhina idha anfaqu min bayyam so tong mein solution lam yusrifu wa lam yaqturu excessively allo ma chaw le ma tong mein now pi lo stingily ma kya ma tong na so kasine pi lo le khanya lo ma tong mein အဲ့တော့ဘာလို့လဲခုနကပြောခဲ့တဲ့ဝတ်ဆပ်လို့ပြောတဲ့အလဲအလတ်ခင်ဗျားတို့သုံးပါအဲ့ဒါကြောင့်မလို့တစ်ဖြစ်ဖြစ်နေတာတရားရိုက်နေ30ကအတုံးနဲ့မှာခဲ30ကသူများကိုကျွေးပြံဝေးပြံစကတ်ဘာညာပေးလိုက်ဂျန်နဲ့30ကဆုထားဟောသုံးပုံကဘာလို့ဆိုလဲသုံးပုံမှာအစ္စလာမ်ကိုမိမိရဲ့ဥစ္စာကိုပုံစံတကယ်အမှန်ပဲအခုကျွန်တော်ပြီးခဲ့တဲ့ရဲ့ဗမာပြည်သွားတော့ခုနကဗောက်တာကတစ်ဖြစ်ကြီးဆိုတဲ့စာအုပ်တော့ကိုဖတ်ဒီမှာတစ်ဖြစ်ဖြစ်နေကိုရှင်းပြမှတ်ထားတဲ့တရားရိုက်30ကမင်းဖြစ်တော့30ကသူများအတွက်ကိုပုံညာဘုရားဇာတ်တော်ဘာညာလို့လေတာခိုင်ရာဘာညာအခုဂျန်နဲ့30တာရင်းနေရဲ့အတွက်အမြင်သာဖြစ်တာနဲ့ဘာနာကြီးပဲဖြစ်တယ်အဲ့တော့ဒီလိုအဲ့ဒီစအဲ့တော့ဒီလိုစတာအမှန်ပဲအဲ့တော့ spiritually ကကိုကဘာဖြစ်လဲကိုရဲ့ဝိညာဉ်နဲ့ဆက်ရအင်းအားတွေဖြစ်တာဒါခုကိုကိုအေးဆန်လုပ်တာကိုဒီကလူကောင်းဖြစ်တာမှဘေးကလူကိုကောင်းအောင်လုပ်နေမှာ
ကိုပိုးလေးကအကျင့်စာလေးကဖြစ်စည်းနေတယ်သူများကိုသွားပြီးတော့ကျွန်တော်ပလီဘွားနဲ့ထိုင်ထိုင်ပြီးတော့ဟောရေရာဇဝင်တွေနဲ့အားလုံးသကောင်းရှောက်ပေါ်တယ်ပြီးတော့တင်ချင်းကြတော့စက်ကားတွေလူစားနေတယ်ဟိုဒေါ်စားတွေကိုဖဲစားနေတယ်တရားရရင်50ကကိုအိတ်ထဲကျောင်းသားချင်းကျောင်းသားတွေမှာစားတော့မရှိဘူး so all this is what ကျွန်တော်ဘယ်လိုမှရင်းညွှန်းပြီးပြောတာမဟုတ်ဘူးဒါနဲ့ဒါတွေကအများအဖြစ်နေတဲ့ပြဿနာတွေဖြစ်တယ်ဟုတ်လားအဲ့တော့အဲ့ဒါဟာမျိုးကကိုကိုလေးကမှမကောင်းတာအချမ်းမျိုးပဲလို့အဲ့တော့အရင်ကမှတစ်ခါပါစကားပြောလို့ဆိုတဲ့ကဒီမှာကစားနေတာတိတ်ကမိမိကိုကိုမိမိပထမဆုံးကောင်းအောင်ခုနကပြောတဲ့ spirit မိမိကောင်းမှသာလေမိမိပါဝင်နေမှာရှိတဲ့လူတွေကိုကောင်းအောင်အဲ့တော့မိမိပါဝင်နေတဲ့ကုလုံးကောင်းလာတဲ့အခါကျတော့မှမိမိတနိုင်ငံလုံးကောင်းလာမှာဖြစ်တယ်အဲ့တော့ဒီလူဆောင်ကိုဘလူကဗမာပြည်မှာအကောင့်ထဲပေါ်ဆောင်ရဲ့နေတယ်ဆိုတဲ့အခါကျတော့တောင်းလျှောက်မိမိရဲ့ဘဝတက်လျှောက်လို့မှာအခုကျွန်တော်တို့နိုင်ငံမှာကောင်းအောင်ဖြစ်လာမယ်တောင်းဆန်းဆွေးကြည့်ကိုဖြစ်နေဆိုရင်သူတယောက်တည်းစဉ်းညာခံပြီးတော့နှစ်နဲ့ဆယ်နဲ့ချီပြီးတော့ဒါဆုံးသမီးဆုံးနဲ့စစ်မှန်တဲ့တစ္ဆာတရားပေါ်မှာရက်တည်ပြီးတော့နေလာတဲ့အပေါ်မှာဒီနေ့ညောင်များစွာသောလူတွေကသူ့ပေါ်ဝင်နေတဲ့လူတွေကသူ့အပေါ်မှာအားပေးလာတယ်မေတ္တာရှိအဲ့တော့ပေါ်ဝင်နေတဲ့ကုလုံးကဖြစ်လာတော့ပါလီမန်တစ်ခုလုံးမှာသူ့ရဲ့ဘက်တော်ကတထောင်နေရာကနေနေပြီးတော့အိုးဆုံးမှုတွေရှိလာအဲ့တော့အခုနောက်ဆုံးလို့ပါဝင်ကြီးကြီးတစ်ခုလုံးကောင်းလိုက်နိုင်ငံကြီးတစ်ခုလုံးမကောင်းနိုင်ဘူးတမန်တော်ကလည်းအဲ့ဒီလိုပဲအောင်ဆန်းစုကြည်လိုပဲနိုင်ပြီးတော့ပြောတာပထမမှာသူတယောက်တည်းအသက်25နှစ်ကလည်းအသက်40ကြီးဒီကူထဲမှာထိုင်ထိုင်ပြီးတော့အလောအလာဆိုပြီးတော့ဟာကုတ်ယကင်းကိုရအောင်လုပ်လာပြီးတဲ့နောက်မှာသွားပြီးတော့ပထမဆုံးဘေးမှာရှိတဲ့သူ့ရဲ့ဇနီးတော်ကိုသွားပြီးတော့စီယုံလိုက်တယ်တငယ်ချင်းကိုစီယုံလိုက်တယ်လေးငန်း6ယောက်ဒါကြောင့်မလို့အဖွဲအစည်းတစ်ခုဖြစ်တာပို့အတွက်ကကောင်းတဲ့လူ၄၅ယောက် solid ရသွားရင်အဲ့ဒါအပ်ဒိုဖယ်လို့နောက်ပါဒီလူတွေကလုပ်ပြီးတော့အပ်ဒိုဖယ်ကို80ပြီးတော့နိုင်ငံကြီးကိုကောင်းအောင်လုပ်သွားတယ်အဲ့ဒါကခုနကကျွန်တော်ပြောခဲ့တဲ့ self development ကိုကိုကိုကောင်းအောင်လုပ်တာဖြစ်အဲ့ဒါကြောင့်မလို့ဒီ A ဆန်းဆိုတဲ့ဥစ္စာကမိမိကိုကိုမိမိကောင်းအောင်လုပ်မယ်အားသားလူတွေကိုကောင်းအောင်လုပ်ဒါမဲ့အဲ့ဒီလိုလုပ်တဲ့အခါမှာကိုအောင်လုပ်ဖို့နဲ့ဘယ်တော့မှမမေ့ရဒါကြောင့်လို့ Islamic world view နဲ့ကျွန်တော်တို့ကအကြောင်းအရာတစ်ခုကိုလေ့လာတဲ့အခါမာဒီမဆယ်မှာဖြစ်တယ်ဆိုပြီးတော့နိုင်ငံရေးမှာလည်း chance ပဲ top ပဲအကြရာအားလုံးကျွန်တော်ပြောနေဒါပေမဲ့မိမိရဲ့အခုနပြောခဲ့တဲ့အပိုင်းကိုကြည့်တဲ့အခါကျတော့ namaz တွေကျွန်တော်တို့ဂရုမစိုက်နိုင်ဘူးအခုနပြောခဲ့တဲ့စိတ်ကိတ္တကိုတတိမထားလို့ rosa တွေနဲ့ပတ်သက်ပြီးတော့ရော့ရဲတာလို့ပြောရတယ် zakat တွေနဲ့ပတ်သက်ပြီးတော့မလုပ်ဘူးအဲ့တော့ allah နဲ့ပတ်သက်ပြီးတော့ကျွန်တော်တို့မှာအားနည်းချက်တွေရှိတော့ဒါ islam တယောက်အနေနဲ့ question ထောက်စရာအကြောင်းတွေဖြစ်ဒါကြောင့်မလို့နမတ်အချိန်နဲ့ပတ်သက်လာနေဆိုလို့ရှိရင်ဘယ်တော့မှဒီပုံမှာ negotiate မလုပ်ရခဏတောင်ဖို့ဖတ်ဖို့ဖတ်ရအဲ့ဒီတိုင်းပဲဇကာတ်နဲ့ပတ်သက်ပြီးတော့ hajj နဲ့ပတ်သက်ပြီးတော့အဲ့လိုအဲ့ဒီပဲကြောင့်လို့ Allah ရှင်မြတ်ရဲ့ ibadat တွေကိုလည်းအစ်စ်အမြင့်ဆုံး level ကနေလုံးဝသာလေးအေဆန်ဖြစ်တယ်ဆိုပြီးတော့ကျွန်တော်ပြောတယ်အဲ့ဒါကြောင့်မလို့ပြောလို့ဆိုလို့ရှိရင်အခုနကလို့ဟိုဘဒူဟာငါရဲ့အလုပ်တွေကိုအခုနပြောခဲ့လို့အစ်စ်မြင့်မြင့်နဲ့တိုင်းတိုင်းနိုင်ငံနဲ့သူလုံလာမယ်ဆိုလို့ရှိရင်အဲ့ဒီလူတွေနဲ့အတူတူအလောရှင်နဲ့ကအတူတူရှိတယ်ဆိုတော့ကအဲ့ဒီကျွန်တော်တို့အဲ့ဒီအာယတ်ထဲမှာရှိတဲ့ဝလောယဟုဒ်မုဆလီအလောရှင်နဲ့ကဒီချစ်တယ်တဲ့လူတွေကိုလည်းအခုနပြောခဲ့တဲ့အေဆန်လုပ်တဲ့လူတွေကိုရှိတယ်အဲ့တော့အေဆန်ဆိုတာကအခုနပြောခဲ့တဲ့လူလူတယောက်ကိုမရှိတဲ့ပတ်စံငါးချက်တစ်ဆင့်ပေးပြီးထူလိုက်တယ်အဲ့ဒီလိုပြင်းလေးတဲ့ဥစ္စာကလည်းခုနကတော့ဘယ်လိုစိတ်ကြဲအသေးသေးကလည်းလိုက်လိုက်လေးလေးနဲ့ဘလောက်ပြပြထိရောက်မှရှိအောင်ပြရဖို့တူအောင်အဲ့တော့ဒါကိုအားလုံးခြုံကြည့်မယ်ဆိုရင် Islamic world view ကိုခြုံကြည့်တဲ့အခါမှာကျွန်တော်တို့တွေ့ရတဲ့အချက်တွေကရှိတယ်။ဤမွတ်စလင်တယောက်အနေနဲ့ five pillars ဆိုတဲ့ Islam ကိုလည်းမမေ့နဲ့ Iman ကိုလည်းမမေ့နဲ့ Insan ဆိုတာကခုနကပြောလို့ကိုနဲ့ကောကိုပဝင်းခြင်းနဲ့ကောကိုတနေနာလုံးနဲ့ကိုတကဘာလုံးနဲ့လည်းပတ်သက်နေတယ်ဆိုတာကိုတွေ့ရတယ်။ဒါကြောင့်မလို့မစ္စလင်တွေကအကြောင်းအရာတစ်ခုကိုလေ့လာတဲ့အခါမှာအခုနပြောခဲ့လို့အနောက်တိုင်းနိုင်ငံတွေရဲ့နီးစနစ်တွေနဲ့လေ့လာရုံမဖြစ်အစ္စလာမ်သာသနာတော်ကရောင်ကြီးထိုးပြီးပြထားတဲ့အီမန်အေဆန်အခုနပြောခဲ့တဲ့အစ္စလာမ်နဲ့ကတွဲပြီးတော့ကြီးမားတာလေမိမိရဲ့အမြင်ကပြေဝပုံလုံးနဲ့အမြင်ဖြစ်ပြီးတော့ရရှိလာတဲ့အချို့ရလက်တွေကလည်းအခုနပြောလို့အလုံးမဝန္တာတွေကောင်းတဲ့အောင်မြင်နိုင်တဲ့အချို့ရလက်တွေဖြစ်နေလို့ဆိုတာကိုကျွန်တော်ပြောချင်တယ်ပဲဒီကုန်းချောပါတော့ခရူတာပါနဲ့အလ္လာဟ်အမ်ဒူလ္လာဟ်ရော့ဘ်အာမင် If you have any question you can ask me.
Before you ask any question, I have got some questions here. Does only Allah knows the sex of the child in the mother's womb? I think I have already answered the question, because with the ultrasound, you can come to know about the sex. Okay, if it is about 5 to 6 months, people come to know about this one. Right, so that is no secret for it. But what secret say? وَمَنْ تَدْرِ نَفْسٌ مَعْزَا تَكْسِرُ بَدَرِ وَمَنْ تَدْرِ نَفْسٌ بِأَيِّ أَرْضٍ تَمُوتُ Aku nak kira dulu. وَعَلَمُ مَا فِي الْأَرْحَامِ Arham surala raham gubyar. Raham surala bimye. Liki ye, wante ma shide, ta eyle ma shide. Dikhali ye. Dikhali ye. So, haabu, badruti ne. Ero dini jura lo ka, kaya ne ne bilo, chide kha cha no. Ma atwene ma shide, o, jura sao ne kriye, sex ko jura lo na, ayte ni kai to lo jane. Ya me diye apche go jura bio te no. Allah shiye ka dini ya ma, tafsir ma yin yun cha re che da, che tom ye shide. Ki e che ka, nini ye wante ne ma, zaigot ne, aku nak kira re. Obamkan aku pilih cina. Hadis yang mana sih deh? Jibrilkan yang itu. Allah cina tu tak sah milik. Ya Allah, what should I do now? These two are getting together. Obam ne, zaygut ne ka, zaygut suraga balai. Yang caya spam ne masih deh, tak boleh. Adi tak boleh ni ni yang mana masih deh. Uga, nak uga labi lo setor ne cina. Babi lo le suraga cahro. Adi nak u support ne. Tambah kami ada ber zaygut ke dekat. Takukalah awak ni mana setuju aja. Jadi, ada itu setuju dengan Allah takkan wujud di zaman. Nafak malu pusoi, itu sahaja mahu. Jadi, orang yang ada pada dini kapal juga kerjanya aja. Kalau ada zaman ada hadis zaman ada. Ada tu Allah tak amin pilih. Kita awak ini nak ubi lo setuju. Awak ini pilih sudah kerja kerja dalam dunia. Kalau ada ni mah tunggu tu aja tu Allah sih mereka ni mati dia. Tiada cara lain pun yang sudah jaga. Hidupnya. Atau belau siapa ni? Ini je. Ni je ka? Hindu ha? Yozie ka? Chandam la CM la sura je. Tunggu je ka? Hindu ha? Lubang sih la, juzo sih la. Ali je tunggu je guru. Belum ambil tahu. Ultrasound ni deh. Shalom ya. Non Muslim are not allowed to enter in Kaaba, Makkah. Why? Why is this discrimination? If Islam is a complete code of the life of the peace. Kalau Islam ni ha? Kaba jauh ni tu, jadi, jenar tu non Muslim sebenar, di kafir tu, iman melihat ni tu, mungkin yang sebenar tu ada. Era kalau aku nak beritahu, periodical sebenar, jadi, penyiasin dia mah, usaha setan ni tu jenar tu dia, periodical sebenar, tu ye kita kahne life ni tu, tapi ni orang Yahudi nasara tu, Musliman ni tu, yang tu, ni setiap kerja tu, tapi mana yang kan, langsung China ke, aku rezeki Yahudi atau nasara di Jazirah Arabia. Di Jazirah Arabia kan ini dia Yahudi dan Nasrani. Apa nama? Mangkuk sendal. Rasid ya terjemah itu. Periodical sendal. Acheh ini kan lagi dia. Enam bulan itu mangkuk kita itu dia. Rajam itu kenapa? Aku bawa jenar itu kecil dengan ini makar. Kami yang masuk sini. Umma Malaysia masuk sini dia bo. Non kafe itu kau beli roti dalam pini dia baru pini itu sudah kacau. Dalam aku juga Saudi Arab dengan dia. Di kuna pelbagai le, ocho tahun ni ye, security bo tengdeng ni bo paman bukti biro, sokai cakap tu rumah siapa tu orang bukti biro ada, tegelu niya, akelu di kabacau lo lelu, teman niya ka ukur jujur huda sura di usaha tu topian gele terjang lo, di usaha ada, akelu jago ketam mama fatwa ji taku ni le, usaha biro, kafir tu mau membok ma pebu, akelu tercinta lo negosiasi lo lah ya. Kaniya ke solusi, jangan lo di akad hodai biya nuhamio, achenyo ko yoko lo ame solusi. Tama nomia kya tuara si? Di hadis ya ya Yahudi nasara ko kabaran eh tuja melu, piondo lo be, kabaran ma, dia puna piogere, di kufur musyrik dene, kafir dene, musliman nega hodai biya sura, di sajut tete sura, lekana tak kule si ni deh. Musliman ni kafir ni negosiat dua pihak, lihat apa orang buat, tu yang tu pilihan yang solusi. Tapi yang kau cari tu tu, sanjaya ni apa susulah tu deh, tapi jangan lu lihat tu dia. Era jangan lu, dulu kan lu sensitive issue deh tu, di ni jangan lu punya pelbagai. 1977 Makkah mah, di kebab masih deh, fikih
fit ပညာရှင်တွေအားစုပေါင်းပြီးတော့အဲ့ဒီလို sensitive issue တွေကိုစုပေါင်းပြီးတော့ fatwa ပေးတဲ့အနေအထားတွေရှိအဲ့ဒီအတွက်ကြောင့်မို့ယူသနာရှာလို့ခေါ်တဲ့လူတယောက်ကိုကိတ်ဆုံးနေတဲ့လူတယောက်ကိုတေဖို့အတွက်ကိုသူ့ကျွန်တော်တို့ဖွင့်ပြရမှာမဖြစ်ရမှာဆိုတဲ့ fatwa လို့ဒီနေ့45% of the ulama ကနေပြီးတော့ jaiz ဆိုတဲ့အဲ့ဒါဖွင့်ပြချက်ပေးပြီးတော့အခုနောက်ပြောရဲ 55% ဆိုတဲ့ ulama ကယူသနာရှာလို့ခေါ်တဲ့ဒီကနေ့မှာလည်းဘူအောင်သူ့ကိုတတ်လိုက်တဲ့ဟာကို society of islam မှာစတဲ့ခွင့်မပြုတာဒါပေမဲ့ယူသနာရှာလို့ခေါ်တဲ့ကိစ္စုံးဖြစ်နေတဲ့လူတယောက်ပြန်ပြီးတော့မရှင်းနိုင်တော့ဒါတော့ 45% of muslim ပညာရှင်တွေကဒါနဲ့ပတ်သက်ပြီးတော့ဘယ်လိုအဖြေပေးလဲလို့မေးတယ်အခုနောက်ပြောခဲ့လို့ဒုတိယကိုကိတ်ဆုံးနေတဲ့လူအုံနောက်အလုံးမလုပ်တဲ့လူသူ့မှာတည်ဖို့ကပဲဒီဘာမှမရှိဘူးအချိန်ကိုစတယ်ဒါနဲ့မတည်အောင်သူ့ကိုထိမ့်သိမ့်နေတဲ့ဇယိတ်ကတအားများတယ်တိတ်ချက်ခေါ်လာလို့ထောင်ထဲချီပြီးတော့တနေ့စနေပုံကြတဲ့စီရှိလူနာတိုင်းရှင်ကသူ့မှာပတ်စံမရှိသူ့ကိုထောက်ပံ့ပေးမဲ့အဖွဲ့အစည်းဘာညာကလည်းမရှိအဲ့ဒီ condition တွေပြည့်တယ်ဆိုရင်ထိုလူကိုဖီပေးလိုက်တဲ့ဥစ္စာကပို့ပြီးတော့ကောင်းတယ်အပြည့်လို့လဲဆိုလို့ရှိရင်အခုနောက်ပြခဲ့တယ်လို့ဟာမနာခုကိုကြုံတဲ့အခါဆုံးရှုံးမှုနှစ်ခုကိုကြုံတဲ့အခါမိမိကကြည့်ရအဲ့ဒီဆုံးရှုံးမှုကဘယ်ဟာကပို့ပြီးတော့ကြီးတယ်ဘယ်ဟာကပို့ပြီးတော့ကြီးနှစ်ခုစလုံးကတော့ဟာမတဲ့ဒါပေမဲ့တစ်ခုကိုမရွေးကိုကတည်တော့ကိုကမတတ်နိုင်တော့အဲ့ဒီအချိန်ကျလို့ရှိရင်အချိုးအချိုးရုပ်တာနည်းစေတဲ့အချက်ကိုအပ်ပြီးပြရတော့ဆန်းစုကြည်ကိုမဲပေးဖို့မပေးဖို့ဆိုတဲ့ကိစ္စမှာနလာအရင်တော့ကကျွန်တော် university မလာရမှာဒီကျွန်တော်ကိုညာနဲ့ပတ်သက်ပြီးတော့မင်းကုန်းတစ်ခုထုတ်ခင်ဗျားတော့ဘာမှမပြောစင်ဖြစ်မယ်ဆိုရင်တောင်ဆန်းဆွေးချီခင်ဗျားတို့လဲပေးတဲ့လားမပေးတဲ့ဆိုတော့အဲ့ဒီမှာကျွန်တော်မပြောခဲ့လဲဆိုလို့ရှိရင်အဲ့ဒါကိုကျွန်တော်ပေပါတစ်ခုလည်းရေးပြီးတော့ဘာမှဒီပို့လိုက်တယ် muslim media မှာလည်းကျွန်တော်ဆောင်းပါပြီးဖော်ပြတယ်အင်္ဂလိပ်လိုတော့ဘာမှလောကဘာသာပြန်ပြီးတော့ဖော်ပြတယ်ကျွန်တော်ကတော့အဲ့ဒီမှာဖုံးဝင်နေနေပဲပြောတယ်တောင်ဆန်းဆွေးချီကိုမဲပေးတဲ့အကြောင်းပြောတယ်အဲ့ဒီမှာလည်းကျွန်တော်ဥပမာရှင်ပြီးတော့ပြောခဲ့တယ်တနည်းအားဖြင့်ကြည့်မယ်ဆိုလို့ရှိရင်ကျွန်တော်တို့ USDT ကဒီခုနပြောတဲ့လက်ရှိဟိုဥသိမ်းစင်အစိုးရကမြန်မာမွတ်စလင်တွေအတွက်ကိုအလုံးမပဲအန်ဒီရဲ့အများကြီးပေးနိုင်တဲ့ government ဖြစ်နေတယ်အဲ့နောက်ပြီးတော့အောင်ဆန်းစုကြည်ကလည်းအဲ့ဒီအချိန်မှာဘယ်လိုဖြစ်လဲဆိုတော့မွတ်စလင်ဒီလွတ်တော်အမတ်တရားပေါ်မှာသူကမရွေးဘူးမရွေးမနဲ့အခုနပြောတဲ့ဗုဒ္ဓဘာသာအမတ်တွေကြီးပဲကိုရွေးတော့ဘာမှပြန်ရှိတဲ့မုဆလမန်တွေအားလုံးကလည်းအဲ့ဒီပုံမှာဒေါသတွေထွက်။ဒါတော့ငါတို့သူ့ကိုမပြေးဘူး။မပြေးမင်းကခုနကပြောတဲ့ individual တတိပုဂ္ဂလမုဆလမန်အမှတ်၃လေးရောက်ကိုမပြေးတဲ့လေဆိုတော့လဲနေတာကွဲ။အဲဒါမဲ့ကျွန်တော်ကဘာပြောလဲဆိုတဲ့အခါကျတော့အောင်ဆန်းစုကြည်ကမုဆလမန်ကိုဒုက္ခပေးနိုင်တဲ့ဒုက္ခရဲ့အတိတ်အနဲ့ကအနည်းလုံးအကြီးတယ်။ဒီအစိုးရရဲ့ပေးနေတဲ့လက်ရှိဒုက္ခတွေကအလုံးများနေတယ်။အဲ့တော့နောက်ခုစလုံးကတော့ဒုက္ခပဲ။ဒါမဲ့တရားတော်မှာပါလေ။ဘယ်ဒုက္ခကနည်းလဲ။နည်းတဲ့ဒုက္ခကရရဥမာပြီဆိုလို့ရှိရင်ဝတာဟာကျွန်တော်တို့အတွက်ဟာရမ်ဖြစ်တယ်အဲ့တော့ဒီနေရာမှာမကာစီဒီရှရီယာလို့ခေါ်တဲ့ဒီရှရီယတ်ရဲ့ငါးခုသောပိလာလို့ခေါ်တဲ့ဒါကိုကြည့်မယ်ဆိုတိချက်ကအသက်ဖြစ်နှစ်ချက်ကဒီဖြစ်သုံးချက်ကအင်းလင်းဖြစ်လေးချက်က property ဖြစ်တယ်ငါးချက်ကအော်နာလို့ခေါ်တဲ့ဂုဏ်သိက္ခာဖြစ်အဲ့တော့ပထမဆုံးအချက်ဖြစ်တဲ့အသက်နဲ့ပတ်သက်ပြီးလာမယ်ဆိုလို့ရှိရင်မိမိအနေနဲ့ကဟာရမ်ဖြစ်ပေါ်냐လဲဝတာကိုကျွန်တော်စားတိုင်းနေရှိတယ်ဆိုတော့ကိုဥပမာပေးပြီးတော့ခေါ်ပြသွားတဲ့အတွက်ကြောင့်မလို့လူသားနှဆလို့ခေါ်တော့ဂိတ်ဆိုးဖြစ်နေတဲ့လူနာကလည်းအခုနကကျွန်တော်တို့သူ့မှာဘာမှမတတ်နိုင်ဘူးမပေးနိုင်ဘူးမချွေးနိုင်ဘူးဝင်းတော့ကြီးတစ်ခုဖြစ်နေတယ်ဆိုရင်တော့ I think better let him die ဒီစားကို 45% တော့ကဘာပေါ်မှာရှိတဲ့ fakir ပညာရှင်တွေကဖတ်ဝါပေးထားတာကိုကျွန်တော်တို့တွေ့ရတယ်ထို့နည်းလည်းပေါင်းမဲ့ဒီအခုနကဖတ်ဝါဂျန်ဒီသားဆိုရယ် latest ပြဿနာတွေဒီနေ့ကဘာပေါ်မှာအများကြီးရှိတယ်အဲ့တော့ဒါကိုပြန်ကြည့်မယ်ဆိုလို့ရှိရင်For example, born in Muslim family, brought up in the Western country, with Western culture, now not practicing Islam. So how do you handle this type of people who are mainly Muslim? What makes Islam differ from the other religion? So three questions is coming up. So who, the Pyatana, Akuna Janabhara Pyatana, I think I have answered the Akuna told you whether Kafir should enter the Mecca or not. another one ကမုဆလမန်အဖြစ်နဲ့မွေးတယ်အမေရိကလိုပါလို့ညာတော့အခုအများကြီးပဲဒီကနေအမေရိကသွားတယ်ဟိုကနေကျွန်တော်ကိုလမ်းလမ်းပြီးတော့ဖတ်တော်တွေမေးအခုနောက်တော့သူတို့အသားတွေစားလို့ရတယ်သ
သူတို့အလိုလိုနေရဲ့ဂျူးတွေရဲ့တောက်ကပတ်စံတွေကိုဘယ်လိုစမ်းလဲ။ဘာညာခုနကပြောလို့ခလေးတွေနမတ်မဖတ်တော့ဒီ question အတိုင်းနဲ့ခလေးတွေနမတ်မဖတ်တော့ဘာဖြစ်လို့လဲအဖေကမနဲ့ကိုအလုပ်သွားညနေမှပြန်လာတယ်။အိမ်မှာခုနကပြောလို့ခလေးကိုအဆွေအချောင်းပြလိုက်အဂျူးချောင်းလို့လည်းဟိုမှာခုနပြောခဲ့တဲ့အခုချောင်းသွားတဲ့နေရာတွေမှာ Islamic school Islamic study Islamic talk ဒါဘာညာမရှိတော့အဲ့တော့ဒီခလေးတွေကတဖြည်းဖြည်းနဲ့ဘာလို့လဲ Christianized ဖြစ်လာတယ် Judaized ဖြစ်လာတယ်အဲ့လိုဒီပြဿနာကြီးတက်တယ်အဲ့တော့ဒီအတွက်ကိုကျွန်တော်တို့ကလုံးတဲ့လုံးထိုက်တဲ့အချက်ကဘာလို့အောင်လဲဆိုလို့ရှိရင်အခုနအစ္စလာမ်မှာကျွန်တော်ပြောခဲ့တဲ့အေဆန်ဆိုတဲ့မိမိကမိမိကိုယ်ကိုကောင်းအောင်လုပ်ဖို့မိမိရဲ့ပတ်ဝန်းကျင်ကိုကောင်းအောင်လုပ်ပါအခုဒီမြန်မာမွတ်စလင်မလေးရှားအနေနဲ့ပြီးတော့ဒီလိုအစီအစဉ်တွေလုပ်ပေးတာဟာ community service တစ်ဖြစ်အဲ့ဒီအတွက်ကြောင့်လို့အဖေအလုပ်သွားတယ်အမေအလုပ်သွားတယ်ရုပ်ပရိုဂရမ်သူ့အနေနဲ့ဒီ community နဲ့ချိတ်ဆက်ထားမယ်ဆိုရင် community ထဲမှာလူလေးငါးယောက်ကိုခုနကကျွန်တော်ပြောခဲ့တဲ့ Farzul N နဲ့ Farzul K ပါ Farzul N ဆိုတာဒါကမဖြစ်မနေလုပ်တဲ့ community ကို look after လုပ်တဲ့အဖွဲ့အစည်းတစ်ခုကရှိကိုရှိရအဲ့ဒီအဖွဲ့အစည်းမှာတာဝန်ဖြစ်လာတယ်သူတို့တွေကဒီအဖွဲ့အစည်းမှာအကြောင်းတွေထောင်တယ်အလုပ်တွေထောင်ပြီးတော့အခုနပြောခဲ့တဲ့ခလေးတွေကိုခေါ်မယ်တင်တယ်အဲ့ဒီလိုလုပ်တယ်ဒီတိုင်းနဲ့ကျွန်တော်တို့ကျောင်းမှာလည်းအဲ့လိုလုပ်တာအဖေမေအကုန်လုပ်သွားနေတယ်ခလေးတွေကိုဘယ်လိုမှမတင်နိုင်ဘူးကျွန်တော်တို့ကျောင်းမှာဆိုလို့ရှိရင် Islamic nursery တစ်ခုဖွင့်ထားတယ် then they are looking after this one so I think this also there အခုနပြောရတဲ့ Islam differ from the other religion what make အခုနပြောရတဲ့ Islam ကတခြားဘာသာတွေထက်ဘယ်လိုထင်ရှားပြီးတော့ဘယ်လိုဟောဖြစ်တယ်လို့ကျွန်တော်လေ့ထားအဲ့တော့ Islam ရဲ့ distinctive characteristic ကဘာလဲဆိုလို့ရှိရင် value လို့ကျွန်တော်ပြောတာအဲ့တော့ Islam မှာ ibadat ကိုသွားပြီးတော့ဟာငါတို့ namaz ပတ်တာမာရမိုးစေကြီးအရှိကြီးနဲ့ပေါ်တာကြီးအရှိကြီးနဲ့အုတ်ထုတ်ကြီးတွေနဲ့အဲ့ဒါမွတ်စလင်လားလို့နေပြီဆိုရင်ကျွန်တော်တို့ရှိမှာကပါတယ်လူကောင်းတရားဟုတ်မဟုတ်ကသူ့ရဲ့ ethical နဲ့ moral value ကိုကျွန်တော်တို့ကြည့်ရတယ်လူတယောက်ရဲ့တစ္ဆာတမာတိကအလုံးအရေးကြီးဆုံးဖြစ်မွတ်စလင်မှာဘလောက်ပဲအီမန်ဖြစ်ပါတယ်ဘလောက်ပဲပကြီးဖြစ်ပါတယ်တစ္ဆာတမာတိမရှိဘူးဆိုလို့ရှိရင်အဲ့တော့အစ္စလာမ်ရဲ့တန်ဖိုးကတမန်တော်ရဲ့ characteristic ကိုကြည့်မယ်ဆိုလို့ရှိရင်အမင်းဆိုပြီးတော့ကျွန်တော်တို့ထင်ရှားမှာပြရသူ့ကိုဒီနေ့ကာဖန်ကအစဂျူးကအစလာပြီးတော့ပတ်စံတွေအားကျွန်တော်တို့ပတ်စံတွေကိုခင်ဗျားသင်ပေးပြီးတော့ဘာဖြစ်လို့လဲရက်ွက်ထဲမှာနာမည်ကြီးရတာမိမိရဲ့မြို့မှာနာမည်ကြီးရတာတစ္ဆာရှင်ဆိုပြီးတော့နာမည်ကြီးအဲ့တော့ကျွန်တော်တို့မွတ်စလင်တွေကဆက်လက်ပြီးအသက်ခံရမှာလေအချက်ခံရမှာလေမိမိအချိန်ကြီးမိမိအဖေးထဲမှာတစ္ဆာတမာတိဆိုတဲ့ဂုဏ်ကိုမထိန်းသိမ်းတဲ့ကာလပတ်လို့ကိုယ်ကိုယ်တိုင်ထိန်းရုံမကဘူးဒီနေ့ပဏီတွေမှာအီမာမ်တွေကအော်နေအောင်မကဘူးအဲ့တော့အခုနပြောခဲ့တယ်တမန်တော်ရဲ့အလုပ်ကိုပြန်ပြီးတော့ကြည့်ရဆိုရင်တမန်တော်ရဲ့အလုပ်ကယတလူအလိုက်ဟိမာယတ်တယ်ဝယူဇကီဝယူအလ်လီမူဟူမူလ်ကီတာဘဝလ်ဟိကမာ The messengers are not just come to tell you the Quran but also they have to make sure that you follow Islam practically That is the job of the prophet Prophet ရဲ့အလုပ်ကဒါပြီးတော့ခဏလို့အလ္လာဟ်ကဒီကုရ်အန်ပြီးလိုက်ရဆိုပြီးတော့ပြန်တော်လို့မရဘူးသူတို့ရဲ့အလုပ်ကဒီ ummat ကိုဒီလိုတီထောင်ပေးခဲ့ရမယ် make sure ဒီ ummat က islam ဘောမှာတတွေ့မသိလဲနဲ့ကျင်တော့ပြီးအမလွတ်ဖို့အတွက်တည်ကြပြီးဆိုမှသူ့ရဲ့ mission ကပြည့်ဝပြည့်စုံဒါကြောင့်မလို့တမန်တော်နဲ့အလ္လာဟ်မိတ်ခံတဲ့ချိန်မှာတသိန်း2000 4000တော့ဆဟာဘာတွေကပြည့်ဝပုံစံနဲ့ ummat အဖြစ်နဲ့ကြံရှိခဲ့အဲ့ဒါကြောင့်ပြောတာယက်တန်တလားယက်တလူဆိုတာက recite လုပ်တာကုရ်အန်ကိုလာပြီးတော့ဖတ်ကြရတယ်မဟုတ်ဘူးယတလူအလိုင်းဝယူဇကီးဒီလိုရဲ့နှလုံးသားတွေကို purify လုပ်အောင်နှလုံးသားကိုပါတန့်စင်အောင်လုပ်ရမယ်အမေကမွတ်စလင်မဖြစ်အောင်တန့်စင်တဲ့မွတ်စလင်ဖြစ်အောင်မှကျွန်တော်တို့လုပ်ပြရမယ်ဝယူဇကီးပြီးတော့ဘာပြောလဲဝယူအလ်လီမူဟူမူလ်ကီတာဘဝလ်ဟိကမာပြီးတော့အသိကိုပညာဆိုတဲ့ knowledge ကိုပြီးတဲ့အပြင်ကိုနောက်ပြီးတော့ hikmat ဆိုတဲ့ wisdom ကိုပါပြရအဲ့တော့ဒီနေရာမှာက knowledge နဲ့ wisdom ရဲ့ကွာခြားမှုကိုကျွန်တော်တို့ကသိဖို့အရေးကြီး။တချို့ကပြောတယ် knowledge is wisdom, wisdom is knowledge. In fact it is different. ဒီမှာကွာခြားမှုရှိတယ်ဆိုတာကိုကျွန်တော်တို့သိရ။ဥပမာအဖြစ်ပြဒီအခန်းကြီးပြီးတော့သွားတယ်ထားပါ။ကျွန်တော်က knowledge ရှိတာ wisdom ရှိတာဆိုတာကျွန်တော်သိတယ်။ကျွန်တော်ကတော့အမှန်တော့ကျွန်တော် demonstrate လုပ်ချင်တယ် time is very short. အဲ့တော့ short to the point ကိုပြောမယ်ဆိုတာပထမဆုံးအလုပ်ကကျွန်တော်အသက်ကိုကျွန်တော်ကယ်ဖို့တဲ့ဒီခန်းကနေထွက်သွား။ဟုတ်ကိုမင်းကြီးတဲ့ခါကျတော့999ခေါ်မယ်။နီးတဘူးရှာမယ်။ကိုလူကိုကယ်မယ်။ဒီလူကိုကယ်အော်နွန်ဆန်။ဟာပြောနေတာဒီအားလုံးက knowledge ဖြစ်တယ်။ knowledge ဖြစ်တယ်။ wisdom ဟုတ်ဘူး။ဝ
wisdom ဆိုတာကပါတယ်အခုနပြောခဲ့တယ်အဲ့ဒီ knowledge ကို practically exercise လုပ်နိုင်လေပြီးတော့အဲ့ဒီပုံမှာ successful result ထွက်လာမှအဲ့ဒီလူရဲ့အဖြေကို wisdom ရှိတယ်လို့ပြောအဲ့တော့ပထမဆုံးအားလုံးကြာမှာပဲဒီကနေ့ထွက်သွားရတယ်ထွက်ပြီးတော့နောက်မှာခင်ဗျားခင်ဗျားနိုင်နိုင်နိုင်ခေါ်ခေါ် extinguisher ယူယူဒီရောက်တော့လောအဲ့ဒါကို wisdom လို့ခေါ်တယ်ဒါကြောင့်မလို့ hikmat နဲ့ illim နဲ့ခွာခြားတယ်တမန်တော်ကလည်းဒါပဲတင်ဝယ်ယဉ်မူမူလ်ကီတာဝလ်ဟိကမာအဲ့ဒီအတွက်ကြောင့်ကျွန်တော်တို့ကဒီအစ္စလာမ်ရဲ့ characteristic မှာကအခုနတစ္ဆာတမာတိပြီးပြီဆိုလို့ရှိရင်အဲ့ဒီလိုမှ knowledge ရှိရအဲ့ဒါကြောင့်မို့အီလီကိုကျွန်တော်တို့ကသင်ဖို့တလဘုတ်အင်းနဲ့ဖရီတန်အလာကူလ်မွတ်စလင်ဆိုပြီးတော့ကျွန်တော်တို့ပြောတာတာသမီဒါကြောင့်မို့ဗမာပြည်မှာမွတ်စလင်တွေပြန်ပြီးတော့ခေါင်းပေါ်နိုင်ဖို့အတွက်ကျွန်တော်တို့ဖတ်ခင်ပြီးမိခင်ပြီးတစ်ချိန်ကလုပ်ခဲ့တဲ့အတိုင်းတစ္ဆာတမာတိရှိပြီးတော့ပညာရှိတဲ့လူအုပ်စုကြီးကိုပြန်လည်ပြီးတော့ဖန်ပြီးပြမှတ်တာကြီးပြန်လည်ပြီးတော့ခေါင်းဆောင်နေတာအခုဗမာပြည်မှာကြီးလိုက်နေဆိုလို့ရှိရင်ဘုဒ္ဓဘာသာတွေထဲမှာခရီးရနေတဲ့မှာဘုက္ခနာပြောခဲ့တဲ့မှာပညာရှင်တွေဒီနေ့ PhD တွေကြောက်တယ်ဒီပုံကြီးထွက်လာအခုနောက်ပြောခဲ့တဲ့ပါလီမန်ထဲမှာ1100တောင်းအကုန်လုံးပြုလို့ပြောင်းနေတယ်ဒီနေ့မစမန်တယောက်မှမရှိရှိမယ်အခုနောက်ပြောလို့ရေလက်ချိုးယူလို့ရဒါပေမဲ့ဒီလူတွေကလည်းအခုနောက်ပြောလို့ပညာလာရှိမယ်သစ္စာရှိတယ်မှာရှိမယ်သစ္စာတမန်တိရှိမယ်ပညာရှိတယ်မှာရှိမယ်အဲ့တော့အဲ့ဒီဖက်ကလိုအပ်ချက်ကကျွန်တော်တို့ခင်ဗျားတို့မှာဒီအရာတွေကိုဖြည့်ဆည်းပေးဖို့လိုအပ်တဲ့အကြောင်းကိုကျွန်တော်ပြောချင်တယ်